အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်တို့ရဲ့ YouTube Channel ကနေမျှဝေပေးသွားမယ့်အကြောင်းအရာကတော့စာရေးဆရာ Motion IMT ရဲ့ပထမဆုံးရေးသားထုတ်ဝေထားသောသူစိတ်ဓာတ်ကြာတိုင်းဖတ်ဖို့ဆိုတဲ့စာအုပ်ကိုအတန်ဖိုင်အနေနဲ့အစားအဆုံးမျှဝေဖတ်ရှုပေးသွားမှာဖြစ်ပါတယ်ခင်ဗျာနောက်ထပ်သောအကြောင်းအရာတွေနဲ့တခြားသောစာအုပ်အတန်ဖိုင်တွေကိုဆက်လက်နားဆင်ဖို့ရအတွက်လဲကျွန်တော်တို့ရဲ့ YouTube Channel လေးကို Like and Subscribe လုပ်ပေးကြကြပါဦးခင်ဗျာဟုတ်ကဲ့အစင်းသက်ဖြစ်ပြီဆိုလို့ရှိရင်အခုပဲ Motion IMT ရဲ့သူစိတ်ဓာတ်ကြာတိုင်းဖတ်ဖို့ဆိုတဲ့စာအုပ်ကိုတခန်းချင်းနားဆင်ကြည့်ကြရအောင်လားခင်ဗျာစိတ်ဓာတ်ပြန်တက်လာဖို့အကောင်းဆုံးနိလန်လေးတွေတကယ်တော့စိတ်ဓာတ်ကြာတယ်ဆိုတာတင်တယောက်တည်းမဟုတ်ပါဘူးကျွန်တော်တို့လူသားအလုံးစိတ်ဓာတ်ကြာတတ်ပါတယ်ကျွန်တော်လည်းစိတ်ဓာတ်ကြာတတ်ပါတယ်ဒါကြောင့်တဲ့မှာစိတ်ဓာတ်ကြပေါ်တွေရှိတယ်အားငယ်စရာမလိုပါဘူးပိုက်ဆံမရှိလို့ချစ်သူနဲ့အဆင်မပြေလို့မိသားစုနဲ့အဆင်မပြေလို့လောက်မှာအဆင်မပြေလို့ဇာမေးပွဲကြလို့ရုပ်မလှလို့စသဖြင့်အမျိုးမျိုးကိုစိတ်ဓာတ်ကြနေတတ်ကြပါတယ်စိတ်ဓာတ်ကြတာဆင်းရဲချမ်းသာမရွေးပါဘူးပိုက်ဆံချမ်းသာတဲ့သူတွေတော့စိတ်ချမ်းသာမယ်လို့သင်ထင်မှာပေါ့တကယ်တော့သင်ထင်တယ်လို့မဟုတ်ပါဘူးဥပမာတင်ကတိတ်မချမ်းသာတဲ့တာမန်ယုံဝင်တန်းတယောက်ဖြစ်ပြီးတင်မှာတင်အရန်ကြိုက်တဲ့ iPhone လေးတစ်လုံးရှိတယ်ဆိုပါစို့အဲ့ဒီ iPhone လေးတက္ကစီပေါ်မှာမေ့ကြံခဲ့တယ်ဆိုရင်တင်ဘယ်လိုခံစားရမလဲခဏလောက်တွေးကြည့်လိုက်ပါ၁၀သိန်းဝန်းကျင်လောက်တန်ဖိုးရှိတဲ့ပစ္စည်းတစ်ခုအတွက်တောင်အဲ့ဒီလောက်စိတ်တော့ကတွေရောက်ပြီးစိုးရိမ်ပူပန်တတ်နေရင်တင်ထောင်ပေါင်းများစွာချမ်းသာတဲ့သူတွေရောစိတ်ထဲမှာဘလို့ဖြစ်နေမယ်ထင်လဲသူတို့တွေကတလောက်ချမ်းသာရင်တော်ပါပြီဆိုပြီးရက်သွားတဲ့လူမရှိပါဘူးဒီထက်ပိုချမ်းသာဖို့ကြိုးစားနေတဲ့သူတွေကြီးပါပဲသူတို့မှာရှိတဲ့ချမ်းသာမှုတွေကိုမပြောက်ပြက်အောင်အမြဲထိန်းသိမ်းနေရပါတယ်တကယ်တော့အောင်မြင်မှုဆိုတာပျော်ရွှင်မှုပါလူတွေကပျော်ရွှင်မှုရဖို့ပိုက်ဆံကအဓိကကြတယ်လို့သတ်မှတ်လိုက်ပါတယ်အဲ့ဒီတော့ပိုက်ဆံညီမျှခြင်းပျော်ရွှင်မှုဆိုတဲ့ညီမျှခြင်းနဲ့သူတို့ဘဝကိုပေါင်ခတ်လိုက်တယ်သူတို့အဲ့ဒီပေါင်ထဲမှာနေထိုင်ကြတယ်ဒါပေမဲ့သူတို့ပျော်ရွှင်ခြင်းအစစ်အမှန်ကိုမရရှိကြဘူးသူတို့ဘဝတွေကိုလောဘတွေနဲ့အနာတက်လိုက်တယ်သူတို့ရဲ့ညီမျှခြင်းကလောဘအပေါင်းပိုက်ဆံညီမျှခြင်းပျော်ရွှင်မှုဖြစ်လာတယ်ကြာလာတော့ညီမျှခြင်းရဲ့တစ်ဖက်ချမ်းကပျော်ရွှင်မှုသူတို့စီမှာမရှိတော့ဘူးသူတို့စီမှာကြံခဲ့တာကလောဘနဲ့ပိုက်ဆံဖြစ်သွားတယ်သူတို့ရဲ့ဘဝတွေကဘာနဲ့တူလဲဆိုတော့ကြောက်တုံးအကြီးကြီးတုံးကိုအယမ်းမတ်တဲ့တောင်ကုန်းပေါ်ကိုတွန်းတင်နေရသလိုပဲသူတို့တက်တာမြင့်လာလေလေအဲ့ဒီကြောက်တုံးကြီးကိုနောက်ပြန်မကြအောင်အားပိုဆိုက်ရလေလေပါပဲတချို့ကလည်းအဲ့ဒီကြောက်တုံးကြီးတွန်းနေတုံးအယမ်းလှတဲ့ကြဲလေးတွေရဲ့ပဝင်းကျင်ကငှက်လေးတွေရဲ့ဒေးဆူတန်တွေကိုမခံစားမိလိုက်ကြဘူးတချို့ကလည်းမနိုင်တဲ့ကြောက်တုံးကြီးမို့လို့ဒလိန်ကောက်ကွေးပြုတ်ကြကြတယ်တချို့ကလည်းချွေးတန်တရေရဲနဲ့တချို့ကတော့ထိတ်ဆုံးရောက်သွားကြတယ်ဒါပေမဲ့နောက်ထပ်တက်ရမယ့်တောင်တွေအများကြီးရှိမှန်းအပေါ်ဆုံးရောက်မှတီးခွင်ရလိုက်တယ်ပိုက်ဆံနဲ့တတ်မှတ်ထားတဲ့အောင်မြင်မှုနောက်ကိုလိုက်ရင်ဘဝမှာအရေးကြီးဆုံးအရာအလုံးကိုဆုံးရှုံးလိုက်ရတယ်ပိုက်ဆံကအရေးမကြီးဘူးလားလို့မေးရင်တော့အရေးကြီးပါတယ်ဒါပေမဲ့ပျော်ရွှင်မှုကိုပေးစွမ်းနိုင်တဲ့တခုတည်းသောအကြောင်းအရင်းတော့မဟုတ်ဘူးသူကအစိပ်အပိုင်းတစ်ခုထဲမပိုပါဘူးတတ်မှတ်တဲ့သူအပေါ်မှာတော့မူတည်တာပေါ့သင်ဟာပိုက်ဆံသီးသာပျော်ရွှင်မှုကိုစောင့်ကျင်းပေးနိုင်တဲ့အရာလို့တတ်မှတ်ရင်တော့ပိုက်ဆံတွေရှာပြီးပျော်အောင်စံကြည့်နိုင်ပါတယ်ဒီလိုမှမဟုတ်ပဲပိုက်ဆံကအရာရာမဟုတ်ဘူးလို့သင်ယူဆတယ်ဆိုရင်တော့အောက်ပါနီလန်လေးမျိုးအတိုင်းစံသက်ကြည့်စီခြင်းပါတယ်ကျွန်တော်ကိုယ်တိုင်ပျော်ရွှင်စွာနေနိုင်ခဲ့တဲ့နိလန်းတွေလည်းဖြစ်ပါတယ်။နံပါတ်၁အတွေးတွေကိုပြောင်းလဲကြည့်လိုက်ပါ။စိတ်ကအရာရာပါပဲ။ဥပမာတင်ကြုံဘူးလား။တင်မှန်တဲ့ကြည့်လိုက်တော့တခါတလေမှချောနေတတ်ပါတယ်။အဲ့ဒီလိုအချိန်မျိုးဆိုကိုကိုကိုအားရနေတတ်ပါတယ်။လူရှိသူရှိကိုထွက်တော့လဲယုံကြည်မှုအပြည့်နဲ့ထွက်နိုင်ပါတယ်။အဲ့ဒီလိုနေမျိုးဆိုဘာပဲလှုပ်လှုပ်အောင်မြင်တာများပါတယ်
ဒါပေမဲ့ကျွန်တော်တို့တွေကမှန်ကြည့်ပြီးကိုယ့်အပြစ်ကိုအရှာကြဆုံးလူသားမျိုးနွယ်တွေလေနှကောင်းမလာဘူးနရွက်ကားတယ်မျက်လုံးကဆွေတယ်စသဖြင့်ကိုယ့်ကိုယ်ကိုကဲ့ရဲ့ပြီးစိတ်ဓာတ်ကိုအောက်ဆုံးထိဆွဲချလိုက်ကြပါတယ်အဲ့ဒီလိုနေမျိုးဆိုရင်တော့စိတ်ဓာတ်တွေကျနေတတ်ပါတယ်ကိုယ့်ကိုယ်ကိုယုံကြည်မှုကကျသွားတယ်အကျိုးဆက်အနေနဲ့တစ်နေ့လုံးဘာလှုပ်လှုပ်အဆင်မပြေတော့ဘူးဒီအခြေအနေကိုပြန်သုံးသပ်ကြည့်ရအောင်တင့်ရုပ်ကဒီရုပ်ပါပဲပြောင်းသွားတာကတင့်စိတ်ပါတင့်စိတ်ကတင့်ကိုအကျဉ်းချလိုက်တယ်တင်ကလည်းအကျဉ်းချခံရအောင်ကိုမရမကလိုက်ပြီးတွေးတယ်စိတ်ကအရာရာပါပဲအထိုက်အလျောက်လေထဲမှာလွင်မျောနေတဲ့တိမ်တွေကိုလည်းဆင်ရုပ်တွေကြားရုပ်တွေအဖြစ်မြင်ကြည့်လိုက်လို့ရတယ်ညဘက်ခေါင်းရဲမှာထောင်ထားတဲ့ဖြာလိပ်ကြီးကိုလည်းတရေလို့တွေးပစ်လိုက်လို့ရတယ်အဲ့ဒီတော့တေချာပြန်ပြီးစဉ်းစားကြည့်ရင်ပျော်ရွှင်မှုရဖို့ဆိုတာစိတ်ကိုပြင်ရမှာပါပိုက်ဆံမဟုတ်ပါဘူးပိုက်ဆံနဲ့ညီမြချင်းချခြင်းရင်လဲရပါတယ်ဒါပေမဲ့အဲ့ဒီလိုစဉ်းစားရင်တော့စိတ်ချမ်းသာဖို့ပိုက်ဆံအရင်ရှာကြည့်လိုက်ပါဒီစာအုပ်ကိုဖတ်နေကြတဲ့ကသင်ဟာစိတ်ဓာတ်ပြန်တက်ခြင်းတဲ့သူဆိုတာသိကြပါတယ်သင်အတွေးတွေနည်းနည်းလောက်ပြောင်းလဲကြည့်ပါသင်ရဲ့အထက်ကသူတွေကြီးပဲမကြည့်ပါနဲ့သင်စိတ်ဓာတ်ကျနေတယ်ဆိုရင်ဘတ်စကားတွေကြားထဲပြေးလွှားပြီးပန်းရောင်းနေတဲ့ကလေးတွေသူများចောင်းစိမ့်ဝတ်စုံလေးတွေကိုငေးကြည့်နေတဲ့ကလေးတွေတစ်နေ့လုံးမှာထမင်းတစ်နက်ပဲစားရတဲ့သူတွေကိုအားနာပါတင့်မှာရုပ်ပိုင်းဆိုင်ရာအားနည်းချက်ရှိတယ်လို့ထင်ရင်ဆယ်တန်းမှာတင်ခဲ့ရဘူးတဲ့ဟယ်လင်ကဲလာကိုအားနာပါမျက်စိလည်းမမြင်နားလည်းမကြားခဲ့တဲ့ဟယ်လင်ကဲလာတောင်ဘဝကိုရင်ဆိုင်နိုင်ရင်တင်ခါရောတင့်မျက်လုံးမလှဘူးထင်ရင်တစ်ခါလောက်မျက်လုံးမှိတ်ပြီးလမ်းလျှောက်ကြည့်ပါမျက်စိမမြင်တဲ့သူတယောက်ဆိုရင်ရောဘယ်လိုနေမလဲ။တင်အရန်ကံကောင်းပါတယ်။တင်စိတ်တက်ကြနေတဲ့အချိန်ဒီစာကိုတင်ဖတ်နိုင်ပါတယ်။ဘဝရဲ့အလားအပါတွေကိုခံစားနိုင်ပါတယ်။မနှက်ဖြန်းဆိုတာမတေချာတဲ့အရာမို့လို့လက်ရှိအချိန်ကိုလေးစားပါ။ဘယ်တော့မှမကောင်းတဲ့စိတ်တက်နဲ့အရာရာကိုမကြည့်ပါနဲ့။အဲ့ဒါဟာစိတ်တက်ကြခြင်းရဲ့အဓိကအကြောင်းရင်းတစ်ခုပါ။အချုပ်ခံတဲ့ကအကျဉ်းချခံထားရတဲ့အကျဉ်းသားနှစ်ယောက်ကပြတင်းပေါက်အပြင်ဘက်ကိုတိုင်းတူကြည့်လိုက်ကြတယ်ပထမတစ်ယောက်ကပြောတယ်အပြင်မှာရေပွက်တွေကြီးပဲစိတ်ပြတ်ဖို့ကောင်းလိုက်တာတဲ့ဒုတိယတစ်ယောက်ကပြောတယ်ဒီညလာတာတယ်နော်ကျယ်တွေလဲစုံပြီးအရန်လှလိုက်တာတဲ့လူတွေရဲ့အတွေးတွေဟာလူတွေရဲ့ပျော်ရွှင်မှုပါပဲ People choose what to see တဲ့သင်မပြောင်းလဲနိုင်တဲ့အရာတွေကိုအကောင်းမြင်ကြည့်ပါအရင်ကထက်ပိုပြီးစိတ်ချမ်းသာလာတာတွေ့ရလိမ့်မယ်နံပါတ်2တင့်ကိုတင်ချီကျူးပါတင့်ကိုတင်အမြဲအပြစ်ရှာနေတာကိုခဏလောက်ရပ်ပြီးတစ်ခါလောက်ဖြစ်ဖြစ်တင့်ကိုတင်ချီကျူးကြည့်ပါတင်ပါပဲလှုပ်လှုပ်တစ်ခုခုအောင်မြင်စွာပြီးဆုံးသွားတိုင်းတင့်ကိုတင်ချီကျူးဖို့မမေ့ပါနဲ့လူတိုင်းလူတိုင်းမှာပင်ကိုအရေးချင်းရှိပါတယ်တင့်မှာလည်းရှိပါတယ်တင့်မှာချီကျူးစရာတစ်ခုမှမရှိဘူးလို့ထင်လို့လားချီကျူးစရာတစ်ခုရအောင်ဖန်တီးပါဥပမာစိတ်တဘောတာကောင်းအောင်နေကြည့်ပါဒါဟာအတော်လေးကိုချီးကျူးစရာကောင်းတဲ့အရာပါဒါမှမဟုတ်ကိုကိုကိုနှိမ့်ချပြီးနေကြည့်ပါဒါဟာလည်းလူတိုင်းမလုံနိုင်တဲ့အရေးအသွေးပါဒါမှမဟုတ်အချိန်လေးစားတဲ့သူတစ်ယောက်ဖြစ်အောင်နေကြည့်ပါဒါကလည်းတော်တော်ကိုချီးကျူးစရာကောင်းတဲ့အချက်ပါအဲ့ဒါတွေလုပ်ဖို့ပိုက်ဆံတပြားမှမလိုပါဘူးသင်လှုပ်ချင်ဖို့ပဲလိုတာပါနောက်တစ်ချက်အရေးကြီးတာကသူများတွေကိုလည်းချီးကျူးပါရိုးရိုးသားသားချီးကျူးတာကချီးကျူးခံရသူကိုလည်းစိတ်ချမ်းသာစေပါတယ်နံပါတ်3ဘောင်တဲမှာမနေပါနဲ့တင့်ကိုတင်ဘောင်ခတ်ထားတာအရန်ဆိုးပါတယ်တခုခုကိုမလုံနိုင်ဘူးအခက်အခဲတခုကိုမဖြတ်ကျော်နိုင်ဘူးစသဖြင့်တွေးရတာအရန်လွယ်ပါတယ်ဒါပေမဲ့အဲ့ဒီလိုတွေးတာဟာဘာမှကိုအတုံးမဝင်ပါဘူးတင့်ရဲ့ comfort zone တဲကထွက်ကြည့်ပါဥပမာတင်ကအင်္ဂလိပ်စာသင်တန်းတခုမှာရှေ့ထွက်ပြီးမပြောရဲဘူးဆိုပါစို့တခါလောက်ထွက်ပြောပြအောင်ထွက်ပြောပါအဲ့ဒီလိုများများလှုပ်ပေးမှတင့်ကိုတင်ယုံကြည်မှုတက်လာမှာပါအကျိုးဆက်အနေနဲ့တင့်ကိုတင်ချီးကျူးဖို့အရာတွေတိုးလာမှာဖြစ်ပါတယ်တင့်ကိုတင်လက်ခံပါဒီအချက်ကအရန်ကိုအရေးကြီးပါတယ်တင်အသားမဲတီဖြစ်စီဆင်းရဲတီဖြစ်စီဝါတီဖြစ်စီပိန်တီဖြစ်စီတင့်ကိုတင်လက်မခံသေးတဲ့၍ဖုံးကွယ်ဖို့ကြိုးစားနေတဲ့၍မလုံခြုံမှုတွေနဲ့စိတ်ဆင်းရဲနေရအောင်မှာပါပဲလောကကြီးနဲ့အသားကျဖို့ဆိုတာအရင်ဆုံးကိုယ့်ကိုယ်ကိုလက်ခံရပါတယ်တင့်ကိုတင်လက်ခံသွားရင်တင့်ရဲ့ရုပ်ရည်ဟာတိတိတတ်တာကိုပြောင်းလဲသွားပါလိမ့်မယ်။ယုံကြည်မှုအပြည့်နဲ့အရန်ကိုကြည့်လို့ကောင်းနေပါလိမ့်မယ်။အ
အမေရိကန်လူမဲရပ်ပါတွေကိုတွေးဘူးမှာပေါ့အသားမဲမဲနဲ့ရုံမချောကြတာများပါတယ်ဒါပေမဲ့ယုံကြည်မှုအပြည့်နဲ့ကြည်ကောင်းပါတယ်တင့်ကိုတင်ယုံကြည်မှုဟာတင့်ရဲ့ရုပ်ရည်ကိုပါအများအမြင်မှာပြောင်းလဲပြနိုင်ပါတယ်ဒါကြောင့်တင့်ကိုတင်လက်ခံပါယုံကြည်ပါဘောင်ထဲမှာမနေပါနဲ့ဘောင်အပြင်ထွက်ကြည့်ပါအပြင်မှာအရန်လှပါတယ်နံပါတ်4မိမိမှာရှိတာကိုတံပိုးထားပါSome people just don't know how to appreciate what they have got there. အချို့သူတွေကသူတို့မှရှိတာကိုတန်ဖိုးမထားတတ်ကြပါဘူး။ iPhone လေးလိုချင်တာပဲသိတယ်။ပထမဆုံးဖုန်းလေးမကင်နိုင်တော့ကခံစားချက်ကိုမမှတ်မိကြပါဘူး။မိမိအိမ်ရဲ့လုံခြုံအေးချမ်းမှုကိုခရီးထွက်နေတော့ဒုက္ခရောက်တဲ့အချိန်မှာတန်တာတတ်ကြပါတယ်။အိမ်မှာနေတော့ကတော့အဲကွင်းမရှိလို့အိမ်ကအထက်မြင့်လို့စသဖြင့်စင်ကြီးအမျိုးမျိုးပေးတတ်ကြပါတယ်။ကျမ်းမာခြင်းရဲ့အကျိုးကျေးဇူးကိုနေမကောင်းမှသတိရကြပါတယ်။မအီမတာနဲ့နေထိုင်မကောင်းတဲ့အချိန်မှနေထိုင်ကောင်းတော့ကခံစားချက်ကိုသတိရပါတယ်။ပုံမှန်အတိုင်းနေကောင်းချိန်မှာတော့ကျမ်းမာရေးရဲ့တန်ဖိုးကိုမတိတတ်ကြပါဘူး။ဒါကြောင့်မိမိမှာရှိတာလေးတွေကိုတန်ဖိုးထားကြပါလက်ဖက်ရည်ခွက်လေးများကပေးတဲ့ဘဝဒတနာတခါတုန်းကတက္ကသိုလ်တစ်ခုမှာအတူတူတက်ခဲ့တဲ့ငွေချင်း3ယောက်ရှိပါတယ်တဲ့ဒီနေ့တော့သူတို့3ယောက်ပြန်ဆုံမိကြပြီးစကားလက်ဆုံကြရာကနေပင်စင်ယူသွားပြီဖြစ်တဲ့သူတို့ရဲ့တက္ကသိုလ်တုန်းကဆရာကြီးစီအလဲသွားဖို့အကြံရသွားပါတယ်သူတို့သွားလဲတော့ဆရာကြီးကနှွေးထွေးစွာကြိုဆိုပါတယ်သူတို့အလုံးစကားပြောရာကနေသူတို့ဘဝမှာအလုံးမှာကြုံတွေ့ရတဲ့စိတ်ဖိစီးမှုတွေအကြောင်းရောက်သွားပါတယ်ဆရာကြီးကလာလေတဲ့သူတပည့်တွေကိုလက်ဖက်ရည်အက်ခံဖို့မိဖို့ကြောင့်လဲကိုဝင်သွားပါတယ်။ခဏအကြာမှာလက်ဖက်ရည်အိုးနဲ့အတူခွက်များကိုကင်ပြီးထွက်လာပါတယ်။ဆရာကြီးတည်လာခဲ့တဲ့ခွက်များထဲမှာကြွေခွက်ပလတ်စတစ်ခွက်ဖန်ခွက်စသဖြင့်အစုံအလင်ပါပဲ။တချို့ခွက်များကတော့တာမန်ပုံတုံးခွက်များဖြစ်ပြီးတချို့ခွက်များကတော့ဈေးကြီးပြီးလက်ရလဲအတော်မြောက်ပါတယ်။ဆရာကြီးကတပည့်တွေကိုလက်ဖက်ရည်သုံးဆောင်ဖို့ဖိတ်ခေါ်လိုက်ပါတယ်တပည့်တွေကလက်ဖက်ရည်ခွက်များကိုစတင်ပြီးသုံးဆောင်ချိန်မှာတော့ဆရာကြီးကစကားစပြောပါတယ်မင်းတို့တွေအလုံးပုံစံခတ်တုံးတုံးခွက်တွေကိုမတုံးဘဲနဲ့လှပတဲ့ခွက်တွေကိုပဲရွေးချယ်ကြတာကိုသတိထားမိကြလားအဓိကမင်းတို့မှာဖိအားတွေဝင်လာတဲ့အကြောင်းရင်းကတော့မင်းတို့တွေဟာအချိန်တိုင်းမှာအကောင်းဆုံးတွေပဲလိုချင်ကြပြီးမင်းတို့အတွက်တကယ်အသုံးဝင်လားမဝင်လားကိုတခါမှအသေးသေးချာချာမစဉ်းစားကြတာပါပဲမင်းတို့လှတဲ့ခွက်လေးတွေကိုရွေးလိုက်ပေမဲ့လက်ဖက်ရည်ရဲ့အရာတာကတော့ဒီအတိုင်းပါပဲမင်းတို့တကယ်တောက်ချင်တာကလက်ဖက်ရည်ဖြစ်ပေမဲ့မင်းတို့အလုံးလက်ဖက်ရည်အကြောင်းကိုမေ့ပြီးခွက်အကောင်းစားကိုအရင်ရအောင်စူးစမ်းကြတယ်ပြီးတော့ဘသူခွက်ကပိုကောင်းလဲဆိုတာတယောက်နဲ့တယောက်အကဲခတ်နေကြတယ်။လက်ဖက်ရည်အရသာတောင်တစ်ခါတလေမေ့နေတတ်ကြပါတယ်။ကဲအခုစဉ်းစားကြည့်လက်ဖက်ရည်ဆိုတာမင်းတို့ရဲ့ဘဝကိုဆိုလိုတာပါ။ခွက်ကတော့မင်းတို့ရဲ့အလုတ်အကိုင်းယာဒူးပိုက်ဆံတွေပါ။ခွက်နဲ့တူတဲ့အလုတ်အကိုင်းယာဒူးပိုက်ဆံတွေကဘဝကိုထည့်ထားတဲ့ခွက်တစ်ခုပါ။အဲ့ဒါတွေကခွက်ကလေးတည်းကဘဝရဲ့အတိတ်ပဲမဟုတ်ပါဘူး။ကဘာမှာအပျော်ဆုံးလူသားတွေဟာအကောင်းဆုံးသောအရာအလုံးကိုပိုင်ဆိုင်ခြင်းမရှိပါဘူး။သူတို့တွေဟာသူတို့စီမှာရှိတဲ့အရာတွေကိုအကောင်းဆုံးဖြစ်အောင်လုပ်လို့ရှိတယ်။ဒါကြောင့်ရိုးရိုးရှင်းရှင်းနေပါ။ရရက်ရော်ရော်ချစ်ပါ။နက်နက်ရှိုင်းရှိုင်းဂရုစိုက်ပါ။ကြင်ကြင်နာနာပြောဆိုပါ။ပြီးရင်တော့လက်ဖက်ရည်ကိုသုံးဆောင်ပါတော့။ဒီပုံပြင်လေးကဘဝမှာမကြိုးစားဖို့ပြောတာမဟုတ်ပါဘူး။လောကကြီးမှာမျက်မျက်တတာအာယုံစိုက်တက်ဖို့ကိုဆိုလိုတာပါအကောင်းဆုံးစူးစမ်းပါဒါပေမဲ့လောဘတွေအရန်မတက်မိပါစေနဲ့တက်မှရှိတာတွေကိုအကောင်းဆုံးဖန်တီးပါစင်တကောင်ကပေးတဲ့ဘဝသင်ခန်းစာတခါတုန်းကလူတစ်ယောက်ဟာခရီးသွားနေရင်စင်တွေထားတဲ့အနာကိုဖြတ်သွားမိတဲ့အခါမှာချက်ချင်းရက်လိုက်ပြီးဒီလောက်ကြီးမားတဲ့စင်တွေကိုဘာလို့များကြိုးသေးသေးလေးနဲ့ချုံနှောင်လို့ရတာလဲလို့တွေးတောစဉ်းစားမိသွားပါတယ်ချိန်ကြိုးတွေနဲ့လည်းမချီထားလောင်အိမ်နဲ့လည်းမထည့်ထားဘဲနဲ့ဘလို့ထိန်းထားတယ်လဲဆိုတာကိုစဉ်းစားရခက်သွားပါတယ်
စင်တွေအချိန်မရွေးကြိုးတွေကိုဖြတ်ပြီးထွက်ပြေးသွားနိုင်ပေမဲ့တကောင်းမှအဲ့ဒီလိုမပြေးတာကိုတွေ့ရတော့သူအယမ်းအံ့ဩသွားပါတယ်ဒါနဲ့သူလဲတိကျင်စိတ်ပြင်းပြသွားပြီးအနီးနားမှာရှိတဲ့စင်ထိန်ကိုဘာလို့များစင်တွေကထွက်ပြေးသွားဖို့မစ조사တာလဲလို့မေးလိုက်ပါတယ်ထို့အခါမှာစင်ထိန်ကြီးကရှင်းပြပါတယ်စင်ကလေးတွေကိုငငယ်လေးကလေးကအရွယ်အစားတမျိုးတည်းသောကျိုးနဲ့ပဲချီခဲ့ပါတယ်အဲ့ဒီအရွယ်တုန်းကသူတို့ကိုကျိုးသေးသေးလေးတွေကကောင်းကောင်းထိန်ချုပ်နိုင်တယ်လေသူတို့ကြီးလာတဲ့အခါမှာတော့သူတို့ကိုအဲ့ဒီကြိုးလေးတွေကကောင်းကောင်းထိန်ချုပ်ထားနိုင်တယ်ဆိုတာကိုတစ်ထစ်ချယုံကြည်သွားပါတယ်အဲ့ဒါကြောင့်သူတို့ဘယ်တော့မှထွက်ပြေးဖို့မစ조사တော့တာပါလို့စင်တိန်ကဖြေကြားခဲ့ပါတယ်သူလည်းအယမ်းကိုအံ့ဩသွားပါတယ်ဒီစင်တွေကသူတို့ကိုခြိထားတဲ့ကြိုးတွေကိုမဖြတ်နိုင်ဘူးလို့ယုံကြည်နေတဲ့အတွက်လွတ်မြောက်အောင်မစ조사ပဲအမြဲအချုပ်အနှောင်ခံအခိုင်းစားခံနေရတာကိုသိလိုက်ရပါတော့တယ်ဒီစင်တွေလိုပဲကျွန်တော်တို့ဘဝမှာတစ်ချိန်တစ်ခါကြာရှုံးဘူးယုံနဲ့မလုံနိုင်ဘူးလို့ယုံကြည်ပြီးမလုံဖြစ်တဲ့အရာတွေဘလောက်တောင်များများဆားဆားရှိနေပြီလဲကြာရှုံးခြင်းဆိုတာတင်ယူခြင်းရဲ့တစ်ချိန်တစ်ပိုင်းပါဒါကြောင့်လက်မမြောက်အရှုံးမပေးဘဲအရာရာကိုရင်ဆိုင်ကြပါစို့ကြာရှုံးလို့စိတ်ညစ်နေရင်အခုပဲပြန်ပြီးစူးစမ်းကြည့်ပါတောမတ်အဒီဆင်ဟာအကျဉ်းပေါင်းများစွာစူးစမ်းပြီးမှမိလုံးကိုတီထွင်နိုင်ခဲ့တာပါလဲကြတိုင်းပြန်ထပါသူများထူပေးမှပြန်ထတတ်ရင်ထူပေးမဲ့သူမရှိတဲ့နေ့တက်နှင်းခံရလိမ့်မယ်လူတိုင်းဘဝပန်းနိုင်ကိုရှောက်လန်းရမှာချော်လဲတတ်ကြပါတယ်ကိုဘာသာပြန်ထခဲ့ရတာတွေလည်းရှိတယ်တချို့သူတွေကူညီပြီးထူခဲ့တာတွေလည်းရှိတယ်ကျွန်တော်ဘဝမှာတော့များသောအားဖြင့်ကိုဘာသာပြန်ထခဲ့ရတာများပါတယ်ထူပေးတဲ့သူဆိုတာမရှိသလောက်ကိုရှားပါတယ်ဘေးနားကဖြတ်လျှောက်သွားရင်လှဲ့ကြည့်ယုံကြည့်သွားတဲ့သူတွေလည်းရှိပါတယ်ဒါပေမဲ့သူတို့ကိုကျွန်တော်မမုန်းပါဘူးသူတို့ကြောင့်ကိုဘာသာပြန်ထတတ်တဲ့အလေးအကျင့်ကိုမွေးယူတတ်ခဲ့တာပါသူတို့ကြောင့်ပဲငါသာလျင်ငါဘဝရဲ့ပဲ့ကင်ရှင်ဆိုတာကိုလက်ခံလာတတ်ခဲ့တာပါချော်လဲတာတဘာဝဆိုပေမဲ့ပြန်မထနိုင်ရင်အပြိုင်အဆိုင်များတဲ့ဒီနေ့ခေတ်ပြိုင်ပွဲကြီးထဲမှာတက်နှင်းခံရနိုင်ပါတယ်ဒါကြောင့်တင်ချော်လဲတိုင်းတစုံတစ်ယောက်လာထူပေးပါစေလို့ဆုမတောင်းပါနဲ့တင်ပါတာပြန်ထနိုင်အောင်စူးစမ်းပါတင်ပြန်ထနိုင်တဲ့အကျင့်ရည်များလေလေတင့်ကိုတင်ပိုယုံကြည်လာလေလေပါပဲယုံကြည်မှုတွေများလာလေလေတင်ဟာစွမ်းအားတွေပိုရှိလာလေလေပါပဲပထမသူတို့တင့်ကိုလစ်လျူရှုမယ်နောက်တော့တင့်ကိုလောင်ရယ်မယ်နောက်တော့တင့်ကိုတိုက်ခိုက်မယ်အဲ့ဒီနောက်တင်နိုင်လိမ့်မယ်လို့မဟာတမဂန္ဒီကဆိုခဲ့တယ်ကျွန်တော်အရန်သဘောကျတဲ့ဆိုရိုးလေးပါတကယ်လဲမှန်ပါတယ်ဒါပေမဲ့တည်တည်ချာချာပြန်ဖတ်ကြည့်ရင်အပေါ်ကသုံးစင်ကိုဖြတ်ကျော်နိုင်မှတင်အနိုင်ရမှာပါလူတော်တော်များများကအပေါ်ကသုံးစင်တန်ကိုမခံနိုင်ကြပါဘူးအောင်မြင်တဲ့သူတွေပဲကြော်ဖြတ်နိုင်ကြတာပါတင်ရောဘဝမှာအောင်မြင်တဲ့သူမဖြစ်ချင်ဘူးလားတင့်ကိုလစ်လျူရှုတဲ့သူတွေလည်းကြုံခဲ့ဘူးမယ်တင့်ကိုလှောင်ရယ်တဲ့သူတွေလည်းကြုံခဲ့ဘူးမယ်တင့်ကိုတိုက်ခိုက်တဲ့သူတွေလည်းတွေ့ရမယ်ဒါပေမဲ့တင့်အောင်မြင်ခြင်းရင်ထိုအဆင့်တွေကိုဖြတ်ကျော်ရပါမယ်အခုအချိန်ကစပြီးအဲ့ဒီအရာတွေအပေါ်အာယုံအယမ်းမဆိုင်ဖဲတင့်လှုပ်ရှားရှိတာကိုကြိုးကြိုးစားစားလှုပ်ပါပစ္စုတ်ပံမှာနေထိုင်ပါတင်းစိတ်တက်ကြနေတယ်ဆိုရင်တင်းရဲ့အတိတ်အကြောင်းတွေပဲအမြဲတွေးနေလိုပါတင်းအမြဲစိုးရိမ်ပူပန်ကြောင်းကြနေတယ်ဆိုရင်တော့တင်းအနာဂတ်အကြောင်းပဲအမြဲတွေးနေလိုပါတင်းစိတ်
ငိမ့်ချမ်းနေတယ်ဆိုရင်တော့သင်ပြစ်စုံပံမှာနေထိုင်နေလို့ပါလောက်စုကပြောချခဲ့တယ်စိတ်တက်ကြတယ်ဆိုတာကကျွန်တော်တို့လူသားတွေရဲ့မွေးရာပါအကျင့်တစ်ခုပါစိတ်တက်မကြအောင်အမြဲတမ်းကိုယ့်ကိုယ်ကိုမြင့်တင်နိုင်တာကလူတော်တွေရဲ့အကျင့်ပါလောက်စုပြောတဲ့စကားကတူတူနဲ့အရန်ကိုထိရောက်ပါလေတကယ်တော့တင်ပါလို့စိတ်ဓာတ်ကြလဲပြန်တွေးကြည့်ပါများသောအားဖြင့်စိတ်ဓာတ်ကြတာတွေကပြီးခဲ့တဲ့အကြောင်းအရာတွေဖြစ်နေတာကိုသင်တတိထားမိလိမ့်မယ်အတိတ်ဆိုတာပြန်မတွေးရင်မရှိတော့ပါဘူးပြန်တွေးလို့သာခေါင်းထဲခဏခဏရောက်လာတာပါဒီတော့မနေ့ကတင်ကိုတင် boss ဆူတာမေးလိုက်ပါတော့တင်ကိုတစ္ဆာဖောက်သွားတဲ့ရီစာဟောင်းအကြောင်းမေးလိုက်ပါတော့တင့်ကိုတင့်တငယ်ချင်းကမျက်လုံးဆွေတယ်လို့ပြောတာလဲမေးလိုက်ပါတော့တင့်ကိုအရန်အရက်ပူတာပဲလို့ပြောတဲ့သူအကြောင်းလဲမစင်စားပါနဲ့တော့ဘလို့စိတ်ညစ်စရာမျိုးကိုမှမစင်စားပါနဲ့တော့တင့်ရဲ့အတိတ်တွေကတင့်ကိုချဲလဲနေတာကိုခွင့်မပြုပါနဲ့အတိတ်အကြောင်းပြောပြီးတော့အနာဂတ်အကြောင်းပြောပါရစေမနဲ့ဖြန်တောင်းအသက်ရှင်ပါမလားမသိဘူးလို့ပြောရင်တင်ကဖွားဟဲ့လွဲပါစေချော်ပါစေဆိုပြီးကျွန်တော်ကိုစိတ်ဆိုးအောင်မယ်ဒါပေမဲ့အဲ့ဒါကတကယ်ကိုဖြစ်နိုင်တဲ့အမှန်တရားတစ်ခုပါဒီတော့မနဲ့ဖြန်အကြောင်းစဉ်းစားပြီးအိတ်ပြက်ခဲ့ရတဲ့ညတွေကိုရေစုံမျောလိုက်ပါတော့အဲ့ဒီလိုပြောတော့အနာဂတ်အကြောင်းမစဉ်းစားရင်မိသားစုအတွေ့ဘလို့လောက်ရမှာလဲလို့ပြန်မေးနိုင်ပါတယ်အရာရာကိုအချိန်တိုင်းမှာအကောင်းဆုံးလုပ်နေတဲ့သူအတွေ့အနာဂတ်ဆိုတာလှပပြီးသားပါတဲ့အကောင်းဆုံးတွေဒါအချိန်တိုင်းမှာလုပ်နေပါအကောင်းဆုံးတွေလုပ်ယုံကလွဲပြီးတဲ့အနာဂတ်ကိုပြုပြင်လို့ရမယ့်နည်းလမ်းမရှိပါဘူးအနှစ်ချုပ်လိုက်တော့ညာတိုင်းနဖူးပေါ်လက်တင်ပြီးမနှက်ဖြန်အကြောင်းပူပန်စဉ်းစားခဲ့တာတွေအလုံးကအကျိုးမရှိပါဘူးလုံးဝမစဉ်းစားနဲ့လို့တော့မပြောချင်ပါဘူးစိတ်ညစ်စရာတွေကိုသာမစဉ်းစားဖို့ပြောတာပါအင်္ဂလိပ်စာကိုတေချာလေးလာရင်ကောင်းမလားလို့တင်စာစဉ်းစားခဲ့တဲ့အချိန်ကနေအခုလက်ရှိတေချာမလေးလာပြည့်သေးတဲ့အချိန်အထိတွက်လိုက်ရင်တော်တော်ကြာနေပါပြီ။အဲ့ဒီအချိန်တွေမှာသာတင်လေးလာလိုက်ရင်အခုလောက်ဆိုကျွမ်းကျင်နေလောက်ပါပြီ။ဒါပေမဲ့အဲ့ဒါအတိတ်ဖြစ်သွားပြီ။အဲ့ဒီအကြောင်းမေးလိုက်ပါတော့။အားတော်မှတေချာလေးလာတာပေါ့ဆိုပြီးအနာဂတ်နဲ့လည်းကိုင်မပေါက်ပါနဲ့တော့။အခုပဲစပြီးစူးစမ်းပါတော့။တင်ရဲ့လက်ရှိအချိန်လေးကိုပဲပျော်ပျော်လေးနေကြည့်ပါ။မီးကလေးကိုအတူယူပါတခါတုန်းကလယ်သမားတယောက်စီမှာမီးတစ်ကောင်ရှိပါတယ်တနေ့မှာတော့အဲ့ဒီမီးလေးရေတွင်းထဲကိုပြုတ်ကျသွားပါတယ်ဒါနဲ့လယ်သမားကြီးလည်းမီးလေးကိုကယ်ဖို့အကြံဉာဏ်ထုတ်မရဘဲဖြစ်နေပါတယ်မီးကလည်းအရွယ်နဲ့နဲ့ရနေပြီဖြစ်တာကတကြောင်ရေတွင်းကလည်းပျက်စီးနေတာကတကြောင်ကေဘို့ကိုအချင်းယူပြီးစဉ်းစားမနေတော့ပဲရေတွင်းကိုမြေကြီးဖို့ပစ်ဖို့ဆုံးဖြတ်လိုက်ပါတယ်။ဒါနဲ့လေသမားကြီးလည်းအိမ်နီးနာချင်းတွေကိုခေါ်ပြီးအကူအညီတောင်းလိုက်ပါတယ်။သူတို့အလုံးတက်ညီလက်ညီနဲ့ရေတွင်းကိုစတင်မြေဖို့ကြပါတော့တယ်။သူတို့မြေကြီးတွေစဖို့တာနဲ့တပြိုင်နက်မြီးကလည်းသူ့ကိုတတ်ဖို့စူးစမ်းနေကြတာကိုသဘောပေါက်ပြီးစော်ပါတော့တယ်။ဒါပေမဲ့ခဏအကြာမှာမြီးဟာချက်ချင်းဆိုသလိုဆိုးရွားစွာအော်နေတာကိုရပ်ပြီးချက်ချင်းပဲပျော်ရွှင်တဲ့အတံမျိုးအော်ပါတော့တယ်ရေတွင်းထဲကိုမြေကြီးအနှဲငယ်ဖို့အပြီးမှာလေသမားကြီးလဲစူးစမ်းချင်တာနဲ့ရေတွင်းထဲကိုငုံကြည့်လိုက်ပါတယ်သူတွေးလိုက်ရတာကတော့မြီးဟာသူ့ကြောပေါ်ကျလာတဲ့မြေကြီးတွေကိုခါချနေပြီးထိုမြေကြီးတွေပေါ်မှာရပ်နေတာကိုတွေ့လိုက်ရပါတယ်လေသမားကြီးနဲ့အိမ်နီးချင်းများအတော်ကြာမြေကြီးဖို့အပြီးမှာတော့မြီးဟာသူ့ကြောပေါ်ကမြေကြီးတွေကိုခါချလိုက်ထိုမြေကြီးတွေအပေါ်ရက်လိုက်နဲ့ရေတွင်းအဝါနာအထိရောက်နေပါပြီတိတ်မကြခင်မှာတော့ရေတွင်းရဲ့အပေါ်ဆုံးအထိရောက်လာပြီးရေတွင်းတဲကလွတ်မြောက်သွားပါတော့တယ်ကျွန်တော်တို့တွေရဲ့ဘဝမှာလည်းဒီလိုအလားတူပါပဲလောကကြီးကတော့တဲ့ကြောကုန်းပေါ်ကိုအခက်အခဲတွေပြစ်ချမှာပဲဒါပေမဲ့ဒီလိုမျိုးဒုက္ခတွေကလွတ်ချင်ရင်တော့သ
တင့်ကြောကုန်းဘော်ကအခက်အခဲတွေကိုခါချနိုင်အောင်စူးစမ်းပြီးအဲ့ဒီအတွေ့အကြုံတွေကိုအသုံးပြုကာနောက်တစ်ဆင့်ကိုတက်ရမှာဖြစ်ပါတယ်ဘဝမှာတင့်အပေါ်ဖြစ်ပျက်တာတွေထက်တင်ကဘလို့ပြန်ပြီးတုံ့ပြန်လဲဆိုတာကပိုအရေးကြီးပါတယ်အခုပဲမြေကြီးမှုန့်များကိုခါချပြီးအပေါ်ကိုတက်လှမ်းကြပါစို့ပြောချင်းရင်လိုက်နာတဲ့အချက်ခုနှစ်ချက်နံပါတ်1တင့်ရဲ့အတိတ်နဲ့ငြိမ်းချမ်းမှုယူပါဒါမှတင့်ရဲ့အတိတ်ကတင့်ရဲ့ပြစ္ဆုတ်ပံကိုမနှောက်ရှက်တော့မှာပါလူတော်တော်များများစိတ်ဆင်းရဲရတဲ့အကြောင်းအရင်းကတော့အတိတ်ကအကြောင်းတွေကိုပြန်တွေးနေလို့ပါပဲအတိတ်ကမအောင်မြင်ခဲ့တာတွေကြာရှုံးခဲ့တာတွေစိတ်ညစ်စရာတွေကိုပြန်တွေးလေ့ရှိလို့စိတ်ဆင်းရဲကြတာများပါတယ်ဒီတော့အခုအချိန်ကစပြီးပြန်သွားလို့မရတော့တဲ့အတိတ်နဲ့ငြိမ်းချမ်းရေးယူပြီးလက်ရှိလုပ်နေတာကိုပဲအကောင်းဆုံးဖြစ်အောင်လှုံ့ဆော်လိုက်ပါနံပါတ်1အခြားသူတွေတင့်အကြောင်းဘလို့တွေးလဲဆိုတာတင့်ကိစ္စမဟုတ်ပါဘူးအခြားသူတွေကတင့်အကြောင်းကိုဘလို့တွေးမလဲဆိုပြီးစဉ်းစားရတာလေတကယ်တော့တင့်ကိုစိတ်ညစ်စေပါတယ်ဘာမှမလုပ်ရသေးဘူးငါဒါလို့ရင်သူတို့တွေဘာများပြောကြမလဲဆိုပြီးတွေးရတာကတင့်အတွက်ပြင်ပန်းလှပါတယ်။တင့်လှုပ်ဆရာရှိရင်ဖြစ်မြောက်အောင်လှုပ်ပါ။ကဲ့ရဲ့ဒါချီကျူးတာကသူတို့အလုပ်ပါ။တင့်အလုပ်မဟုတ်ပါဘူး။တင့်အလုပ်ကလှုပ်ဆရာရှိရာကိုပြင်းမြောက်အောင်လှုပ်ဆောင်ဖို့ပါ။နံပါတ်3အချိန်ကအရာအလုံးနှီးပါးကိုကူစားနိုင်ပါတယ်။အချိန်ပေးပါ။အကောင်းဆုံးသမားတော်ကတော့အချိန်ပါပဲ။တချို့ကိစ္စတွေကအချိန်ပေးဖို့လိုပါတယ်ချက်ချင်းလှုပ်ချက်ချင်းမဖြစ်ပါဘူးအချိန်အတိုင်းအတာတစ်ခုပေးမှဖြစ်တာပါဒါကြောင့်အချိန်ပေးတဲ့အရာတွေအချိန်ပေးပါနံပါတ်4တင့်ရဲ့ဘဝကိုအခြားသူများရဲ့ဘဝနဲ့မနှိုင်းရှင်ပါနဲ့သူတို့ကိုလည်းမဝေဖန်ပါနဲ့တင့်ဟာကဘာပေါ်မှာဘယ်သူနဲ့မှမတူတဲ့တူတည်းသောသူတစ်ယောက်ပါဒီတော့တင့်ကိုတင်ဘသူနဲ့မှလိုက်ပြီးမရှင်ပါနဲ့သူများတွေကိုလည်းမဝေဖန်ပါနဲ့ဘာလို့လဲဆိုတော့သူတို့ရဲ့ဘဝပန်းတိုင်ဘာလဲဆိုတာတင်မှမသိတာနံပါတ်5အတွေးမလွင်စေပါနဲ့အရာအလုံးရဲ့အဖြေကိုသိစရာမလိုပါဘူးအကောင်းမြင်တတ်ဖို့ပဲလိုတာပါတချို့တွေကအရန်အတွေးလွင်တတ်ပါတယ်အလုံးရဲ့အဖြေကိုသိကျင်ကြပါတယ်အကျိုးဆက်အနေနဲ့စိတ်ပင်ပန်းပါတယ်။တင်အရာအလုံးရဲ့အဖြေကိုသိဖို့မလိုပါဘူး။လောကကြီးမှာတင့်ကိုဘလို့အရာတွေဖြစ်ပျက်လဲဆိုတာကအရေးမကြီးပါဘူး။တင်ကထိုအရာတွေကိုဘလို့တုံ့ပြန်လဲဆိုတာသာအရေးကြီးတာပါ။နံပါတ်6တင့်ရဲ့ပျော်ရွှင်မှုအတွေ့တင်ကလွယ်ပြီးမြည်သူမှမှတာဝန်မရှိပါဘူး။တင်ရဲ့ပျော်ရွှင်မှုအတွေ့တစ်စုံတစ်ယောက်တစ်စုံတစ်ယောက်ကိုတာဝန်မပေးလိုက်ပါနဲ့။သူတို့မရှိတော့ရင်တင်မပြောမရွှင်ဖြစ်လာပါလိမ့်မယ်။တင်သာလျင်တင်ဘဝရဲ့ပဲကန်ရှင်ပါ။နံပါတ်9ပြုံးပါ။လောကကြီးတစ်ခုလုံးကပြဿနာတွေကတင်ပြဿနာကြီးပဲမဟုတ်ပါဘူး။မတေကြတဲ့မနှက်ဖြံကိုစိတ်ပူမဲ့အစားတေကြတဲ့ယခုလက်ရှိအချိန်လေးမှာပျော်ရွှင်အောင်နေပါ။တင်ကိုတင်စိတ်မပြတ်တင်တဲ့အချက်ရှစ်ချက်တင့်ကိုတင်မြင်တဲ့အမြင်ကသူများတွေတင့်ကိုမြင်တဲ့အမြင်ထက်ပိုအရေးကြီးပါတယ်တင့်ကိုတင်မှအထင်မကြီးရင်တင့်ကိုဘသူမှအထင်ကြီးတော့မှာမဟုတ်ဘူးဒါကြောင့်တင့်ကိုတင်ပြန်မြင်တဲ့အမြင်ကအရန်အရေးကြီးပါတယ်ကြာရှုံဘူးယုံမာဘူးယုံနဲ့တော့တင့်ကိုတင်စိတ်မပြတ်တင်ပါဘူးဘာလို့လဲဆိုတော့လူတိုင်းကြာရှုံးဘူးလို့ပါပဲ။တင်းအောင်မြင်ခြင်းသာကောင်းပါတယ်။ဒါပေမဲ့အောင်မြင်ခြင်းတဲ့စိတ်ကြောင့်လိုချင်တာတွေမရတဲ့အခါတင်းကိုတင်းစိတ်မပြတ်တင်ပါဘူး။စိတ်ဓာတ်ကြတယ်ဆိုတာပုံမှန်ဖြစ်ပေမဲ့အောက်ဆုံးထိကြာသွားရင်တော့ပြန်ဆွဲတင်ရတာခက်လေရှိပါတယ်။ဒါကြောင့်တင်းကိုတင်းစိတ်ပြည့်နေရင်အောက်မှာဖော်ပြပေးမယ်အချက်လေးတွေကိုဖတ်စေချင်ပါတယ်။တင့်ကိုတင်ဘာလို့စိတ်မပြည့်တင်လဲဆိုတဲ့အကြောင်းပြချက်၈ခုကို
ဖော်ပြပေးလိုက်ပါတယ်။နံပါတ်1တင်အမြဲတမ်းတိုးတက်နိုင်တယ်။ဘယ်အသက်အရွယ်ပဲရောက်ရောက်ဘလောက်ပဲအမားတွေလှုပ်ခဲလှုပ်ခဲတင်သာစူးစမ်းရင်တင့်မှာတိုးတက်နိုင်တာတွေအများကြီးရှိပါသေးတယ်။ဒါကြောင့်တင့်ကိုစိတ်ဓာတ်ကျစေခဲ့တဲ့အမားတွေရှိရင်နောက်တစ်ခါမမားအောင်လှုပ်ပါ။အရင်တစ်ချိန်ကထက်တိုးတက်အောင်လှုပ်ပါ။နံပါတ်2ဘသူမှမပြည့်စုံပါဘူးတင်ပြီးပြည့်စုံတဲ့လူတစ်ယောက်ဖြစ်ဖို့စူးစမ်းနေတယ်ဆိုရင်တော့ဝမ်းနဲ့စွာနဲ့ပဲပြောပြရစီကျွန်တော်တို့လူသားအလုံးအရာရာပြီးပြည့်စုံတဲ့သူမဖြစ်နိုင်ပါဘူးလူတိုင်းလူတိုင်းအားနည်းချက်ကိုစီရှိတတ်ကြပါတယ်ဒါကြောင့်တင်မှမပြည့်စုံရင်အခြားသူတွေလည်းမပြည့်စုံဘူးဆိုတာမမေ့ပါနဲ့နံပါတ်3လူတိုင်းအမားလုတ်တတ်ကြတယ်အမားတစ်ခါလုတ်တိုင်းသာမမေ့ချေဆိုတင့်အုံနောက်ထဲမှာအခြားအရာတွေထဲဖို့နေရာတောင်ရှိမှာမဟုတ်ပါဘူးလူတိုင်းလူတိုင်းအမားလုတ်တတ်ကြပါတယ်တင်လည်းအမားလုတ်တတ်တယ်ကျွန်တော်လည်းအမားလုတ်တတ်တယ်စကားပုံတစ်ခုရှိတယ်အမားဆိုတာပြန်တတိမရနေရင်စကားလုံးတစ်ခုထဲမပေါ်ဘူးတဲ့အမားလုတ်ပြီးရင်ချက်ချင်းမေ့ပြရမယ်လို့ဆိုလိုတာမဟုတ်ပါဘူးအခြားစကားပုံတစ်ခုကတော့အမားကောင်းကိုမဖြုံးတီးလိုက်ပါနဲ့အဲ့ဒီအမားကနေတခုခုရအောင်ယူပါတဲ့အမားတွေရှိရင်အဲ့ဒီအမားကနေသင်ကန်းစာယူပါပြီးရင်အဲ့ဒီအမားနောက်တစ်ချိန်မှမားအောင်စူးစမ်းပါနံပါတ်4အမြဲမျောလင့်ချက်ရှိတယ်အလုတ်မရလို့ချစ်သူနဲ့ क्वे လို့အိမ်လေးတစ်လုံးတောင်ပိုင်ဆိုင်ခွင့်မရှိလို့အစားရှိသဖြင့်စိတ်ဆင်းရဲနေရင်တင့်မှမနှက်ဖြန်းဆိုတဲ့မျောလင့်ချက်တွေရှိသေးတယ်ဆိုတာမမေ့ပါနဲ့လူတိုင်းမနှက်ဖြန်းကိုမျောလင့်ခွင့်မရှိပါဘူးကင်ဆာဖြစ်နေတဲ့သူတွေယောဂဆိုးခံစားနေရသူတွေဟာမနှက်ဖြန်းကိုတင့်လို့ရဲရဲဝင်းဝင်းမျောလင့်ရဲမယ်တင်ထင်လို့လားမနှက်ဖြန်းတိုင်းမှာတင်ပိုကောင်းတဲ့အလုပ်တစ်ခုရသွားနိုင်ပါတယ်အရင်ချစ်သူထက်တင့်ကိုပိုချစ်တဲ့ချစ်သူတယောက်လဲရသွားနိုင်ပါတယ်အရေးကြီးတာကအမြဲတမ်းမျောလင့်ချက်ရှိပြီးအချိန်တိုင်းအကောင်ဆုံးလှုပ်ဆောင်နေဖို့ပဲလိုပါတယ်နံပါတ်5စိတ်အားတက်ကြွစွာနေပါဘဝမှာအောင်မြင်နေတဲ့သူတွေကစိတ်ဓာတ်ကြခြင်းရဲ့လွှမ်းမိုးခြင်းကိုဘယ်တော့မှမခံပါဘူးသူတို့ကကြနေတဲ့စိတ်ဓာတ်ကိုအမြန်ပြန်ကောက်တင်ပါတယ်။တိုက်နေတဲ့တိုက်ပွဲကိုနိုင်အောင်တိုက်ပါတယ်။တကယ်တော့အောင်မြင်ခြင်းရင်လက်ဝိသမားတွေကိုအတူယူရပါမယ်။လက်ဝိသမားတွေဆိုတာတစ်ကြိမ်တစ်ခါတော့မူးမေ့သွားလောက်အောင်အထိုးခံဘူးပါတယ်။ဒါပေမဲ့မူးဝေနေတဲ့စိတ်ကိုပြန်စူးစီးဒိုင်လူကြီးရဲ့အမှတ်စဉ်ကိုတေချာနားထောင်ထိုးနေတဲ့ပွဲကိုဆက်ပြီးအနိုင်ရအောင်ထိုးရပါတယ်။တခါတလေလောကကြီးမှာအရှိုက်အထိုးခံရသလိုမူးမေ့သွားလောက်တဲ့လောကဒဏ်တရားတွေသင်ခံစားရပါလိမ့်မယ်ဒါကသင်တယောက်တည်းမဟုတ်ပါဘူးဒါပေမဲ့အဲ့ဒီအချိန်ကြာရင်သင်ရဲ့စိတ်တွေကိုပြန်စူးစီးပါသင်တိုက်နေတဲ့ပွဲကိုနိုင်အောင်ဆက်တိုက်ပါဘယ်တော့မှလဲကျတဲ့နေရာမှာပဲပျော်မနေပါနဲ့သင်ကိုယ်သင်စိတ်ဓာတ်တကြွအောင်အမြဲနေပါ။နံပါတ်6တင့်ကိုတင်သူများတွေနဲ့မနှိုင်းရှင်ပါနဲ့လူတော်တော်များများစိတ်ဓာတ်ကြရခြင်းအကြောင်းအရင်းကသူတို့ကိုသူတို့သူများတွေနဲ့နှိုင်းရှင်လို့ပါပဲသူများတွေကရုပ်ပိုလှတယ်ပတ်စံပိုရှာနိုင်တယ်စသဖြင့်ပေါ့နောက်ဆုံးပြောရရင် Facebook ပေါ်မှာ like ပိုရတာကအစ like မနှိုင်းရှင်ပါနဲ့လူတွေကအများအမြင်မှာသာပျော်ရွှင်စရာတွေကြွားစရာတွေထုတ်ပြနေကြတာပါသူတို့ထဲမှာလဲစိတ်ဓာတ်ကျနေသူတွေအများကြီးပါပဲဒါကြောင့်တင့်ကိုတင်ဘသူနဲ့မှမနှိုင်းရှင်ပါနဲ့နံပါတ်9တင့်ကိုသူများတွေလွှမ်းမိုးတာမခံပါနဲ့အခြားသူများကြောင့်တင်စိတ်ဆင်းရဲနေတယ်ဆိုရင်တင့်ရဲ့စိတ်ကိုပြင်သင့်ပါပြီတင့်ရဲ့တန်ရှင်းတဲ့စိတ်ကိုညဉ့်ညမ်းတဲ့လူတွေကြောင့်ဘယ်တော့မှမထိခိုက်ပါစေနဲ့အခြားသူတွေတင့်ကိုဘလို့ထင်လဲစဉ်းစားလေလေတင်း
သူတို့ရဲ့အကျဉ်းသားဖြစ်လေလေပါပဲလို့လောက်စုကပြောကြခဲ့တယ်။တကယ်ကတင့်ကိုတင်ပြန်မြင်တဲ့ self esteem ကပိုအရေးကြီးပါတယ်။တင်ကစိတ်ထဲမှာတိမ်ငယ်နေရင်အပြင်မှာလည်းတိမ်ငယ်နေတဲ့ပုံပေါက်နေတတ်ပါတယ်။ယုံမချောပေမဲ့ confident အပြည့်ရှိတဲ့သူတွေတင်မြင်ဘူးမှာပါ။သူတို့တွေကသူများတွေသူတို့ကိုဘလို့ထင်လဲဆိုတာထက်သူတို့ကိုသူတို့ဘလို့ထင်လဲဆိုတာကိုပိုဂရုစိုက်ပါတယ်။သူများရဲ့အကျဉ်းသားမဖြစ်ပါစေနဲ့။နံပါတ်၈ဘယ်တော့မှအရှုံးမပေးနဲ့။တစ်ကြိမ်တစ်ခါတော့ကျွန်တော်တို့အားလုံးကြာရှုံးဘူးကြတာကြီးပါပဲ။အမြဲတမ်းနိုင်ဖို့မဖြစ်နိုင်သလိုအမြဲတမ်းလည်းရှုံးမနေပါဘူး။တစ်ကြိမ်တစ်ခါကြာရှုံးဘူးယုံနဲ့တော့တင့်မျောလင့်ချက်တွေကိုရိုက်မချိုးလိုက်ပါနဲ့။တင်းလက်မမြောက်တည်း၍မရှုံးသေးပါဘူး။motivation နဲ့ရည်ချိုးခြင်းကိုနေ့စဉ်လုပ်ပါ motivation ဆိုတာဘာလဲ motivation ဆိုတာကတော့ကျွန်တော်တို့ဘဝမှာလိုချင်တဲ့အရာတွေရရှိဖို့စူးစမ်းရမှာမရှိမဖြစ်လိုအပ်တဲ့စိတ်ခံစားချက်တွန်းအားတစ်မျိုးပဲဖြစ်ပါတယ်ကိုလိုချင်တဲ့အရာတွေကိုရယူဖို့ဆိုတာတွန်းအားတစ်ခုလိုအပ်ပါတယ်အဲ့ဒီတွန်းအားကိုကိုယ်တိုင်ပဲမွေးထုတ်ရပါတယ်အဲ့ဒီတွန်းအားနဲ့ကိုကိုကိုတွန်းရင်ရှေ့ကိုတက်ရပါတယ်။ဒါပေမဲ့အဲ့ဒီ motivation ဆိုတဲ့တွန်းအားမရှိတဲ့အချိန်မှာတော့လူတော်တော်များများဟာစိတ်ဓာတ်တွေကျပြီးရပ်တန့်နေလေရှိပါတယ်။ဒီတော့ motivation ကိုအမြဲလိုအပ်တာပေါ့။ကျွန်တော်တို့နေ့တိုင်းရေချိုးသလိုပဲ motivation ဟာလည်းမရှိမဖြစ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်။ motivation မရှိရင်ဘာဖြစ်မလဲ။motivation မရှိတဲ့သူတယောက်ဟာအရန်ကိုတိတာပါတယ်သူ့ရဲ့ဘဝကိုတက်မပါတဲ့ရွက်လေတစ်စင်းလိုရောက်ချင်ရာရောက်မျောချင်ရာမျောထားတတ်ပါတယ်သူ့အတွက်အလုပ်ဆိုတာလဲနေ့တည်းတူဝလုပ်နေကြအရာတစ်ခုထက်မပိုပါဘူးအဲ့ဒီအလုပ်ကနေလဲအများကြီးသူမျောလင်းလေမရှိပါဘူးသူ့မှာခိုင်ခိုင်မာမာရည်မှန်းချက်လဲရှိမနေတတ်ပါဘူးရှိနေရင်တောင်အဲ့ဒီရည်မှန်းချက်အတွက်ဘာမှလုပ်နေလေမရှိပါဘူးmotivation ရှိနေရင်ရော motivation ရှိတဲ့သူကလည်းအရန်ကိုတည်တာပါတယ်သူကသူ့ဘဝရဲ့အစိတ်အပိုင်းအလုံးကိုမကြေနပ်ရင်တောင်တနေ့နေ့မှာသူလိုချင်တာတွေကိုရကိုရရမယ်ဆိုတဲ့ခိုင်မာတဲ့စိတ်ဓာတ်တွေရှိနေပါတယ်အဲ့ဒီအတွက်လဲသူတစ်ခုခုကိုလုံနေလေရှိပါတယ် motivation ရှိတဲ့သူကအမြဲတမ်းမတက်ကြွရင်တောင်အချိန်တော်တော်များများမှာတက်ကြွနေလေရှိပါတယ်motivation ကိုဘလို့ရအောင်လုပ်မလဲ motivation ရဖို့ဆိုတာနီလန်းများစွာရှိပါတယ် motivation ရှိနေဖို့လဲအမြဲစူးစမ်းနေသင့်ပါတယ်တင့်တငယ်ချင်းတွေတဲကအောင်မြင်တဲ့သူတွေကိုအားကြတာဒါမှမဟုတ်ကဘာကျော်ပြီးအောင်မြင်တဲ့သူတွေကိုအားကြတာမျိုးရှိနေသင့်ပါတယ်ဘသူကိုမှအားမကြပဲတင်တာအတော်ဆုံးလို့တွေးနေလို့တော့မရပါဘူးဒါကြောင့်လဲrole model ဆိုတဲ့စကားလုံးဖြစ်ပေါ်လာတာပါ။သင်အားကြရတဲ့စံပြပုံကိုတယောက်ယောက်ရှိတင်ပါတယ်။ပြည်တွင်းကပဲဖြစ်ဖြစ်ပြည်ပကပဲဖြစ်ဖြစ်ပေါ့။နောက်တစ်ခုလုံနိုင်တာကစာဖတ်ဖို့ပါပဲ။စိတ်ဓာတ်ကြတဲ့သူတွေကစာမဖတ်တာများပါတယ်။စိတ်ဓာတ်တက်ကြွလာနိုင်တဲ့စာပေတွေအများကြီးရှိပါတယ်။စာအုပ်စာပေတွေကလူတွေရဲ့တွေးခေါ်ပုံကိုပြောင်းလဲပြစ်နိုင်ပါတယ်။တွေးခေါ်ပုံတွေကလူတွေရဲ့ဘဝကိုပြောင်းလဲစေနိုင်ပါတယ်။ဒါကြောင့်အနစ်ချုပ်ရရင်စာအုပ်တွေကတင့်ရဲ့ဘဝကိုပြောင်းလဲစေနိုင်ပါတယ်။ဒါကြောင့်စာအုပ်တွေကနေ motivation ကိုရှာဖွေပါ။ motivation နဲ့ရည်ချိုးခြင်းနေ့စဉ်လိုအပ်ပါတယ်။အလူရဲ့ကြက်ဥရဲ့ကော်ဖီဈေးရဲ့တခါတုန်းကတားအဖနှစ်ယောက်ရှိတဲ့တနေ့မှာတော့တမီးဖြစ်သူကသူ့ဘဝဟာဆိုးရွားလှကြောင်းအခက်အခဲတစ်ခုပြီးတိုင်းနောက်တစ်ခုကအမြဲရှိနေတတ်ကြောင်းညင်ညူပါတယ်အမြဲတမ်းရုန်းကန်နေရတာကိုလည်းစိတ်ကုန်လှပြီးဖြစ်ကြောင်းပြောဆိုပါတယ်စပိုမှုအလုပ်ကိုလုပ်ကင်နေတဲ့အဖေဖြစ်သူကတနေ့တော့
ူတမီးကိုမိဖို့ကြောင့်လဲခေါ်ဆောင်သွားပါတယ်။ထို့နောက်ရင်နွေးအိုးသုံးအိုးကိုအပူချိန်မြင့်မြင့်နဲ့စတဲလိုက်ပါတယ်။ရင်နွေးတွေကစပြီးစူပွဲလာတာနဲ့တပြိုင်တည်းပထမအိုးတဲကိုအာလူးထည့်လိုက်ပါတယ်။ဒုတိယအိုးတဲကိုကြက်ဥထည့်လိုက်ပါတယ်။တတိယအိုးတဲကိုကော်ဖီဈေးတွေထည့်လိုက်ပါတယ်ထို့နောက်မှာတော့စကားတခွန်းမှမပြောဘဲထိုင်ဆောင်နေပါတယ်တမီးဖြစ်သူကတော့ဖခင်ဖြစ်သူဘာလုံးနေမှန်းကိုနားမလည်နိုင်စွာနဲ့ပဲတီးခံစောင့်ကြည့်နေရပါတယ်မိနစ်20အကြာမှာတော့ဖခင်ဖြစ်သူကမီးဖို့ကိုပိတ်လိုက်ပါတယ်ထို့နောက်အာလူးတွေကိုထုတ်ပြီးပကံလုံးတစ်လုံးတည်းထည့်ပါတယ်ကြက်ဥကိုထုတ်ပြီးနောက်ထပ်ပကံလုံးတစ်ခုတည်းထည့်ပါတယ်ကော်ဖီဈေးကိုတော့ခွက်တစ်ခုတည်းထည့်ထားလိုက်ပါတယ်ထို့နောက်သူ့တမီးကိုတမီးဘာမြင်လဲလို့မေးပါတယ်တမီးဖြစ်သူကလည်းအာလူးရဲ့ကြက်ဥရဲ့ကော်ဖီဈေးရဲ့လေအဖေရဲ့လို့ပြန်ပြောပါတယ်ဖခင်ဖြစ်သူကတတိချာချာကြည့်ပါအောင်တမီးရဲ့အာလူးကိုထိကြည့်ပါအောင်လို့ပြောလိုက်ပါတယ်တမီးဖြစ်သူကလည်းအာလူးကိုထိကြည့်ပြီးနောက်အာလူးကပျော့ဣနေတာကိုသတိထားမိလိုက်ပါတယ်ထို့နောက်ဖခင်ဖြစ်သူကကြက်ဥကိုယူပြီးခွဲကြည့်ခိုင်းလိုက်ပါတယ်ကြက်ဥကတော့အကျက်လွန်ပြီးအထဲမှာမာနေပါတယ်ထို့နောက်ကော်ဖီကိုတငုံလောက်တောက်ပြီးမြည်ခိုင်းလိုက်ပါတယ်ကော်ဖီရဲ့မွေးရနံ့ကြောင့်သမီးဖြစ်သူပြုံးသွားပါတယ်။ဒါပေမဲ့ဘာကိုဆိုလိုမှန်းသဘောမပေါက်သေးပါဘူး။ဒါကြောင့်အဖေဘာကိုဆိုလိုချင်တာလဲယင်လို့မေးလိုက်ပါတယ်။ထို့နောက်မှာတော့ဖခင်ဖြစ်သူကရှင်းပြပါတယ်။အာလူးရဲ့ကြက်ဥရဲ့ကော်ဖီရဲ့ဟာတူညီတဲ့အပူချိန်ကိုကြုံတွေ့ခဲ့ရတာပါ။ဒါပေမဲ့သူတို့ရဲ့တုံ့ပြန်ပုံတွေကတော့တစ်ခုနဲ့တစ်ခုမတူပါဘူးအာလူးကအစကတော့မာကြောတဲ့တံကိုဆောင်ပါတယ်ဒါပေမဲ့စူပွက်နေတဲ့ရင်နွေးဘူးနဲ့တွေ့တဲ့အခါမှာတော့ပျော်ပြောင်းသွားပါတယ်ကြက်ဦးကတော့ကွဲလွယ်တဲ့တံကိုဆောင်ပါတယ်ဒါပေမဲ့စူပွက်နေတဲ့ရင်နွေးဘူးနဲ့အကြကြီးတွေ့တဲ့အခါမှာတော့အထဲကအရည်တွေဟာမာကြောလာပါတယ်ဒါပေမဲ့ကော်ဖီဈေးကတော့ထူးခြားပါတယ်စူပွက်နေတဲ့ရေနွေးပူနဲ့ထိပြီးတဲ့အခါမှာသူကရေနွေးကိုအချားပိုမိုကောင်းမွန်တဲ့အရာတစ်ခုအဖြစ်ပြောင်းလဲလိုက်ပါတယ်။တမီးကရောဘယ်ဟာနဲ့တူပါသလဲ။ဘဝမှာအခက်အခဲတွေနဲ့တွေ့တဲ့အခါဘလို့တုံ့ပြန်လေရှိပါသလဲ။အာလူးလိုလား၊ကြက်ဥလိုလား၊ကော်ဖီဈေးလိုလား။ကျွန်တော်တို့တွေအားလုံးဘဝမှာအခက်အခဲတွေကြုံတွေ့ရပါတယ်။ဘလို့တုံ့ပြန်လဲဆိုတဲ့အပေါ်မူတည်ပြီးကျွန်တော်တို့မှာအောင်မြင်မှုတွေကွာခြားသွားကြပါတယ်။တင်းဘဝမှာလည်းအခက်အခဲတွေကြုံတိုင်းစိတ်အားမငယ်ပါနဲ့။ကော်ဖီဈေးလေးလိုဖြစ်ပေါ်လာတဲ့အခက်အခဲတွေကိုကောင်းမွန်တဲ့အရာတစ်ခုအဖြစ်ပြောင်းလဲလိုက်ပါ စင်ရစရာတခုကိုထက်ခါထက်ခါမစင်စားပါနဲ့တခါတုန်းကဟောပြောပွဲတခုမှာပညာရှိဟောပြောသူတယောက်ကအယံရေရတဲ့ဟာတာတခုကိုပြောလိုက်ပါတယ်လူတွေကလည်းဝလုံးခွဲရေကြပါတော့တယ်မကြခင်မှာပဲတူညီတဲ့ထိုဟာတာကိုပဲနောက်တစ်ချိန်ပြောပြလိုက်ပါတယ်ဒီတစ်ချိန်မှာတော့လူနေနေပဲရေပါတော့တယ်တအောင်လောက်နေတော့နောက်ထပ်တစ်ကြိမ်ထိုဟာတာကိုပဲပြန်ပြောပါတယ်ဒီတစ်ကြိမ်မှာတော့ဘသူမှရင်မဲ့သူမရှိတော့ပါဘူးထိုအချိန်ကြမှသူကပြုံးပြီးပြောပါတယ်ဟာတာတစ်ခုတည်းကိုထက်ခါထက်ခါခမည်းတော်မရေချဘူးမဟုတ်လားအဲ့ဒါဆိုဘာလို့ခမည်းတော်အလုံးအကြောင်းအရာတစ်ခုတည်းကြောင့်ပဲခဏခဏဝမ်းနည်းနေကြတာလဲဘဝမှာဝမ်းတာစရာရှိမယ်ဝမ်းနည်းစရာရှိမယ်ဘာတွေပဲဖြစ်နေပါစေဘယ်အရာမှမတည်မြဲပါဘူးဟာတာတစ်ခုကိုထက်ခါထက်ခါမရေရသလိုစိတ်ညစ်စရာတစ်ခုကိုလည်းထက်ခါထက်ခါမတွေးပါနဲ့
စတီးဖ်ဂျော့စ်ရဲ့နာမည်ကျော်မိန်ကွန်းတခါတလေမှာလောကကြီးကသင်ကိုအုတ်ခဲနဲ့ပေါက်လိမ့်မယ်ဒါပေမဲ့သင်ရဲ့ယုံကြည်ချက်တွေတော့မပြောက်သွားပါစေနဲ့သင်တခုခုကိုတော့လုံနေမှဖြစ်မယ်သင်ကိုသင်သင်ယုံကြည်ချက်သင်ဘဝသင်ကံကြမ္မာဘာပဲဖြစ်ဖြစ်သင်မှာယုံကြည်ချက်တခုတော့ရှိနေဖို့လိုတယ်ကျွန်တော်တဘဝလုံးကျွန်တော်ကိုရှေ့ဆက်ရှောက်စီခဲ့တဲ့အရာကတော့ကျွန်တော်ချစ်မြတ်နိုးတာကိုလောက်ကင်ခဲ့ခြင်းပါပဲသင်ကြိုက်နှစ်သက်တာကိုရှာဖွေဖို့လိုပါတယ်သင်နေရမယ့်အချိန်ကအကန့်အသတ်ရှိပါတယ်အခြားလူတစ်ယောက်ရဲ့ဘဝထဲမှာဟန်ဆောင်ပြီးမနေပါနဲ့အခြားသူတွေတတ်မှတ်ထားတဲ့ဘောင်တွေထဲမှာပိတ်မိမနေပါစေနဲ့အခြားသူတွေရဲ့အမြင်တွေကြောင့်တင်းစိတ်ဓာတ်မညှိုးနှွမ်းပါစေနဲ့အရေးအကြီးဆုံးကတော့တင်းချစ်မြတ်နိုးတဲ့အရာကိုရယူဖို့တတ်သိရှိပါစေအခြားအရာတွေအားလုံးကတင်းချစ်မြတ်နိုးတဲ့အရာနဲ့ရှင်ရင်အမြဲတမ်းဒုတိယပဲဖြစ်ပါစေအထက်ပါစကားကတော့ Stanford University မှာ Steve Jobs ပြောခဲ့တာကိုကောက်နှုတ်ထားတာဖြစ်ပါတယ်ဒီခေတ်ထဲမှာ Apple product တွေဖြစ်တဲ့ MacBook, iPad, iPhone စတာတွေကိုလူတိုင်းသိနေပါပြီ။လူတိုင်းလိုချင်တဲ့ပစ္စည်းတစ်ခုလိုတောင်ဖြစ်နေပါပြီ။ဒီလောက်အောင်မြင်တဲ့ company ကြီးကိုတည်ထောင်ခဲ့တဲ့ Steve Jobs ရဲ့မိန့်ခွန်းကိုအမှတ်မထင်ကျွန်တော်ဖတ်မိခဲ့ပါတယ်။အရန်ကောင်းလွန်းလို့ဖတ်ပြတာနဲ့အရင်ကထက်စိတ်ဓာတ်အင်အားတွေပိုရရှိခဲ့ပါတယ်။အောက်မှာတော့2005ခုနှစ်ဇွန်လ12ရက်နေ့Stanford တက္ကသိုလ်မှာ Steve Jobs ပြောခဲ့တဲ့နာမည်ကျော်မိန့်ခွန်းကိုစီလျော်အောင်ဘာသာပြန်ပြီးဖော်ပြပေးလိုက်ပါတယ်။သင်ဟာအောင်မြင်ခြင်းတဲ့သူတယောက်ဆိုရင်တော့မဖြစ်မနေကိုဖတ်တင်တဲ့မိန့်ခွန်းတစ်ခုပါ။ကဘာပေါ်မှာအကောင်းဆုံးတက္ကသိုလ်တွေထဲကတစ်ခုဖြစ်တဲ့ဒီတက္ကသိုလ်ရဲ့ဘွဲ့နှင်းတပင်မှာမိန့်ခွန်းပြောခွင့်ရပြီးခင်ဗျားတို့နဲ့တွေ့ခွင့်ရတာအရန်ကိုဂုဏ်ယူပါတယ်။ကျွန်တော်ကတော့ဘယ်ကောလိပ်ကမှဘွဲ့မရခဲ့ပါဘူး။ရိုးရိုးသားသားပြောရရင်ဒီနေ့ဟာကောလိပ်နဲ့အနီးဆက်ဆုံးရှိဘူးတဲ့နေပါပဲဒီနေ့ခင်ဗျားတို့ကိုကျွန်တော်ဘဝမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်၃ခုကိုပြောပြခြင်းပါတယ်အဖြစ်အပျက်လေး၃ခုပါပဲအခြားကြီးကြီးကျယ်ကျယ်တော့မဟုတ်ပါဘူးပထမဆုံးအဖြစ်အပျက်ကတော့ဘဝရဲ့အဖြစ်အပျက်တွေကိုပြန်လည်ဆက်ဆက်ခြင်းပါကျွန်တော် Reed College မှာ6လတက်အပြီးကျောင်းကထွက်ခဲ့ရပါတယ်ဒါပေမဲ့ကျွန်တော်နောက်ထပ်တလနီးပါးလောက်ကောလိပ်ကိုတန်ရောစင်မကုန်ပါဘူးဒါဆိုရင်ဘာလို့ကျွန်တော်ကောလိပ်ကထွက်ခဲ့တာပါလဲကျွန်တော်မမွေးခင်ကအဖြစ်အပျက်လေးကိုအရင်ပြန်ပြောပြပါမယ်ကျွန်တော်ကိုမွေးတဲ့အချိန်မှာကျွန်တော်အမေကငယ်ရွယ်တဲ့ကောလိပ်ကျောင်းသူလေးတယောက်ဖြစ်ခဲ့တာကြောင့်ကျွန်တော်ကိုမွေးစားမဲ့သူစီစွန့်ပစ်ခဲ့ပါတယ်ဒါပေမဲ့အမေကကျွန်တော်ကိုပညာတတ်တွေစီကိုပဲလွှဲပြောင်းပေးခြင်းခဲ့ပါတယ်ရှင်းနေတယောက်နဲ့သူစနီးတို့ဟာကျွန်တော်ကိုတွေ့တဲ့အခါမှာတော့သူတို့လိုချင်တာမိန်းကလေးဖြစ်လို့ကျွန်တော်ကိုမမွေးစားတော့ပါဘူးမွေးစားဖို့ကလေးရှာနေကြောင်းစည်ရင်တွင်ထားတဲ့အခုကျွန်တော်မိဘဖြစ်လာမဲ့အမေနဲ့အဖေဟာညဘက်မှာဖုန်းခေါ်ဆိုမှုတစ်ခုရရှိခဲ့ပြီးကျမတို့မှာမမျှော်လင့်ထားတဲ့ယောက်ျားလေးကလေးတစ်ယောက်ရှိနေပါတယ်ရှင်တို့သူ့ကိုလိုချင်လားလို့အမေခံရတဲ့အချိန်မှာချက်ချင်းပဲကျွန်တော်ကိုလက်ခံခဲ့ပါတယ်ကျွန်တော်မွေးစားအမေကဘွဲ့ရတယောက်မဟုတ်တဲ့အပြင်ကျွန်တော်မွေးစားအဖေကအထက်တန်းကျောင်းမအောင်ခဲ့တာကိုအမေအရင်ကနောက်မှသိခဲ့ပြီးစာရွက်စာတမ်းတွေကိုလက်မှတ်ထိုးပေးဖို့ညှဉ်းဆန်ခဲ့ပါတယ်။နောက်ထပ်လအနေငယ်အကြာမှာတော့ကျွန်တော်မွေးစားမိဘတွေကကျွန်တော်ကိုတကယ်ကောလိပ်ပို့မယ်လို့ယုံကြည်အောင်ပြောတော့မှအမေအရင်ကလက်မှတ်ထိုးပေးခဲ့တာပါ။နောက်ထပ်18နှစ်ကြာတဲ့အချိန်မှာတော့တကယ်ပဲကျွန်တော်ကောလိပ်တက်ခွင့်ရခဲ့ပါတယ်။အတွေ့အကြုံမရှိဘဲကောလိပ်အရွေးမှားခဲ့တာကြောင့် Stanford နေပါဈေးကြီးတဲ့ကောလိပ်ကိုရွေးခဲ့မိပါတယ်။လက်လုပ်လက်စားတွေဖြစ်တဲ့ကျွန်တော်မိဘတွေစုထားတာတွေလည်းကျွန်တော်ကျောင်းစီရေးကြောင့်ကုန်သွားခဲ့ပါတယ်။6လခန့်အကြာမှာတော့ကျွန်တော်ကျောင်းသာတက်နေရတာဘာအလားအလာမှမမြင်မိပါဘူး။ကျွန်တော်ဘဝမှာဘာလုပ်ချင်လဲဆိုတာကိုမသိခဲ့ပါဘူး။နောက်တစ်ခုကကျွန်တော်ဘာလုပ်ချင်တယ်ဆိုတာကိုသိအောင်ဒီကောလိပ်ကြီးကဘယ်လိုကူညီပေးမှလဲဆိုတာကိုလည်းစဉ်းစားလို့မရခဲ့ပါဘူး။နောက်ပြီးကျွန်တော်မိဘနှစ်ပါးဘဝတလျှောက်လုံးစူးစောင်းလာခဲ့တဲ့ပိုက်ဆံတွေကိုကျွန်တော်ကဖြုံးနေခဲ့တယ်လေ
ဒါနဲ့ကျွန်တော်လဲကောလိပ်ကနေထွက်ရင်အရာရာချောမွေ့သွားမယ်လို့ယူဆပြီးကြောင်းထွက်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကကျွန်တော်အရန်ကိုကြောက်နေခဲ့ပါတယ်။ဒါပေမဲ့အခုနေကျွန်တော်အတိတ်ကိုပြန်ကြည့်ရင်အဲ့ဒီဆုံးဖြတ်ချက်ဟာကျွန်တော်ဘဝမှာချခဲ့တဲ့အကောင်းဆုံးဆုံးဖြတ်ချက်တွေတဲကတစ်ခုဖြစ်ခဲ့ပါတယ်။ကျွန်တော်အဲ့ဒီလိုထွက်လိုက်တဲ့အချိန်မှာကျွန်တော်စိတ်မဝင်စားပေမဲ့လည်းမတက်မဖြစ်တက်နေခဲ့ရတဲ့အတန်းတွေကိုမတက်လဲဘာမှမဖြစ်တော့ပါဘူး။ဒါပေမဲ့ကျွန်တော်စိတ်ဝင်စားတဲ့ကောလိပ်ကအတန်းတွေကိုစတင်ပြီးတက်ခဲ့ပါတယ်။စာကျွန်းကောလိပ်ကထွက်ပေမဲ့ထိုကဲတို့တော့ចောင်းသားများအတွက်တက်ခွင့်ရှိတဲ့အတန်းအချို့အမေရိကန်ပညာရေးစနစ်မှာရှိပါတယ်။အရာအလုံးကချောမွေ့ခဲ့တာတော့မဟုတ်ပါဘူး။ကျွန်တော်ကကောလိပ်ကထွက်ထားတာမို့ကျွန်တော်နေဖို့အခန်းမရှိပါဘူး။ဒါကြောင့်တငယ်ချင်းတွေရဲ့အခန်းမှာကျန်းပြင်ပေါ်လိုက်အိတ်လေးရှိပါတယ်။ကုတ်ဘူးကွင်တွေကိုကောက်ပြီးဆက်ယုံကိုပြန်လဲအပ်ကစားတောက်ဖို့ပတ်စံရှာခဲ့ပါတယ်အပတ်စဉ်တနင်္ဂနွေနေ့တိုင်းအစားအသောက်ကောင်းစားရဖို့ခုနှစ်မိုင်ရှိတဲ့ခရီးကိုလမ်းလျှောက်ပြီးဟာရာကရင်စမာဖျားချောင်းကိုသွားခဲ့ပါတယ်အဲ့ဒီလိုသွားရတာကိုကျွန်တော်ကိုယ်တိုင်လည်းနှစ်သက်ခဲ့ပါတယ်ကျွန်တော်ရဲ့စူးစမ်းစိတ်တွေနောက်ကိုလိုက်ရင်ကျွန်တော်တွေ့ကြုံခဲ့ရတဲ့အရာတွေကနောက်တစ်ချိန်မှာတော့အဖိုးဖြတ်လို့မရတဲ့အရာတွေဖြစ်လာခဲ့ပါတယ်ဥပမာတစ်ခုလောက်ကျွန်တော်ပြောပြရစေအဲ့ဒီအချိန်တုန်းက Reed College ဟာလက်ရည်နဲ့ပတ်သက်ပြီးတင်ကြားတဲ့နေရာမှာနိုင်ငံတစ်ခုလုံးမှာထိတ်တန့်အဆင်ရှိပါတယ်။ကျောင်းတဲကဘလိုပိုစတာကိုပဲကြည့်လိုက်ကြည့်လိုက်ဘလိုစာတန်းကိုပဲကြည့်လိုက်ကြည့်လိုက်လက်ရည်အလုံးကလှပနေပါတယ်။ကျွန်တော်က College ကထွက်ခဲ့ပြီးပုံမှန်တင်တန်းတွေမတက်ရတော့တာကြောင့်ကျွန်တော်အဲ့ဒီလက်ရည်အလှအပရင်းနှီးတင်တန်းကိုတက်ဖို့ဆုံးဖြတ်ခဲ့ပါတယ်။ကျွန်တော် Serif နဲ့Sanskrit တို့လို Font Family တွေကိုသင်ယူခဲ့ပါတယ်။ဒါအပြင်စလုံးတွေတစ်လုံးနဲ့တစ်လုံးပေါင်းဆက်ရမှာဂျားထဲမှာထားတဲ့နေရာလွတ်အကြောင်းစလုံးတွေဖွဲ့စည်းထားတာကိုဘလို့ကြည့်ကောင်းအောင်လုပ်ရမယ်ဆိုတဲ့အကြောင်းကိုလေ့လာခဲ့ပါတယ်။အဲ့ဒါတွေကအရန်ကိုလှပပါတယ်။တိတ်ပံနီးနဲ့တိုင်းတာလို့မရတဲ့လှပမှုမျိုးနဲ့လှပပါတယ်။ကျွန်တော်အရန်ကိုသဘောကျခဲ့ပါတယ်။ဒီလိုလေ့လာခဲ့တာကအဲ့ဒီအချိန်တုန်းကကျွန်တော်ဘဝမှာလက်တွေ့တစ်ခါမှအသုံးမဝင်ခဲ့ပါဘူး။ဒါပေမဲ့10နှစ်ကြာတဲ့အချိန်ကျွန်တော်တို့ပထမဆုံး Macintosh computer ကိုစတင်ဒီဇိုင်းရေးဆွဲတဲ့အချိန်မှာတော့အဲ့ဒီလေ့လာမှုတွေကကျွန်တော်ခေါင်းထဲကိုအစီအစီပြန်ဝင်လာပါတယ်။ပြီးတော့အဲ့ဒီအရာတွေကိုကျွန်တော် Mac တီထွင်တဲ့နေရာမှာထည့်သုံးခဲ့ပါတယ်။အဲ့ဒီတုန်းကကျွန်တော်တို့တီထွင်တဲ့ computer ကစာရေးသားရမှာအလှပဆုံး computer ဖြစ်ခဲ့ပါတယ်။ကျွန်တော်သာကျောင်းတုန်းကအဲ့ဒီလက်ရည်တင်တန်းလေးမတက်ခဲ့ရင် Max မှာဒီလောက်လှပတဲ့အစာရေးသားနည်းစနစ်ပါလာမှာမဟုတ်ပါဘူးကျွန်တော်သာကောလိပ်ကမထွက်ခဲ့ရင်ဒီလိုလက်ရည်အလှတင်တန်းကိုတက်ဖြစ်ခဲ့မှာမဟုတ်ပါဘူးပြီးတော့ကွန်ပျူတာတွေမှာအခုလိုလှပတဲ့စလုံးပုံစံတွေလည်းရှိလာဖို့လွယ်မှာမဟုတ်ပါဘူးခမားအနေနဲ့အနာဂတ်ကိုမျှော်နေတဲ့အချိန်မှာခမားဘဝရဲ့အစိတ်အပိုင်းတွေကိုဆက်ဖို့လွယ်ကူမှာမဟုတ်ပါဘူးတကယ်ခမားဘဝရဲ့အစိတ်အပိုင်းတွေကိုဆက်လို့ရတဲ့အချိန်ကခမားဘဝကိုနောက်ပြန်လှည့်ကြည့်တဲ့အချိန်ပါပဲကျွန်တော်ငငယ်တုန်းကကျွန်တော်လုပ်နေတဲ့အရာတွေကိုဆက်ဆက်ကြည့်လို့မရခဲ့ပါဘူးဒါပေမဲ့10နှစ်အကြာနောက်ပြန်လှည့်ကြည့်တဲ့အချိန်မှာတော့ကျွန်တော်လုပ်ခဲ့တဲ့အသေးအဖွဲအရာလေးတွေရဲ့ဆက်ဆက်မှုကိုတွေ့ခဲ့ရပါတယ်ဒါကြောင့်ခမားဘဝမှာလည်းခမားလုပ်နေတဲ့အရာလေးတွေဟာတစ်နေ့နေ့ခမားဘဝထဲမှာအသုံးဝင်လာလိမ့်မယ်လို့ယုံကြည်ဖို့လိုပါတယ်ခမားအနေနဲ့တစုံတစ်ခုကိုတော့ယုံကြည်နေဖို့လိုပါတယ်။ကံတရားဘဝဘာပဲဖြစ်ဖြစ်ပေါ့ယုံကြည်ခြင်းကြောင့်ကျွန်တော်ဘဝမြင့်တက်ခဲ့တာပါ။အဲ့ဒီယုံကြည်ခြင်းကပဲကျွန်တော်ဘဝကိုပြောင်းလဲစေခဲ့တာပါ။အဲ့ဒီယုံကြည်ချက်ကကျွန်တော်ကိုတစ်ခါမှစိတ်မပြည့်စေခဲ့ပါဘူး။ဒုတိယပြောချင်တာကတော့ချစ်မြတ်နိုးခြင်းနဲ့ဆုံးရှုံးမှုအကြောင်းပါ။ကျွန်တော်ကံကောင်းခဲ့ပါတယ်။ကျွန်တော်ငယ်ရွယ်စဉ်မှာပဲကျွန်တော်ဘာကိုနှစ်သက်မျက်နှိုးတယ်ဆိုတာကိုသိခဲ့ပါတယ်။အသက်20အရွယ်မှာ Woods နဲ့ကျွန်တော် Apple ကိုစတင်တည်ထောင်ခဲ့ပါတယ်။စတင်တည်ထောင်ခဲ့တဲ့နေရာကတော့ကျွန်တော်မိဘတွေရဲ့ကားဂိုဒေါင်ထဲမှာပါ။ကျွန်တော်တို့အရန်စူးစမ်းခဲ့ကြတယ်။ဆယ်နှစ်အတွင်းမှာ Apple ဟာကားဂိုဒေါင်ထဲကကျွန်တော်တို့နှစ်ယောက်ကနေဝန်တန်း4000ကျော်ရှိပြီးဒေါ်လာ1ဘီလီယံတန်တဲ့ကုမ္ပဏီကြီးတစ်ခုဖြစ်လာခဲ့ပါတယ်။ကျွန်တော်တို့ Macintosh ရဲ့အကောင်းဆုံးဖန်တီးမှုကိုထုတ်လုပ်ခဲ့တယ်။နောက်နှစ်မှာတော့ကျွန်တော်အသက်30အရွယ်ရောက်လာခဲ့ပြီးအလုပ်ထုတ်ခံခဲ့ရပါတယ်။ကိုထောင်ထားတဲ့ကုမ္ပဏီကနေကျွန်တော်ဘာလို့အထုတ်ခံရတာလဲလို့ခင်ဗျားတို့စဉ်းစားနေပါလိမ့်မယ်။ဟုတ်ကဲ့ကျွန်တော်ပြောပြပါမယ်။ Apple က
စားပြီးတိုးတက်ကြီးပွားလာတော့အကြီးအချင်းရှိပြီးကျွန်တော်နဲ့အတူလုပ်ငန်းကိုဦးစီးနိုင်မဲ့သူတယောက်ကိုကျွန်တော်တို့ငားရန်ခန့်အပ်ခဲ့ပါတယ်ပထမနှစ်မှာတော့အလုံးအဆင်ပြေခဲ့ပါတယ်နည်းနည်းအချိန်ကြာလာတော့ကျွန်တော်တို့အမြင်တွေကွဲလွဲလာပါတယ်နောက်ဆုံးတော့ဘုတ်အဖွဲကသူ့ဘက်ကယက်တီခဲ့ပါတယ်ဒီလိုနဲ့အသက်30အရွယ်မှာကျွန်တော်အလုတ်ထုတ်ခံခဲ့ရပါတယ်ကျွန်တော်ဘဝတခြားပုံအော်ပြီးအာယုံဆိုင်ခဲ့သည်များစူးစမ်းခဲ့သည်များတွေရေစုံမျောသွားသလိုပါပဲအဲ့ဒီတုန်းကခံစားချက်ကအရန်ကိုဆိုးရွားပါတယ်ကျွန်တော်လာအနှဲငယ်ကြာတဲ့အထိဘာဆက်လုပ်ရမှန်းမသိခဲ့ပါဘူးနောင်ပေါ်ထွက်လာမယ်စွန့်ဦးတီထွင်သူများရဲ့စိတ်အားထက်သန်မှုကိုရိုက်ချိုးလိုက်သလိုခံစားရတယ်ကျွန်တော်စီလက်ဆင့်ကမ်းခံခဲ့ရတဲ့တာဝန်ကိုမကျေပွန်းသလိုခံစားရတယ်။ကျွန်တော်ဒေးဗစ်ပက်ကယတ်နဲ့ဘော့နွိုင်းစီတို့ကိုတွေ့ပြီးတောင်းပန်ခဲ့တယ်။ကျွန်တော်ဆီလီကွန်ဘဲလစ်ကနေတောင်ထွက်ပြေးဖို့စဉ်းစားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်အတွေ့အာယုံဦးလန်းစာပြန်လဲပြီးပေါ်လာခဲ့ပါတယ်။ကျွန်တော်လှုပ်ခဲ့တာတွေကိုကျွန်တော်ချစ်မြတ်နိုးတယ်။ဒီလိုအလောက်ခံရယုံနေတော့အဲ့ဒီချစ်မြတ်နိုးခြင်းတွေမပြောက်သွားခဲ့ပါဘူး။ဒါကြောင့်ကျွန်တော်အစကပြန်ပြီးလှုပ်ဖို့ဆုံးဖြတ်ခဲ့တယ်။ Apple ကနေအလုပ်ထုတ်ခံခဲ့ရတာဟာကျွန်တော်အတွက်အကောင်းဆုံးအဖြစ်အပျက်တစ်ခုဆိုတာကိုအဲ့ဒီအချိန်တုန်းကတော့သတိမထားမိခဲ့ပါဘူး။အောင်မြင်မှုရဲ့လေးလံခြင်းကိုလူတစ်ယောက်ရဲ့ပေါ်ပေါက်မှုတွေနဲ့အစားထိုးခံလိုက်ရလို့ပါပဲ။ကျွန်တော်ဘဝရဲ့အကောင်းဆုံးတီထွင်နိုင်တဲ့အချိန်အပိုင်းခြားတစ်ခုကိုရောက်ရှိစေခဲ့ပါတယ်။နောက်၅နှစ်အတွင်းမှာ Next လို့ခေါ်တဲ့ကုမ္ပဏီတစ်ခုနဲ့ Pizza လို့ခေါ်တဲ့အခြားကုမ္ပဏီတစ်ခုကိုတည်ထောင်ခဲ့ပါတယ်။အဲ့ဒီကာလအတွင်းမှာတစ်ချိန်မှာကျွန်တော်ရဲ့ဇနီးဖြစ်လာမဲ့အရန်တော်တဲ့အမျိုးသမီးတစ်ယောက်နဲ့ချစ်ကြိုက်မိခဲ့ပါတယ်။ Pizza ဟာပထမဆုံးကွန်ပျူတာအနီမေးရှင်းဇာတ်လမ်းဖြစ်တဲ့ Prime Story ကိုဖန်တီးနိုင်ခဲ့ပြီးကမ္ဘာမှာအအောင်မြင်ဆုံးအနီမေးရှင်းစတူဒီယိုတစ်ခုဖြစ်လာခဲ့ပါတယ်။နောက်လာအနှဲငယ်အကြာမှာတော့ Apple က Next ကိုဝယ်ခဲ့ပြီးကျွန်တော်လည်း Apple ကိုပြန်ရောက်လာခဲ့ပါတယ်။ပြီးတော့ကျွန်တော်တို့ Next မှာဖန်တီးခဲ့တဲ့ဤပညာဟာ Apple ရဲ့အသက်ဖြစ်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲကျွန်တော်ဇနီး Lawrence နဲ့ကျွန်တော်တာယာတဲ့မိသားစုလေးကိုတည်ထောင်နိုင်ခဲ့ပါတယ်။တကယ်လို့ကျွန်တော်သာ Apple ကနေအလုပ်ထုတ်မခံရရင်ဒါတွေတစ်ခုမှဖြစ်လာမှာမဟုတ်ပါဘူး။ဒီအဖြစ်အပျက်ကစေကားကြီးတစ်ခွက်လိုပါပဲ။ဒါပေမဲ့ Luna အတွက်လိုအပ်ခဲ့တယ်လေ။တခါတလေလောကကြီးကခမည်းရဲ့ခေါင်းကိုအုတ်ခဲနဲ့ပေါက်တတ်ပါတယ်။ဒါပေမဲ့ယုံကြည်မှုတွေမပြောက်သွားပါစေနဲ့ကျွန်တော်ဒီနေရာထိရောက်လာအောင်တွန်းပို့ပေးခဲ့တာကျွန်တော်ချစ်မြတ်နိုးတာကိုကျွန်တော်လုပ်ခဲ့လို့ပါခမည်းလည်းဘဝမှာဘယ်အရာတွေကိုလုပ်ရတာချစ်မြတ်နိုးလဲသိဖို့လိုပါတယ်အချစ်ဆိုတာဘဝလက်တွဲပေါ်ရွေးတဲ့နေရာမှာလိုအပ်တယ်လို့တစ်သက်လုံးလုပ်ရမယ့်အလုပ်ရွေးတဲ့နေရာမှာလည်းလိုအပ်ပါတယ်အလုပ်ဆိုတာခမည်းဘဝရဲ့အချိန်အတော်များများကိုအပိုင်စည်းမဲ့အရာပါဒါကြောင့်အကောင်းဆုံးနီလန်းကခမားချစ်မြတ်နိုးတဲ့အလုပ်ကိုလုပ်ဖို့ပါပဲမတွေ့သေးရင်ငြိမ်မနေပါနဲ့ဆက်လက်ရှာဖွေပါခမားရဲ့နှလုံးသားကတနေ့နေ့မှာခမားချစ်တာကိုတွေ့ရှိပါလိမ့်မယ်တကယ်ချစ်မြတ်နိုးတဲ့ဇုံတွဲလိုပါပဲကိုတကယ်ချစ်တဲ့အလုပ်ကိုလုပ်ရင်နှစ်တွေကြာလေလေအချစ်တွေပိုခိုင်ရဲလေပါပဲဒါကြောင့်မတွေ့သေးတဲ့၍ဆက်လက်ရှာဖွေပါကျွန်တော်တတိယပြောချင်တဲ့အကြောင်းအရာကတည်ခြင်းတရားပါကျွန်တော်အသက်18နှစ်အရွယ်တုန်းကဆိုယိုလေးတစ်ခုဖတ်ဖူးတယ်။အဲ့ဒီဆိုယိုလေးကနေတိုင်းနေတိုင်းကိုတင့်ရဲ့နောက်ဆုံးနေ့အဖြစ်အသက်ရှင်ပါ။ဒီနေ့ကျရင်တင်တွေးတာမှန်ကန်ပါလိမ့်မယ်တဲ့။ဒီဆိုယိုလေးကကျွန်တော်ဘဝအပေါ်အများကြီးတက်ရောက်ခဲ့ပါတယ်။အဲ့ဒီအချိန်ကလေးကလွန်ခဲ့တဲ့33နှစ်လုံးကျွန်တော်မှန်တဲ့ကိုမနေ့တိုင်းကြည့်ပြီးဒီနေ့ဟာငါနေရမယ့်နောက်ဆုံးနေ့ဆိုငါဘာလုပ်မလဲဆိုပြီးမေးခဲ့ပါတယ်။နောက်ဆုံးနေ့သာဆိုရင်ငါအခုလှုပ်ဖို့စဉ်းစားနေတဲ့အရာကိုလှုပ်မှလားလို့လဲမေးခဲ့ပါတယ်။အဖြေက no ဖြစ်တိုင်းကျွန်တော်သိခဲ့တာကကျွန်တော်တခုခုပြုပြင်ဖို့လိုပြီးဆိုတာပါပဲ။မကြခင်မှာတည်နိုင်တယ်လို့ခံယူထားခြင်းကကျွန်တော်အနေနဲ့အကြီးမားဆုံးဆုံးဖြတ်ချက်တွေချခဲ့ရမှာအများကြီးအသုံးဝင်ခဲ့ပါတယ်။ဘာလို့လဲဆိုတော့မျှော်လင့်ခြင်းမာမာနအကြောက်တရားရှက်ရွံ့ခြင်းတွေအလုံးဟာတည်ခြင်းတရားဆိုတာကိုတွေးလိုက်တာနဲ့အလုံးပြောက်ွယ်ကုန်လို့ပါပဲ။ဒါတွေအလုံးပြောက်ွယ်သွားပြီးတကယ်လောက်ရမဲ့အရေးကြီးတဲ့အရာတွေခေါင်းထဲအလိုလိုပေါ်လာပါတယ်။မကြခင်တည်နိုင်တယ်လို့တွေးခြင်းကသင်ဟာတစ်ခုခုဆုံးရှုံးနိုင်တယ်လို့တွေးလေရှိခြင်းကိုဖျောက်ဖျက်ပေးနိုင်ပါတယ်။ဘာလို့လဲဆိုတော့သင်ဟာအချိန်မရွေးတည်နိုင်တယ်လေ။တည်တာထက်ပိုပြီးဆုံးရှုံးနိုင်တာရှိသေးလို့လား။ဒါကြောင့်သင်ချစ်မြတ်နိုးတဲ့အရာကိုမလုပ်ဖို့ဘာမှစင်ကြေပေးစရာမရှိတော့ပါဘူး။
လွန်ခဲ့တဲ့တစ်နှစ်လောက်ကကျွန်တော်ကင်ဆာယောဂါခံစားခဲ့ရပါတယ်။မနက်9နာရီခွဲမှစကန်ဖတ်ပြီးတဲ့နောက်ကျွန်တော်ရဲ့ပန်ခရီးယားစ်တရက်ရွက်ထဲမှာအကျိတ်ရှိနေတာကိုသိလိုက်ရပါတယ်။ကျွန်တော်အစကတရက်ရွက်ဆိုတာဘာမှန်းတောင်မသိခဲ့ပါဘူး။ဒေါက်တာတွေကကျွန်တော်ရဲ့ကင်ဆာကကုသလို့မရကြောင်းပြောပြခဲ့ပါတယ်။ကျွန်တော်တလားထက်ပိုပြီးအသက်မရှင်နိုင်တော့ဘူးလို့ဆိုကြပါတယ်။ဆရာဝန်တွေကကျွန်တော်ကိုအိမ်ပြန်စေပြီးအေးအေးဆေးဆေးအနားယူကာပြင်ဆင်စရာရှိတာပြင်ဆင်ဖို့ပြောဆိုခဲ့ပါတယ်။သူတို့ဆိုလိုတာကတော့ကျွန်တော်ကလေးတွေကိုနောက်ဆယ်နှစ်မှကျွန်တော်ပြောချင်တာတွေကိုအခုတည်းကပြောခဲ့ပေါ့နှုတ်ဆက်ခိုင်းတာနဲ့အတူတူပါပဲ။ဒီယောဂနဲ့ကျွန်တော်နေထိုင်ခဲ့ရပါတယ်။တညက်နေမှာတော့ဆရာဝန်တွေဟာကျွန်တော်ရဲ့လေချောင်းတဲကို endoscope ထည့်ပြီးအစာအိမ်တွေဥတွေတဲကတဆင့်တရက်ရွက်အကျိတ်စီကဆဲတချို့ကိုထုတ်ယူခဲ့ပါတယ်ကျွန်တော်ကငြိမ်သက်နေခဲ့ပါတယ်ဆရာဝန်တွေကထိုဆဲကိုကြည့်အပြီးမှာတော့မျက်ရည်တွေကျလာခဲ့တယ်လို့ကျွန်တော်မိမကကျွန်တော်ကိုပြန်ပြောပြပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဖြစ်နေတဲ့အဲ့ဒီတရက်ရွက်ကင်ဆာဟာဖြစ်လေဖြစ်ထနေပြီးခွဲစိတ်ကုသလို့ရတဲ့ကင်ဆာအမျိုးအစားဖြစ်နေတာကိုတွေ့ရှိခဲ့လို့ဝမ်းသာလုံးဆိုးခဲ့ကြတာပါဒါကြောင့်ကျွန်တော်လဲအခွဲအစိတ်ခံပြီးအခုတော့ပြန်လဲကောင်းမွန်သွားပါပြီ။တေခြင်းတရားနဲ့အနီးဆက်ဆုံးခံစားမှုခဲ့တာပါပဲ။လူတိုင်းမတေခြင်းကြပါဘူး။ကောင်းကင်ဘုံကိုသွားခြင်းတယ်လို့ပြောနေတဲ့သူတွေတောင်မတေခြင်းကြပါဘူး။ဒါပေမဲ့တေခြင်းတရားဆိုတာကျွန်တော်တို့အားလုံးရင်ဆိုင်ရမယ့်အရာပါ။ဘယ်သူမှတေခြင်းတရားကမလွတ်မြောက်ခဲ့ပါဘူး။တကယ်တော့တေခြင်းတရားဆိုတာဘဝရဲ့အကောင်းဆုံးဖန်တီးမှုတစ်ခုလည်းဖြစ်ပါတယ်။သူကဘဝကိုပြောင်းလဲပေးတဲ့အရာပါအခုတင်ကအသစ်ဖြစ်နေပေမဲ့တနေ့နေ့မှာတင်ဟာဟောင်းနှွမ်းသွားပြီးတည်ဆုံးရမှာပါဒီလိုမျိုးပြောရတာစိတ်တော့မကောင်းပါဘူးဒါပေမဲ့ဒါဟာအမှန်တရားပါတင်နေရမယ့်အချိန်ဟာအကန့်အသတ်ရှိပါတယ်ဒါကြောင့်အခြားသူတယောက်အဖြစ်အနေနဲ့နေထိုင်ရင်တင်အချိန်တွေကိုမဖြုံးတီးလိုက်ပါနဲ့ပုံသေးကားချက်ကြီးထဲမှာပိတ်မိမနေပါစေနဲ့အခြားသူတွေတင်ကိုဘလို့မြင်မလဲဆိုတာကိုတွေးပြီးမနေထိုင်ပါနဲ့အခြားသူတွေရဲ့စုညံတန်တွေကတင့်ရင်တွေကဂီတတန်ကိုမဖုံးလွှမ်းသွားပါစေနဲ့အရေးကြီးဆုံးကတင့်တကယ်ချစ်မြတ်နိုးတဲ့တင့်အိမ်မက်တွေနောက်ကိုလိုက်ရဲတဲ့တတ်သည့်ရှိပါစေတင့်ရင်တွေကနှလုံးသားတွေကဖြစ်ချင်တာကိုလုပ်ပါအခြားအရာတွေကိုဒုတိယဦးစားပေးပါကျွန်တော်ငငယ်တုန်းက The Whole Art Catalog လို့ခေါ်တဲ့စာအုပ်တစ်အုပ်ရှိခဲ့ဘူးပါတယ်ကျွန်တော်တို့ခေတုံးကသူကတံပန်ကျန်းစာလိုပါပဲလူတော်တော်များများမှရှိပါတယ်မန်လိုပတ်နဲ့တိတ်မဝေးတဲ့နေရာမှာနေထိုင်တဲ့စတီဝတ်ဘရန်ဆိုတဲ့သူကတည်ထွင်ခဲ့တာပါအဲ့ဒီအချိန်တုန်းက1960အစောပိုင်းလောက်ကပေါ့ကွန်ပျူတာတွေမပေါ်သေးပါဘူးအဲ့ဒီစာအုပ်ကလက်နှိပ်ဆက်နဲ့ရိုက်ကာကတ်ကြီးနဲ့ဖြတ်ထားတဲ့ပုံစံမျိုးပါသူက Google နဲ့သဘောတရားတူပါတယ် Google မပေါ်လာခင်35နှစ်လောက်အထိသူ့ရဲ့အတွေ့အခေါ်ကလက်တွေ့ဆန်ခဲ့ပါတယ်သူတို့စာအုပ်ကိုအဆင့်ဆင့်မွေးမှန်ခဲ့ကြပါတယ်။1990လောက်ကနောက်ဆုံးသူတို့ထုတ်ဝေခဲ့တဲ့စာအုပ်ရဲ့နောက်ကျောဘက်မှာတော့မနက်ခင်းနေရောင်အောက်ကကျေးလက်လန်းကလေးရဲ့ပုံပါလာခဲ့ပါတယ်။အဲ့ဒီပုံအောက်မှာတော့အမဲယူသွစ်စာလောင်နေပါစေဆိုတဲ့စကားစုလေးပါခဲ့ပါတယ်။ဒါကသူတို့ရဲ့နောက်ဆုံးနှုတ်ဆက်စကားပါ။ကျွန်တော်ဘဝမှာလည်းကျွန်တော်ဒီစကားကိုကျင့်သုံးခဲ့ပါတယ်။အခုခမည်းတော်အလုံးဘွဲတွေရပြီးဘဝအတိတ်တစ်ခုကိုစတော့မယ်ဆိုတော့ကျွန်တော်ကလည်းခမည်းတော်ကိုအမြဲယူသွက်စားလောင်နေပါစေလို့ဆုတောင်းပေးလိုက်ပါတယ်အလုံးကိုကျေးဇူးအများကြီးတင်ပါတယ်အထက်ပါမိန်ကွန်းကတော့ Steve Jobs ရဲ့နာမည်ကျော်မိန်ကွန်းဖြစ်ပါတယ်ကျွန်တော်ဘဝမှာလည်းသူ့ရဲ့မိန်ကွန်းအတိုင်းနေခဲ့ပါတယ်ဒီမိန်ကွန်းကိုမမြင်ခင်ကတည်းကအဲ့ဒီလိုနေခဲ့ပါတယ်ဒါပေမဲ့ကျွန်တော်လုံနေတာမှန်ရဲ့လားမှားနေလားမသိခဲ့ပါဘူး။တနေ့မှတော့အမှတ်မတင်ဒီမိန်ကွန်းလေးကိုဖတ်မိပြီး Steve Jobs ကိုအရန်ကျေးဇူးတင်မိခဲ့ပါတယ်။ဒီလိုမိန်ကွန်းမျိုးကိုကျွန်တော်ဒီထက်ငယ်စဉ်ကသိခဲ့ရဖတ်ခွင့်ရခဲ့ရင်ကောင်းမှာပဲလို့လည်းတွေးခဲ့ပါတယ်။ဒါကြောင့်အခုဒီစာအုပ်ထဲမှာတင့်တော်အောင်ဘာသာပြန်ပြီးမျှဝေလိုက်တာပါ။ Steve Jobs ပြောခဲ့တဲ့အရာ၃ခုလုံးကိုလည်းသင်ခန်းစာယူနိုင်အောင်ကြိုးစားပါ။လောကကြီးမှာလောကဒဏ်ကြောင့်မြင့်တဲ့အခါမြင့်မယ်နိုင်တဲ့အခါနိုင်မယ်ဒါပေမဲ့ဘယ်တော့မှယုံကြည်မှုတွေမပြောက်သွားပါစေနဲ့အိမ်မက်တွေကိုလည်းဘယ်တော့မှမစွန့်လွှတ်လိုက်ပါနဲ့ဒီနေ့ဟာသင်ဘဝရဲ့နောက်ဆုံးနေ့ဆိုသင်ဘာလုပ်မလဲ
အခုပဲပြောပါပိုက်ဆံနည်းနည်းရှိစဉ်ကထမင်းချမ်းတဲ့ခေါက်ဆွဲပြုတ်ကိုစားနိုင်တယ်ဈေးအသက်တာဆုံးဘတ်စကားကိုစီးတယ်ထမင်းဆိုင်မှာစားရင်အတက်နိုင်ဆုံးဈေးအသက်တာဆုံးဆိုင်ကိုရှာတယ်ကီးပတ်ဖုန်လေးပဲကင်ပြီးတလမှဘေးတစ်ခါလောက်ပဲထဲတယ်ပိုက်ဆံနည်းနည်းပိုးရှာလာနိုင်တော့ထမင်းချမ်းကတိတ်ပြီးအဆင်မပြေတော့ဘူးပိုကောင်းတာလေးစားကြင်တယ်အမြဲတမ်းဘတ်စကားစီးပေမဲ့တခါတလေတက္ကစီလေးစီးပြစ်လာတယ်နည်းနည်းမြင့်နဲ့ဖုန်လေးစားကင်လာပြီးအင်တာနက်ဖိုးလေးတွေပိုသုံးပြစ်လာတယ်အဲ့ဒီထက်ပိုပြီးပိုက်ဆံပိုရှာလာနိုင်တော့စားတောက်ဆိုင်မှာဈေးကြီးတာလေးတွေစားပြစ်လာတယ်အမြဲလွတ်လို့တက္ကစီစီးပြစ်လာတယ်ဆမ်ဆောင်းလောက်ကင်ပြီးတလားတလားအင်တာနက်ဖိုးလဲပိုပြီးထောင်းလာတယ်ဒီထက်ပိုက်ဆံပိုရှာလာနိုင်ရင်ရောပြောချင်တာကလူတွေဟာဘယ်တော့မှအလိုလောဘအယက်တန့်သွားမှာမဟုတ်ပါဘူးအရင်တုန်းက20လက်မတီးပွီလေးကြီးတက်ပေမဲ့ချမ်းသာလာရင်လက်မ60လောက်တီးပွီပဲကြီးတက်ကြပါတော့တယ်ဝင်ငွေတိုးလာသလိုထွက်ငွေလည်းအမြဲတိုးလာပါတယ်ဒါကရက်တန့်လို့ရတဲ့အရာလားဆိုတော့တာမန်လူသားအလုံးရက်တန့်လို့မရတဲ့အရာပါလောဘနဲ့တက်မတ်မှုတွေနဲ့တိဆောက်ထားတဲ့လူသားတွေဖြစ်တဲ့အတွက်အဋ္ဌခံစားချက်တွေကတော့အမြဲရှိနေမှာပါဒါကြောင့်သင်ဘလောက်ချမ်းသာမှပျော်ရွှင်မယ်ဆိုတဲ့ရည်မှန်းချက်မျိုးမထားပါနဲ့သင်3,000မှစပြီးစိတ်ချမ်းသာအောင်နေမယ်လို့ဆုံးဖြတ်ထားလဲ3,000ရတဲ့အခါမှာ3,200ရကျင်လာပါလိမ့်မယ်လူလောဘဟာဘယ်တော့မှရက်တန့်သွားမှာမဟုတ်ပါဘူး။ဒါကြောင့်အချိန်တိုင်းမှာပျော်ရွှင်အောင်နေပါ။အောင်မြင်အောင်တော့ကြိုးစားပါ။ဒါပေမဲ့တစ်ချိန်တည်းမှာပဲပျော်ရွှင်အောင်နေထိုင်ပါ။သင်ရဲ့ဖြစ်တည်မှုကိုဘယ်တော့မှအထင်မသေးပါနဲ့။လမ်းလျှောက်နေတဲ့သူကစပိန်လေးတစ်စီးလောက်လိုချင်ပြီးစပိန်စီးနေတဲ့သူကဆိုင်ကယ်လေးတစ်စီးလောက်လိုချင်ပါတယ်။ဆိုင်ကယ်စီးနေတဲ့သူကလည်းကားလေးတစ်စီးလောက်လိုချင်ပြန်ပါတယ်။ကားပိုင်တဲ့သူကလည်းသူ့ကားကမော်ဒယ်နှိမ့်လို့မော်ဒယ်မြင့်တာလေးလိုချင်ပြန်တယ်။ဒီလိုနဲ့လောဘတွေကတန်တရာလဲနေမှာပါ။ကဘာမှာအပျော်ဆုံးလူသားတွေကအကောင်းဆုံးတွေပိုင်ဆိုင်ထားခြင်းမရှိပါဘူး။ပိုင်ဆိုင်တာတွေကိုပဲအကောင်းဆုံးဖြစ်အောင်လုပ်လေ့ရှိပါတယ်။ဘယ်တော့မှနောက်ပြန်မလဲပါနဲ့။ကျွန်တော်ကလမ်းလျှောက်နေတဲ့သူတယောက်ပါဒါပေမဲ့ကျွန်တော်ဘယ်တော့မှနောက်ကျောင်းပြန်မလဲခဲ့ဘူးအိဗရာဟင်လင်ကွင်းကပြောခဲ့ဘူးတယ်ဝိတ်ရှော့တော့မယ်လို့ဆုံးဖြတ်လိုက်တယ်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးသမားတွေမျက်လုံးပြူလောက်အောင်အသီးအရွက်တွေဝယ်ထားလိုက်တယ်မနေ့တိုင်းပြေးဖို့ဖနက်ကလေးတစ်စုံဝယ်လိုက်တယ်မနဲ့ထားဖို့နာယီကိုအလန်းပေးလိုက်တယ်။ဒီလောက်စိတ်တက်တကြွတဲ့အချိန်မျိုးမရှိဘူးဘူး။ပထမတစ်ရက်အစာပြေးတယ်။နှစ်ရက်၊သုံးရက်ဝိတ်ကတိတိတတ်တာကြမလာဘူး။တလရောက်လာတယ်ကြမလာဘူး။စိတ်ဓာတ်တွေကျလာတယ်။အိယာကတိတ်မထားကျင်တော့ဘူး။နောက်နေ့အိယာထနောက်ကျလာတယ်။နောက်တော့လုံးဝကိုလေ့ကျင့်ခန်းမလုပ်ဖြစ်တော့ဘူး။ဒါကအတိကောင်းမလေးတယောက်ဖြစ်နေတဲ့ပုံစံအင်္ဂလိပ်လိုအရန်ပြောကျင်တယ်သူများတွေပိုင်နိုင်စွာပြောနေတာကိုကြည်ပြီးအရန်အားကြတယ်သူတို့လိုတနေ့ဖြစ်ကိုဖြစ်ရမယ်ဆိုပြီးစာကျက်မဲ့ time table ကိုတေချာဆွဲလိုက်တယ်လမ်းဘေးကတွေ့တဲ့အင်္ဂလိပ်ဝတ္ထုတအုပ်ဝယ်လိုက်တယ် dictionary တအုပ်ပါဝယ်လိုက်သေးတယ်ပြီးတော့အတုံးဝင်မဲ့အတန်ဖိုင်တချို့ဖုန်းထဲမှာ download လုပ်ထားလိုက်တယ်ပထမညစာကို3နာရီ4နာရီလောက်လေးလာလိုက်တယ်အတန်ဖိုင်ကိုအိခါနီးနားထောင်လိုက်သေးတယ်ဒီလိုနဲ့လေးငါးရက်ကြာလာတယ် English TV News တခုကိုမထင်မှတ်ဖဲနားထောင်ခွင့်ရလိုက်တယ်တလုံးမှနားမလဲနိုင်ငံခြားသားတယောက်နဲ့တွေ့တယ်သူပြောတာတလုံးမှနားမလဲသေးစိတ်ဓာတ်ကြာလာပြန်ပြီအရင်ဆွဲထားတဲ့ time table စာရွက်လေးကိုကန်ရင် game sort တာပဲကောင်းပါတယ်ပြီးမှပြန်လေးလာတာပေါ့ဒီလိုနဲ့ညံ့နဲ့သွားတယ်ဒီနေ့တော့နားလိုက်ပါအောင်ပဲနောက်နေ့ကျမှပြန်လေးလာတာပေါ့ဒီလိုနဲ့စိတ်အားယော့သွားတယ်ဒုံရင်ဒုံရင်
ဒါကမြင်နေကြလူငယ်အချို့ပုံစံအထက်ပါဥပမာနှစ်ခုစလုံးမှာပြောချင်တာကအောင်မြင်ခြင်းနဲ့စိတ်ကအခက်အခဲတွေထက်သေးငယ်နေတယ်။ဒါကြောင့်အခက်အခဲတွေတွေ့တိုင်းနောက်ပြန်လှည့်ပြေးတယ်။နမည်ကျော်လက်ဝိသမားဆိုတာငငယ်လေးကလေးကသူ့ပုံရိပ်ကိုစင်ပေါ်မှာမြင်ရောင်ခဲ့တာပါ။နမည်ကျော်တွေဟာငငယ်ကလေးကမိမိရဲ့ပုံရိပ်ကိုစင်ပေါ်မှာမြင်ရောင်ကြည့်ခဲ့ကြတာပါ။လင်ကွင်းကငငယ်လေးကလေးကတမတာဖြစ်ချင်တယ်လို့ပြောဘူးတယ်။သူ့လိုတစ်တာလုံးအိမ်လေးတဲကလူငယ်တယောက်ကအလိုစကားမျိုးပြောတာဘာလို့လဲ။အယံကိုယုံကြည်ချက်ပြင်းထန်လို့ယုံကြည်ချက်ကအရာရာထက်ကြီးမားနေလို့ပါ။နမည်ကျော်အဆိုတော်ဘီယွန်းဆေးဆိုတာလည်းတစ်ချိန်ကဝတ်တုတ်ကြီးပါ။သူ့ရဲ့စ조사မှုကြောင့်ဝိတ်ရှော့နိုင်ခဲ့တာပါ။ဘလို့အောင်မြင်တဲ့သူပဲဖြစ်ဖြစ်ရှုံတိုင်းနောက်လက်မပြန်ခဲ့ကြပါဘူး။အခုကစပြီးနောက်ပြန်မလဲပါနဲ့တော့အပေါ်ကိုမော့ကြည့်လို့ညောင်းရင်အောက်ကိုငုံကြည့်ပါကားလှလှလေးတွေအိမ်ကောင်းကောင်းကြီးတွေဖုန်းအကောင်စားတွေကင်နေတဲ့သူတွေကိုကြည့်ပြီးအားကြကတိမ်ငယ်နေပါသလားအရန်စမတ်ကြပြီးလှပတဲ့လူတယောက်မဖြစ်လို့အားငယ်နေပါသလားအိမ်မှာစကိုင်းနဲ့လေးတောင်မရှိလို့ဆိုပြီးစိတ်ညစ်နေပါသလားအဲ့ဒါဆိုရင်တော့တင်အရန်ကိုမော့ကြည့်တာများနေပါပြီတင်လာစာတသိန်းခွဲပဲရလို့တင်စိတ်ညစ်နေရတဲ့အချိန်မှာဒီညနေစာစားဖို့မရှိလို့စိတ်ညစ်နေတဲ့သူတွေရှိပါတယ်။တင် iPhone မကင်နိုင်လို့စိတ်ညစ်နေချိန်မှာခလုတ်ဖုန်းလေးတစ်ခုတောင်မကင်နိုင်လို့အားငယ်နေတဲ့သူတွေရှိပါတယ်။တင်ဖက်နှက်အစ်စ်မဝယ်နိုင်လို့စိတ်ညစ်နေချိန်မှာတင်ရှူးဖက်နှက်ကိုတစ်ခါတိုက်ပေးမှထမင်းတစ်လုံးပါးစပ်ထဲဝင်တဲ့သူတွေရှိတယ်။တင်မျက်လုံးမလှလို့မှန်တဲ့ကြည်တိုင်းစိတ်ညစ်နေတဲ့အချိန်မှာအဲ့ဒီမှန်ကိုတောင်မြင်ခွင့်မရတဲ့သူတွေရှိပါတယ်တင်လူရှိသူရှိကိုခြေစုံလက်စုံအင်္ဂါစုံနဲ့တွားနေတဲ့အချိန်မှာလူရှိထွက်ရမှာတေမလောက်ကြောက်တဲ့အာနေချက်နဲ့သူတွေရှိပါတယ်တင်ဒီနေ့အသက်ရှင်နေသေးပေမဲ့စက္ကန့်တိုင်းမှာလူတချို့တေဆုံးနေကြတယ်တင်အများကြီးကံကောင်းပါတယ်အထက်ကိုမော့ကြည့်ပြီးအရန်စိတ်ညစ်နေတဲ့အခါအောက်ကိုငုံကြည့်လိုက်ပါတနာစရာတွေကူညီစရာတွေအများကြီးတင်အောက်မှာရှိနေပါသေးတယ်အမြဲတမ်းငုံကြည့်ပြီးပြင်းရည်ဖို့ပြောနေတာမဟုတ်ပါဘူးလောဘတွေနဲ့ဖုံးလွှမ်းလာရင်ပျော်စရာတွေပြောက်ဆုံးသွားတတ်လို့ကိုကိုကိုပြန်တတိပေးတတ်အောင်ပါတင်ဟာတစ်ပင်တပင်မဟုတ်ဘူးတင်ရောက်နေတဲ့နေရာကိုမကြိုက်ရင်လှုပ်ရှားလိုက်စမ်းပါတင်ဟာလှုပ်မရတဲ့တစ်ပင်တပင်မဟုတ်ပါဘူးတင်ကိုတင်တစ်ပင်တပင်လို့တခါလောက်စိတ်ကူးရင်ကြည်ဘူးပါသလားတနေရာတဲမှာတသက်လုံးနေရပြီးဘလို့မှရွှေ့လို့မရတဲ့တစ်ပင်တပင်လို့လူတွေပြုသည်များကိုကြိတ်မိတ်ခံနေရတဲ့ဘဝကဘလောက်များဆိုးလိုက်မလဲဒါပေမဲ့တင်ကံကောင်းပါတယ်တင်ဟာတစ်ပင်တပင်မဟုတ်ပါဘူးငါဘဝကဆိုးလိုက်တာလို့ပြောပြီးတင်ပါများအားထုတ်နေပါသလဲဆိုးလိုက်တဲ့ဘဝဒီစကားကကြားနေကြစကားတခွန်းကျွန်တော်လဲပြောခဲ့ဘူးတဲ့စကားတခွန်းဒါပေမဲ့မပြောတာနှစ်နဲ့ချီခဲ့ပြီလူတွေကအဲ့ဒီစကားကိုသာပြောကြတာအဲ့ဒီစကားကလွံ့မြောက်အောင်ဘာများလုပ်နေကြသလဲဆိုတော့ပြင်းမြဲပြင်းစဲပဲတက်တာတလို့နေမြဲနေစဲပဲကျွန်တော်လဲအဲ့ဒီလိုဖြစ်ခဲ့ဘူးတဲ့သူတယောက်ပါဒါပေမဲ့ဘာလို့ဒီစကားကိုကျွန်တော်မပြောဖြစ်တော့တာလဲကျွန်တော်ရှက်လို့ပါ
ဘာမှလည်းလုံးမနေဘဲနဲ့ဆိုးလိုက်တဲ့ဘဝလို့ထိုင်အောင်နေတာဟာတော်တော်ကိုအတိတ်ပဲမဲတဲ့အလုံးမှန်သိလာခဲ့ပါတယ်။အဲ့ဒီစကားတခွန်ပြောမဲ့အစားကျွန်တော်အဖြစ်အပျက်တစ်ခုပြင်းများအောင်စပြီးဆောင်ရွက်ခဲ့တယ်။ကျွန်တော်သူများတွေထက်ပိုစူးစားခဲ့တယ်။တနေ့နေ့အောင်မြင်ရမယ်လို့လည်းလုံးဝယုံကြည်ခဲ့တယ်။ကျွန်တော်အင်္ဂလိပ်ဘာသာစကားကိုသင်ယူခဲ့တယ်။ကျွန်တော်လည်းခင်ဗျားတို့လိုပဲငပိတန်နဲ့စခဲ့တာပါ။ဒါပေမဲ့ကျွန်တော်လုံးဝဇွဲမလျှော့ခဲ့ဘူး။နေတိုင်းရေတစ်ခွက်တောက်တယ်လို့အင်္ဂလိပ်စာကိုနေတိုင်းလေ့လာခဲ့တယ်။အဲ့ဒီအင်္ဂလိပ်စာကြောင့်ပဲဘဝမှာအခွင့်အလမ်းများစွာရခဲ့တယ်။ဒီလိုနဲ့ကျွန်တော်ဘဝမှာကျွန်တော်လိုချင်တာတွေတဖြည်းဖြည်းပိုင်ဆိုင်လာတယ်။ကျွန်တော်ပိုက်ဆံအများကြီးမချမ်းသာဘူး။ဒါပေမဲ့ကျွန်တော်ကအောင်မြင်မှုကိုပိုက်ဆိုင်နဲ့မတိုင်းတာဘူး။ကိုလုံနေရတာကိုဘလောက်ပျော်ရွှင်လဲဆိုတာနဲ့တိုင်းတာတယ်။ဒီတော့ကျွန်တော်အောင်မြင်နေပြီလို့ယူဆတယ်။ Success is a lifestyle.Not a goal. အခုမှသဘောပေါက်လိုက်ရတာကကျွန်တော်ဘဝမဆိုးခဲ့ပါဘူး။ကျွန်တော်ဘာမှမလုပ်ခဲ့တာပါ။သင်လဲအဲ့ဒီလိုမျိုးပြောလို့ရှိသူဆိုရင်တော့အခုကစပြီးမပြောပါနဲ့တော့။အဲ့ဒီလိုပြောမဲ့အစားတစ်ခုခုပြင်းမြောက်အောင်ဆောင်ရွက်ပါ။သင်ရဲ့အိမ်မက်တွေကိုလူတွေကိုပြောပြမနေပါနဲ့။သူတို့မြင်အောင်အကောင့်ထဲပေါ်ပြလိုက်ပါ။သင်ဘဝကိုပြောင်းလဲဖို့သင်မှာအခွင့်အရေးလုံးပိုင်ခွင့်အပြည့်အဝရှိပါတယ်။လူတော်တော်များများအနာဂတ်လှလှပပပိုင်ဆိုင်ခြင်းကြပါတယ်။ဒါပေမဲ့လူတော်တော်များများအနာဂတ်ဆိုတာကိုပြစ်စုံပန်နဲ့ဖန်တီးရမယ်ဆိုတာကိုမေ့နေကြပါတယ်။အနာဂတ်ဆိုတာပြစ်စုံပန်နဲ့ရေးဆွဲရမယ်ပကြီကားတစ်ချက်ပါ။အခုလောလောဆယ်ဘာမှမလုပ်ဘဲအနာဂတ်လှလှလိုချင်တဲ့သူကဘာနဲ့တူတယ်လဲဆိုတော့ဘာမှပကြီဆွဲမနေဘဲနဲ့မျက်လုံးထဲမှာပဲပုံဖော်နေတဲ့သူနဲ့တူတယ်။သူလက်ကကြိုးကြိုးစားစားနဲ့အာယုံစူးဆိုင်စွာစုတ်တံကိုကင်ပြီးတော့မဆွဲနေဘူး။ဒါပေမဲ့ခေါင်းထဲမှာတော့ပကြီကားလှလှလေးလိုချင်တယ်။သူစိတ်ကူးရင်နေရာကလန့်နိုးတဲ့နေ့အရန်နောက်ကျနေပြီ။သူ့ပကြီကားကလည်းဘာမှကိုမဆွဲရသေးတာကိုအလန့်တကြားတွေ့ရလိမ့်မယ်။တကယ်အနာဂတ်လှပခြင်းတဲ့သူကအချိန်တိုင်းမှာစူးစားတယ်။အနာဂတ်ဆိုတာပြစ်စုံပန်နဲ့ဖွဲ့စည်းထားတဲ့အဆောက်အအုံတစ်ခုမှန်သူသိတယ်။ဒါကြောင့်သူပြစ်စုံပန်တိုင်းကိုလေးစားတယ်အာယုံစူးစိုက်တယ်ပြစ်စုံပန်တွေအကြီးပျော်ပြီးအတိတ်အဖြစ်ကူးပြောင်းသွားချိန်မှာသင်အနာဂတ်ကိုရောက်နေပါလိမ့်မယ်အတိတ်လှလှလေးကိုပြန်လှည့်ကြည့်နိုင်ဖို့ပြစ်စုံပန်ကိုပုံဖော်ချရအောင်ကိုရောက်နေတဲ့နေရာကိုသဘောမကျတိုင်းအငဲစိတ်နဲ့ညာတိုင်းကိုဖြတ်တန်းစရာမလိုပါဘူးကိုလိုချင်တဲ့နေရာကိုရောက်အောင်သွားမယ်ဆိုရင်ခိုင်မာတဲ့ဆုံးဖြတ်ချက်တွေနဲ့တဲ့ညာတွေကိုဖြတ်တန်းပါစူးစမ်းမှုတွေနဲ့နေရက်တွေကိုကုံဆုံးပါတဲ့အိမ်မက်တွေနဲ့တေချာပေါက်နီးကပ်လာပါလိမ့်မယ်အသေးကွဲသူများတို့ပေးစာလောင်စာထဲမှာအလွမ်းလောင်စာကနျူကလီးယားလောင်စာထက်ပြင်းတယ်သင်ဘယ်နေရာမှာအတုံးချလဲဆိုတာပဲမူတည်ပါတယ် Motion IMT အသေးကွဲတယ်ဆိုတဲ့အချိန်ကအတုံးချတတ်ရင်ဘဝမှာအောင်မြင်ဖို့အကောင်းဆုံးအချိန်ပါပဲအဲ့ဒီလိုအချိန်မျိုးကကိုမပိုင်ဆိုင်တော့တဲ့သူတယောက်ကိုရင်ပတ်နဲ့အုံနောက်ထဲကထုတ်မရဖြစ်နေတဲ့အချိန်ပါအဲ့ဒီသူကိုရင်ပတ်နဲ့အုံနောက်ထဲကထုတ်နိုင်ဖို့ဆိုတာကြီးမားတဲ့ခွန်အားနဲ့စွမ်းအင်ကိုအသုံးပြုရပါတယ်ဒီနေရာမှာလူနှစ်မျိုးကွဲသွားပါတယ်။တချို့ကအသေးကွဲလို့အရက်တောက်တယ်။ကိုကိုကိုတက်သေးဖို့စူးစားတယ်။မူရစ်စေဝါတုံးဆွဲတယ်။ကလေးကချီဖြစ်သွားတယ်။ပြီးတော့သူ့ကြောင့်ငါဘဝပြတ်တာပါဆိုပြီးသူများကိုဆွဆွဲသေးတယ်။တကယ်တော့တင်းဘဝကိုတင်းကားလွဲပြီးဘသူကမှမပိုင်ပါဘူး။သူပိုင်တယ်ဆိုရင်တော့တင်းယူယူမိုက်မိုက်သွားပေးထားလို့ဖြစ်ပါလိမ့်မယ်။ဒါပေမဲ့တင်တိထားဖို့ကအချိန်မရွေးပြန်ယူလို့ရတယ်ဆိုတာပါပဲတင်ဘဝကတင်အပိုင်ပါနောက်တစ်မျိုးကအသေးကွဲရင်အလုပ်ပို့စူးစားတယ်သူ့ကိုခေါင်းထဲကထုတ်နိုင်ဖို့အစွမ်းကုန်စူးစားတယ်သူ့အကြောင်းတွေးရင်ကုံသွားမဲ့အချိန်တွေကိုအကျိုးရှိတဲ့နေရာမှာအသုံးချဖြစ်တယ် energy transform လုပ်တတ်ကြတယ်အသေးကွဲရကနေဖြစ်ပေါ်လာတဲ့စွမ်းအင်ကလူတစ်ယောက်ကိုအောင်မြင်အောင်ပြုလုပ်ပေးနိုင်ပါတယ်အဲ့ဒီလိုလူမျိုးကိုကိုတိုင်မြင်ဘူးပါတယ်ဘီယက်နမ်လိုဆင်းရဲပြီးမဖွံ့ဖြိုးသေးတဲ့နိုင်ငံတစ်ခုမှာအွန်လိုင်းကနေအလုပ်အကိုင်ရှာဖွေရေးဝက်ဘ်ဆိုက်
www.vietnamworks.com ကိုတီထောင်ခဲ့သူဂျော့နက်လီဗေးပါသူ့ဘဝအကြောင်းပြောပြတာကိုအခါအခွင့်အသင့်လို့အပြင်မှာနားထောင်ခဲ့ရပါတယ်သူကအမေရိကန်နိုင်ငံသားပါငငယ်လေးကလေးကအရန်ချစ်ရတဲ့ချစ်သူကောင်မလေးကသူ့ကိုလမ်းခွဲသွားတဲ့အခါသူအလူးအလဲခံစားခဲ့ရပါတယ်ဒါနဲ့စိတ်ပြေလက်ပြောက်ဗီယက်နမ်ကိုခရီးထွက်လာရင်သူအကြံတစ်ခုရခဲ့ပါတယ်နေတဲ့သူက CV တဆောင်နဲ့မျိုးသေးပတ်ပြီးအလုရှာနေရတဲ့သူတွေကို mobile phone ပေါ်ကနေအလုရှာနိုင်အောင်ကူညီပေးနိုင်မဲ့ idea ကိုသူရခဲ့ပါတယ်။ internet ဆိုတာဘာမှန်းသိမသိသေးတဲ့အချိန် online ကနေအလုရှာလို့ရမဲ့ website တခုတည်ဆောက်မယ်ဆိုတာအဲ့ဒီအချိန်ကသင်ကြားရင်လည်းအရန်ယူမိုက်တဲ့ idea လို့သင်ပြောပါလိမ့်မယ်။ဒါပေမဲ့ Jonas ကလုံးဝဆွဲမလျှော့ခဲ့ပါဘူး။သူကြာရှုံးပြီးအိမ်ပြန်ခြင်းခဲ့တာလည်းအချိန်ချင်းပါပဲဒါပေမဲ့လဲကြတိုင်းသူပြန်ထခဲ့ပါတယ်အခုတော့ဗီယက်နမ်တနိုင်ငံလုံးမှာအကျော်ကြားဆုံးအွန်လိုင်းအလုပ်အကိုင်ရှာဖွေရေးဝက်ဘ်ဆိုက်ကိုပိုင်ဆိုင်နေပြီးဗီယက်နမ်သူဇနီးတဲ့ချော်ချော်လေးရဲ့တာသမီတွေရဲ့နဲ့သူ့ဘဝကပြောစရာအတိဖြစ်နေပါပြီလောကကြီးကမိမိကိုဘာတွေဖြစ်ပျက်တယ်ဆိုတာထက်ထိုအဖြစ်ပျက်တွေကိုမိမိကဘလို့တုံ့ပြန်မလဲဆိုတာပိုအရေးကြီးတယ်တင့်ရဲ့တုံ့ပြန်မှုပေါ်မူတည်ပြီးတင့်ဘဝကပိုကောင်းသွားနိုင်တယ်လို့တင့်ဘဝလည်းပြတ်သွားနိုင်တယ်အချစ်ကဘဝရဲ့အရေးကြီးတဲ့အစိတ်အပိုင်းမှာဒါပေမဲ့အချစ်ကဘဝမဟုတ်ပါဘူးစိတ်ဓာတ်ပြန်တက်ဖို့ဒီ၅ချက်ကိုအမြဲလုပ်ပါစိတ်တက်ကြရင်ဘာမှလုပ်မရတော့ပါဘူးစိတ်တက်ကြနေရင်ထမင်းတောင်မစားချင်ပါဘူးဘာအလုပ်မှလည်းမမေရရလုပ်ချင်လေးမရှိပါဘူးစိတ်တက်ကြတာနာတာရှည်ရင်ပုံဆိုးပါတယ်အချိန်အများကြီးပုတ်တိုးတွားတတ်ပါတယ်တင့်ရဲ့စိတ်တက်ကိုတင့်ရဲ့ကျမ်းမာရေးဂယူးဆိုင်တယ်လို့ဂယူးဆိုင်ပါဥပမာတင်အစီများတဲ့အစာတွေမစားဘူးဆိုပါစို့တင်မစားတာတင်မကြိုက်လို့ဟုတ်ချင်မှာဟုတ်မှာပါကျမရေမကောင်းမှာဆိုလို့ဝါမှာဆိုလို့မစားတာများပါတယ်အကင်တွေကိုတတ်နိုင်တဲ့လောက်ရှောင်းတယ်ဆိုပါစို့ဒါလည်းမကြိုက်လို့မစားတာထက်မကြမ်းမမာဖြစ်မှာဆိုလို့မစားတာများပါတယ်ဒီလိုပါပဲတင်ရဲ့စိတ်ဓာတ်ကျမရေကိုထိကိုက်စေတဲ့အရာများစွာတင်ပတ်ဝန်းကျင်မှာရှိနေပါတယ်တင်စိတ်ဓာတ်ကြတိုင်းဘယ်အရာကတင့်ကိုစိတ်ဓာတ်ကြစေတာလဲပြန်လေးလာစမ်းစစ်ပါပြီးရင်အဲ့ဒီအရာကိုတင့်စိတ်ထဲကနေအမြင့်မကြံဆွဲနှုတ်နိုင်အောင်ကြိုးစားပါတင်စိတ်ညစ်တာတင့်အမျိုးတွေကြောင့်လားတင့်ရဲ့လုပ်ဖို့ကင်ဘက်တွေကြောင့်လားတင်ကြိုက်နေတဲ့ကောင်လေးလားတင်ကြိုက်နေတဲ့ကောင်မလေးလားလုံးဝကိုစိတ်မညစ်ရဘူးလို့မဆိုလိုပါဘူးစိတ်ညစ်တင့်တဲ့အချိန်အတိုင်းတာတစ်ခုအထီးပဲစိတ်ညစ်ပါပြည့်ရင်ကောင်းတဲ့ကထုတ်ပြလိုက်ပါနံပါတ်1တင်မနှက်ဖြန်ထိအသက်ရှင်ဖို့မတည်ကြဘူးဒါကြောင့်ဒီနေ့ကလေးကပျော်ပျော်ရွှင်ရွှင်နေဖို့လိုတယ်နံပါတ်2တင်တယောက်ထဲကံမကောင်းတာမဟုတ်ဘူးလောကကြီးမှာကံမကောင်းတဲ့သူပေါင်းများစွာရှိတယ်သူတို့ကကောင်းတဲ့အရာတွေပဲတင်မြင်အောင်ပြကြမှာပါပြုံးနေတဲ့မျက်နှာမျက်နှာပျော်နေကြတယ်မထင်ပါနဲ့ဒါကြောင့်တင်တယောက်တည်းမဟုတ်ဘူးဆိုတာသတိရပါနံပါတ်3တင်ကံကောင်းတယ်တင်အ ਨੇ ဆုံးစာဖတ်နိုင်တယ်တင်မျက်လုံးတွေကောင်းလို့ပေါ့မမြင်ရတဲ့သူတွေကိုကိုချင်းစာပါတင်ထက်နိုင်ကြတဲ့သူတွေလောကကြီးမှာအများကြီးရှိနေတယ်ဆိုတာသတိရပါနံပါတ်4အမြဲတမ်းအကောင်းဆုံးလုပ်ပါအဲ့ဒီအတွက်ဂုဏ်ယူပါအမြဲတမ်းလုံးနိုင်တာကိုအကောင်းဆုံးလုပ်ပါဖြစ်မလာတာအတွက်စိတ်မစင်ရဲပါနဲ့တင်အကောင်းဆုံးလုပ်ပြီးသွားပါပြီနံပါတ်5ကဲအခုပဲပြုံးလိုက်တော့နော်တင့်ရဲ့တန်ဖိုးကြီးမားတဲ့စိတ်ဓာတ်ကိုအဖိုးမတန်တဲ့လူတွေအတွက်နေရာမပေးပါနဲ့တင့်ရဲ့စိတ်ဟာတင့်ရဲ့ခန္ဓာကိုယ်လိုပါပဲမကောင်းတဲ့အစားအသောက်တွေ၊ကျန်းမာရေးနဲ့မညီညွတ်တဲ့အစားအသောက်တွေကိုစားတောက်ပြီးခန္ဓာကိုယ်ကိုဂရုမစိုက်ရင်ကျန်းမာရေးချွတ်ယွန်းလာပါလိမ့်မယ်။နေမကောင်းဖြစ်လာတဲ့အချိန်မှာဆေးမတောက်ဖဲပေးနေရင်ပိုဆိုးပါတယ်။ဒ
တခါတလေအနာခံပြီးဆေးထိုးမှပျောက်တာလည်းရှိပါတယ်။ဒီလိုမကုသခြင်းရင်တော့ယောဂကြီးမားလာနိုင်ပြီးအသက်ပါရင်ရနိုင်ပါတယ်။ဒီလိုပါပဲစိတ်ဆိုတာဟာလည်းမကျန်းမာတဲ့အတွေးတွေထဲပါများရင်စိတ်တက်ကျန်းမာရေးယိုယွန်းလာပါတယ်။စောစောစီးစီးမကုသရင်စိတ်ကြယောဂတွေအထီးဖြစ်လာနိုင်ပြီးတဘဝလုံးပျက်စီးသွားတတ်ပါတယ်။ဒါကြောင့်တင့်ရဲ့စိတ်ကိုကယူဆိုင်ပါစွန့်လွတ်ခြင်းနဲ့ခွင့်လွတ်ခြင်းကိုပိုင်ဆိုင်နိုင်အောင်ကြိုးစားပါတကယ်တော့မတိုးတက်တာဟာမစွန့်လွတ်ရဲသေးလို့ပါမဖြစ်နိုင်တဲ့မျောလင်းချက်လေးကိုဖက်တွယ်ပြီးအချို့တွေကတည်တဲ့အထီးဘဝကိုအဆုံးသတ်သွားတတ်ကြပါတယ်။ဘယ်တော့မှကိုယ်စီပြန်မလာတော့မဲ့သူကိုမျောလင်းရင်ရင်ပတ်ထဲကအပြီးအပိုင်မစွန့်လွတ်ကြပါဘူး။အကျိုးဆက်ကဘဝမှာဆုံးဖြတ်ချက်တွေမှားတတ်ကြပါတယ်။ထို့ဆုံးဖြတ်ချက်အမှားတွေကြောင့်ပဲဘဝကလည်းမတိုးတက်ပဲဖြစ်တတ်ပါတယ်။စွန့်လွတ်တတ်အောင်ကြိုးစားပါကိုနဲ့မသက်ဆိုင်တဲ့ပစ္စည်းတစ်ခုသို့မဟုတ်လူတစ်ယောက်ရှိခဲ့ရင်အမှန်တရားကိုလက်ခံပါဘဝတဲကထုတ်ပြစ်လိုက်ပါတင်အမှန်တကယ်ငြိမ်းချမ်းခြင်းကိုရရှိပြီးတင်ဘဝကလည်းပုံမူတိုးတက်လာပါလိမ့်မယ်ခွင့်လွတ်တတ်အောင်လဲကြိုးစားပါတင်ရဲ့စိတ်ကိုဒုက္ခအပေဆုံးအရာကအညှိုးအတေးပါပဲတကယ်တော့နာကျင်တယ်ဆိုတာအညှိုးထားလို့ပါအညှိုးအသေးတွေကလူကိုပူလောင်စေပါတယ်ခွင့်လွှတ်တတ်အောင်ကြိုးစားပါအရန်လွယ်ကူတဲ့ကိစ္စမဟုတ်မှန်းတော့သိပါတယ်ဒါပေမဲ့လောကကြီးမှာအကောင်းဆုံးအရာတွေကအမြဲခက်ခဲတတ်ပါတယ်ဒီတော့ခွင့်လွှတ်ဖို့ကိုကြိုးစားပါသင်စိတ်ဆင်းရဲဖို့အဲ့ဒီအရာကထိုက်တန်ရဲ့လားပြန်စဉ်းစားပါ။သင်ခွင့်မလွတ်နိုင်ရင်သင်ဘဝတစ်ခုလုံးကိုအတ္တိအညိုအတေးတွေကချုပ်နှောင်ထားပါလိမ့်မယ်။သင်ရဲ့ဆုံးဖြတ်ချက်တွေကိုမှားယွင်းအောင်အတ္တိအညိုအတေးတွေကအမြဲနှောက်ရှက်ပါလိမ့်မယ်။သင်ဘဝတစ်ခုလုံးမတည်ဘဲနဲ့ငရဲရောက်နေသလိုပူလောင်နေပါလိမ့်မယ်။တကယ်တော့အတ္တိလိုမပူလောင်အောင်သင်တားဆီးနိုင်ပါတယ်။အဲ့ဒါကတော့ခွင့်လွှတ်ခြင်းပါပဲတခါတလေလူတယောက်ရဲ့စကားတခွန်းကြောင့်တနေကုန်စိတ်မကြည်လင်တာမျိုးမြင်ဘူးလားအဓိကအကြောင်းရင်းကသူပြောလိုက်တဲ့စကားမဟုတ်ပါဘူးအဓိကကအဲ့ဒီစကားကိုထက်ခါတွေးပြီးဒေါသထွက်နေတဲ့တင့်ရဲ့စိတ်ပါအခုအချိန်ကစပြီးခွင့်လွှတ်နိုင်အောင်ကြိုးစားပါတင်အရင်ကထက်ပိုပြီးစိတ်ချမ်းသာလာပါလိမ့်မယ်မနှက်ဖြန်တွေအတိတ်ပဲရှိပါစေခန္ဓာကိုယ်ပြင်ပမှရတဲ့တန်ရာထက်ရင်ဘတ်ကိုထိသွားတဲ့တန်ရာတွေကပိုကုသရခက်ပါတယ်ဒါပေမဲ့ဘဲတံရာပဲဖြစ်ဖြစ်တည်တည်ချာချာကယူဆိုင်ရင်တော့အလျင်းမပြောက်တော့အမာရွက်ကလေးကြံခဲလောက်တဲ့အထီတော့ကုသလို့ရပါတယ်ဒါပေမဲ့အ мян ဆုံးမကူဘဲနဲ့ခံစားနေရင်တော့အချိန်ကြာလာတာနဲ့အမျှအယောအစာကြီးမာတတ်ပါတယ်တခါတလေတံရာတစ်ခုကြောင့်လက်ဖြတ်ရခြေတောက်ဖြတ်ရတာရှိတတ်ပါတယ်ပါလို့လဲဆိုတော့ပိုအရေးကြီးတဲ့အသက်ကိုဦးစားပေးရလို့ပါပဲရင်ဘတ်ထဲကဒဏ်ရာပုတ်သွားရင်လက်တွေခြေထောက်တွေတော့မပေးဆက်ရပါဘူးအဲ့ဒီထက်တံပိုးကြီးမားတဲ့ဘဝတစ်ခုပေးဆက်လိုက်ရပါတယ်အပုတ်တော့မခံပါနဲ့တင့်အသက်ကတင့်ချစ်သူတယောက်ထဲအတွက်အရေးပါတာမဟုတ်ပါဘူးတင့်ကိုချစ်တဲ့မိသားစု
တင့်ကိုခင်တွယ်တဲ့တငယ်ချင်းတင့်ကိုချစ်တဲ့တင့်ရဲ့ခွေးလေးတို့မဟုတ်တင့်တစ်ခုခုပြန်လှုပ်ပေးတဲ့တင့်ရဲ့နိုင်ငံစသဖြင့်အများကြီးရှိနေပါသေးတယ်နည်းနည်းတော့နားမယ်ဒါပေမဲ့ပြန်ကောင်းလာဖို့မရှိတာသိကြရင်စောစောဖြတ်လိုက်ပါတင့်အသက်ရှင်ဖို့မနှက်ဖြန်တွေပြန်လဲပြီးနိုးထလာပါလိမ့်မယ်တင့်ရဲ့မနှက်ဖြန်တွေပြန်လဲပြီးအထိပ်ပဲရှိလာပါလိမ့်မယ်မနှက်ဖြန်တွေသူမယူသွားပါဘူးသူ့အတွက်မလိုအပ်တဲ့မနှက်ဖြန်တွေတင်ယူမိုက်စွာလက်ဆောင်ထည့်ပေးလိုက်တာပါတင့်ကိုလိုအပ်တဲ့သူတွေအတွက်အဒီမနှက်ဖြန်တွေပြန်ယူပြီးရှင်တန်လိုက်ပါဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်တန်းလိုက်ပါတင့်ရဲ့မနှက်ဖြန်တွေကိုပြန်လဲပြီးအသက်ပြန်သွင်းပါတင့်ရဲ့မိသားစုတင့်ရဲ့တငယ်ချင်းတင့်ရဲ့နိုင်ငံတင့်ရဲ့လူမျိုးစတာတွေအတွက်စူးစမ်းရင်အောင်မြင်အောင်ပြန်လည်ပြီးစူးစမ်းပါလောကကြီးမှာအတိတ်ပဲရှိတဲ့လူတစ်ယောက်ဖြစ်ပါစေသူတို့ကိုကျေးဇူးတင်ပါဒါပေမဲ့သူတို့လိုမဖြစ်ပါစေနဲ့မျက်လုံးတစ်လုံးအတွဲမျက်လုံးတစ်လုံးဆိုတဲ့အယူအဆကကဘာကြီးကိုအမောင်ကျစေလိမ့်မယ်လို့မဟာတမဂန္ဒီကပြောခဲ့တယ်။တင့်ကိုနှိမ်ခဲ့တဲ့သူကိုကျေးဇူးတင်ပါ။သူ့ကြောင့်တင်အောင်မြင်တဲ့သူတယောက်ဖြစ်ချင်လာတာပါ။တင်အလှဲ့ကြရင်နှိမ်ကြတဲ့သူတွေကိုလက်တွဲခေါ်ပါ။တင့်ကိုကဲ့ရဲ့ခဲ့တဲ့သူကိုကျေးဇူးတင်ပါ။သူ့ကြောင့်ကဲ့ရဲ့ခံရရင်ဘလို့ခံစားရတယ်ဆိုတာသင်သိခဲ့တာပါသင်အလှဲ့ကြရင်ဘသူကိုမှပြန်မကဲ့ရဲ့ပါနဲ့သင်ကိုအရင်နှီးဆုံးတငယ်ချင်းအဖြစ်ပေါင်းပြီးလိန်သွားခဲ့တဲ့သူကိုကျေးဇူးတင်ပါသူကဘဝရဲ့အရေးကြီးဆုံးသင်ခန်းစာကိုသင်ပေးခဲ့တာပါသူ့ကြောင့်သင်လူတယောက်ကိုမျက်လုံးမှိတ်ယုံကြည်တတ်မှာမဟုတ်တော့ပါဘူးဒါပေမဲ့သင်ကိုယုံကြည်တဲ့သူကိုဘယ်တော့မှမလိမ်ပါနဲ့အဒီခံစားချက်ဘလောက်ဆိုးတယ်ဆိုတာသင်သိပြီးသားပါသင်အကူအညီတောင်းခဲ့တိုင်းလက်မကြည့်ခဲ့တဲ့သူတွေကိုကျေးဇူးတင်ပါသူတို့ကြောင့်သင်ကိုယ်သင်အားကိုးတတ်လာတာပါသင်အလှဲ့ကြရင်သူများအခဲအခဲကိုကူညီပါသင်ကိုခေါင်းပုံဖြတ်ခဲ့တဲ့ခေါင်းဆောင်တွေကိုကျေးဇူးတင်ပါခေါင်းပုံဖြတ်တဲ့သူတွေကကောင်းဆောင်တယောက်အောက်မှာလောက်ရတဲ့လက်အောင်ငယ်သားတယောက်ရဲ့ခံစားမှုမျိုးကိုတင်နဲ့မိတ်ဆက်ပေးခဲ့လို့ပါတင်ကောင်းဆောင်ဖြစ်တဲ့နေ့တင်လက်အောင်ငယ်သားတွေဘယ်တော့မှအဲ့ဒီလိုမခံစားရပါစေနဲ့တင်အလုပ်ကိုသူများထက်အစာပေါင်းများစွာစ조사ခဲ့ပေမဲ့လာစားနည်းနည်းတောင်တိုးမပေးခဲ့တဲ့အလုပ်ရှင်ကိုကျေးဇူးတင်ပါတင်조사ခဲ့လို့တင်မှာအကြီးအချင်းတွေရှိနေရင်တင့်အတွက်အလုပ်မရှာတော့ပါဘူးအခွင့်အရေးပေါင်းများစွာကတင့်ရှိလက်တကမ်းမှာရောက်နေပါပြီတင့်တံပိုးကိုအတိအမှတ်ပြုတဲ့နေရာကိုပြောင်းပါတင့်အလုပ်ရှင်ဖြစ်တဲ့နေ့တင့်ရဲ့လက်အောက်မှာလုံနေတဲ့ဝန်တန်းတွေကိုတံပိုးထားပါတင့်ကိုပြစ်ခွာသွားသူကိုကျေးဇူးတင်ပါတင့်ကိုတံပိုးမထားသူတယောက်ကိုတင်စောစောစီစီတီးလိုက်ရတာပါနောက်ကြမှသိရင်အရာရာနောက်ကြနေပါလိမ့်မယ်။သူ့ကြောင့်တင်နဲ့ထိုက်တန်တဲ့သူကိုတွေးဖို့လမ်းပွင့်သွားတာပါ။တင့်ကိုတံပိုးထားတဲ့သူတယောက်တွေးတဲ့နေကြရင်တင့်ကိုသူလုတ်ခဲ့တဲ့အမှားမျိုးထပ်မလုတ်ပါနဲ့။အထက်မှာဖော်ပြခဲ့တဲ့လူမျိုးတွေကိုဘယ်တော့မှမမုန်းပါနဲ့။သူတို့ကတင်မုန်းရလောက်အောင်မထိုက်တန်တဲ့သူတွေပါ။တင့်ရဲ့စိတ်ထဲကနှမ်းတစည်းစာနေရလောက်တောင်မထိုက်တန်တဲ့သူတွေပါသူတို့ကြောင့်တင့်ရဲ့ရိုးသားမှုအကျဉ်းစာရိတ္တတွေဘယ်တော့မှပြတ်မသွားပါစေနဲ့သူတို့အတင့်ကိုပြုမှုခဲ့တဲ့အတိုင်းတင်လဲပြုမှုမယ်ဆိုရင်တင်လဲသူတို့လိုဖြစ်လာပါလိမ့်မယ်သူတို့တင့်ကိုပြောင်းလဲနေတာကိုဘယ်တော့မှလက်မခံပါနဲ့သူတို့ကြောင့်တင်စူးစမ်းတာဘယ်တော့မှရက်မသွားပါစေနဲ့တင့်ရဲ့
ဖြူနေတဲ့စိတ်ထားကိုသူတို့ကြောင့်အစွန်းအထင်းမခံပါနဲ့ဘယ်တော့မှလည်းကလဲစားချေဖို့မစူးစားပါနဲ့ဒီစကား6ခွန်းကိုတင့်ကိုတင်ပဲတော့မှမပြောမိပါစေနဲ့နံပါတ်1ငါကိုငါအရန်မုံတာပဲဘလို့အခြေအနေမျိုးပဲဖြစ်ဖြစ်တင့်ကိုတင်မုံတဲ့စကားကိုမပြောတင်ပါဘူးအမုံဆိုတာအတက်နိုင်ဆုံးရှောင်ရှားတင့်တဲ့စကားလုံးဖြစ်ပါတယ်တင်မပြောင်းလဲနိုင်တဲ့အရာတစ်ခုအတွက်တင့်ကိုတင်မုံနေခြင်းကမဖြစ်တင်ပါဘူးတင့်ရဲ့ဖြစ်တည်ခြင်းအတွက်ဘယ်တော့မှမရှက်ကြောက်တင်ပါဘူးဥပမာအနေနဲ့ American Idol ဆိုတဲ့ပြိုင်ပွဲကိုပြောပြပါမယ်အဲ့ဒီပြိုင်ပွဲမှာဆိုရင် American မှာရှိတဲ့အဆိုးဝါသနာပါတဲ့သူအားလုံးဝင်ပြိုင်နိုင်ပြီးစုရဖို့ခက်ခက်ခဲခဲစ조사ရတဲ့ပြိုင်ပွဲမျိုးဖြစ်ပါတယ်အဲ့ဒီလိုပြိုင်ပွဲတွေမှာတခါတလေတွေ့ရတာကတော့လက်မပါတဲ့သူခြေတောက်မတန်တဲ့သူစသဖြင့်အဆုံးပါပဲသူတို့တွေကသူတို့မပြောင်းလဲနိုင်တဲ့အရာတွေအတွက်စိတ်မစင်းရဲပဲနဲ့ဘဝကိုရဲရဲရင်ရင်ရင်ဆိုင်နေကြတာပါ။နောက်ဥပမာတစ်ခုကတော့ဆယ်တန်းမှာတင်ခဲ့ဘူးတဲ့ Helen Keller ပါပဲ။ညလုံးလဲမမြင်ရ၊နားလဲမကြားရပဲနဲ့ဘဝကိုရဲရဲရင်ရင်ရင်ဆိုင်ခဲ့တဲ့သူမကိုတင့်ကိုတင်မုန်းတယ်လို့ပြောတိုင်းအားနာပါ။အခုအချိန်ကစပြီးတင့်ကိုတင်မမုံပါနဲ့တော့ဘာလို့လဲဆိုတော့အဲ့ဒါအရန်အန်တရရှိလို့ပါတင့်ရဲ့စိတ်ကိုအောက်ဆုံးအထိဆွဲချတာတင်ကိုယ်တိုင်မဖြစ်ပါစေနဲ့နံပါတ်1ငါအဲ့ဒီလောက်မတော်ပါဘူးတကယ်လို့တင့်ကိုယ်တင်မတော်ဘူးထင်ရင်တော့တင်ဘာလို့အဲ့ဒီလိုခံစားနေရလဲဆိုတာပြန်သုံးသပ်ဖို့လိုပါပြီတငယ်ချင်းတွေမိဘတွေကပြောလို့လားပတ်ဝန်းကျင်ကပြောလို့လားအဲ့ဒါဆိုရင်တော့အချိန်မီပါသေးတယ်သူတို့ပြောတာတွေယုံဖို့မလိုပါဘူးတင်လှုပ်ဖို့လိုတာကသူတို့မှားကြောင်းတက်တည်ပြဖို့ပါတင့်ကိုစိတ်အားတက်စေမဲ့သူတွေနဲ့အချိန်ပိုဖြုံးပါတင့်ကိုစိတ်တက်ကြစေသူတွေကိုအတတ်နိုင်ဆုံးရှောင်ရှားပါတင့်ကိုတင်မတော်ဘူးလို့ဘယ်တော့မှမတွေးပါနဲ့လောကကြီးမှာတင့်လိုလူမျိုးနောက်တယောက်မရှိပါဘူးနံပါတ်3လောကကြီးမှာငါအထီးကျန်ဆုံးမှာပဲဘသူကားမှတင့်ကိုဂယူးမဆိုင်ဘူးလို့ထင်နေတာလားတကယ်တော့တင့်ကိုဂယူးဆိုင်တဲ့သူတွေလောကကြီးမှာအများကြီးရှိပါတယ်တင့်ရဲ့မိသားစုတင့်ရဲ့တငယ်ချင်းစသဖြင့်တင့်ကိုဂယူးဆိုင်သူတွေရှိပါတယ်တကယ်လို့ကံမကောင်းစွာနဲ့တင်သူတို့ကိုမပိုင်ဆိုင်ဘူးဆိုရင်လဲတင်အထီးမကျန်သေးပါဘူးတင်လှုပ်လို့ရတာတွေရှိပါတယ်တငယ်ချင်းအတစ်တွေရှာနိုင်ပါတယ်လူတွေကိုကျင်နာနိုင်ပါတယ်ကျင်နာတတ်တဲ့သူတယောက်ဟာဘယ်တော့မှအထီးမကျန်ပါဘူးအားငယ်တဲ့စိတ်တွေဝင်ဖို့အချိန်မရှိနိုင်လောက်အောင်ကိုတင်ကျင်နာလို့ရပါတယ်တငယ်ချင်းအစ်စ်တွေရှာဖို့စိတ်မဝင်စားရင်တောင်းမိဘမဲ့ကလေးချောင်းတွေမျက်မျက်မြင်ချောင်းတွေတက်ကြီးရွယ်အိုစောင့်ရှောက်ရေးတွေလူမှုကယ်ဆယ်ရေးအဖွဲ့တွေမှာစေတနာဝန်ထမ်းလုပ်လို့ရပါတယ်တင့်ကိုတင်ဘေးထုတ်ထားရင်တင်ဘယ်တော့မှလူတွေနဲ့လိုက်ရောညီထွေဖြစ်လာမှာမဟုတ်ပါဘူးနံပါတ်၄ငါနဲ့တန်တာပဲရတာပါလေတစုံတရာဆိုးဆိုးရွားရွားကြုံတိုင်းဒါငါနဲ့တန်တာပဲဖြစ်မှာပါလို့ပြောလို့ရှိပါသလားအဲ့ဒါကအရန်မှားပါတယ်ဆိုးဆိုးရွားရွားကြုံတိုင်းတင့်ကိုတင်အပြစ်တင်ဖို့မလိုပါဘူးအချို့သောပြဿနာတွေကိုတင်သာစီလို့မရပါဘူးဒါကြောင့်တင်အကောင်းဆုံးစ조사နေတဲ့၍တင့်ကိုတင်အပြစ်မတင်သင့်ပါဘူးနံပါတ်5ငါလုံးနိုင်မှာမဟုတ်ပါဘူးဒီအထင်အမြင်ကလည်းလူတော်တော်များများကိုဒုက္ခပေးပါတယ်လူအများစုကသူတို့ရဲ့စွမ်းဆောင်ရည်တွေကိုအဲ့ဒီစကားကြောင့်ပဲအကောင်းအထည်မဖော်နိုင်ကြတာပါဒီတော့တင့်မှာရည်မှန်းချက်ရှိရင်ဘယ်တော့မှအဲ့ဒီလိုမတွေးပါနဲ့ရည်မှန်းချက်အောင်မြင်သည်မအောင်မြင်သည်ထက်တင့်ရည်မှန်းချက်ပေါ်ယုံကြည်ဖို့လိုပါတယ်တင်လုံနိုင်တယ်ဆိုတာကိုစိတ်ထဲအမြဲဆွဲထားပါကြာရှုံးမှာကိုမကြောက်ပါနဲ့တောမတ်အဒီစင်တောင်အကြိမ်ပေါင်းများစွာစူးစမ်းပြီးမှအောင်မြင်ခဲ့တာပါတင်လုံနိုင်တယ်လှုပ်ဖို့ပဲလိုတာပါနံပါတ်6လ
ောကကြီးမှာငါအញ្ញမ်းဆုံးလူသားဖြစ်မှာပါတင်အမားလှုပ်ပြီးတဲ့အချိန်တိုင်းတင်ကိုတင်အပြစ်တင်မနေသင့်ပါဘူးတင်ဘာပဲမှားခဲ့မှားခဲ့တင်တိထားရမှာကအဲ့ဒါအတိတ်ကပါပြန်ပြင်လို့မရတော့ပါဘူးဒါကြောင့်တင်ကိုတင်အပြစ်တင်နေလို့လဲဘာမှမထူးပါဘူးဒါပေမဲ့အဲ့ဒီအမားကနေတင်ကန်းစာယူပါလူတိုင်းလူတိုင်းမှားတတ်ပါတယ်ဒါပေမဲ့မားတိုင်းညံ့တာမဟုတ်ပါဘူးအမားကင်းတဲ့သူရဲ့လို့လောကကြီးမှာမရှိပါဘူးဒါကြောင့်သင်မညံ့ပါဘူးအထက်ပါစကား6ခွန်းကလူတွေအမှုမဲ့အမှတ်မဲ့သူတို့ကိုသူတို့ပြောလေရှိကြပါတယ်သင်ရောအဲ့ဒီလူတွေထဲမှာပါပါသလားအဲ့ဒီလူတွေးခြင်းကကျမရင်းနဲ့မညီညွတ်တဲ့အစားအစာတွေစားနေတယ်လို့ပါပဲတင့်ရဲ့စိတ်ဓာတ်ကျမ်းမာရေးကိုဆိုးရွားစွာထိခိုက်စေနိုင်ပါတယ်။ဒါကြောင့်အဲ့ဒီအတွေးတွေတင့်ကောင်းတဲ့ဝင်လာတိုင်းရှင်းထုတ်ပြဖို့မမေ့ပါနဲ့။စိတ်ညစ်စရာတော်တော်များများကသူများတွေကပေးတာမဟုတ်ပါဘူး။ကိုယ်ပါတာပြန်ပေးကြတာပါ။အခုကစပြီးအဲ့ဒီစကား6ခွန်းကိုတင့်ကိုတင်ဘယ်တော့မှမပြောမိပါစေနဲ့။ကောင်းမြင်တတ်အောင်လေ့ကျင့်ပါတချို့ကမေးတယ်အနိုင်ကျင့်ခံနေရတာကိုလည်းအကောင်းမြင်ရမှာလားတဲ့တကယ်တော့သူတို့ကအကောင်းမြင်ခြင်းနဲ့နှုံအားခြင်းကိုမကွဲတာပါအကောင်းမြင်တယ်ဆိုတာကိုယ့်ကိုအနိုင်ကျင့်နေတဲ့သူကိုခေါင်းငုံပြီးခံခြင်းကိုဆိုလိုတာမဟုတ်ပါဘူးအကောင်းမြင်တယ်ဆိုတာမပြောင်းလဲနိုင်သေးတဲ့အရာတွေကိုစိတ်ဆင်းရဲနေမဲ့အစားမိမိစိတ်ချမ်းသာနိုင်မဲ့ဘက်ကိုပါပါနဲ့နဲ့ပြောင်းလဲတာပါဥပမာတစ်ခုပြောရရင်သင်ဆင်းရမဲ့ဘတ်စကားမှတ်တိုင်မရောက်ခင်အနီးနားမှာမီးပွိုက်မိနေတယ်ဆိုပါစို့သင်တွေးလို့ရတာနှစ်ခုရှိတယ်တစ်ခုကဒေါသထွက်ပြီးမီးပွိုက်ကိုဆဲနေမယ်နောက်တစ်ခုကဒါဟာကျမရဲ့အတွက်လမ်းလျှောက်ဖို့အခွင့်အရေးကောင်းပဲဆိုပြီးဆင်းလျှောက်လို့ရတယ်တေးချာတာကတော့တဲ့မီးပွိုင်ကြီးကိုစိမ့်အောင်လုပ်လို့မရပါဘူးအချိန်တန်မှသာသူ့ဘာသာစိမ့်သွားမှာဒီတော့တင်းစိတ်ဆင်းရဲအောင်မီးပွိုင်ကြီးထိုင်ဆဲနေလို့ရတယ်သို့မဟုတ်အကောင်းမြင်ပြီးကျမရဲ့အတွက်လမ်းလျှောက်လို့ရတယ်အကောင်းမြင်တတ်ခြင်းဆိုတာတကယ်တော့နားထောင်လို့ကောင်းတဲ့စကားစုတစ်ခုပဲမဟုတ်ပါဘူးအကောင်းမြင်တတ်ခြင်းကတင့်ဘဝကိုအများကြီးပြောင်းလဲပေးနိုင်ပါတယ်။တင့်ကိုပျော်ရွှင်စေပြီးဘဝကိုနေတတ်ထိုင်တတ်သူတယောက်ဖြစ်အောင်ပြောင်းလဲနိုင်စွမ်းရှိပါတယ်။ဘဝဆိုတာခက်ခဲကြမ်းတမ်းတာမို့အမြဲတမ်းအကောင်းမြင်ဖို့ဆိုတာကတော့မဖြစ်နိုင်ဘူးလို့တင်ထင်ကောင်းထင်ပါလိမ့်မယ်။ဒါပေမဲ့တင်တတ်နိုင်တဲ့လောက်တော့စူးစမ်းလို့ရပါတယ်။အကောင်းမြင်ခြင်းကတင့်ဘဝရဲ့ခက်ခဲကြမ်းတမ်းမှုတွေကိုအများကြီးအထောက်အကူပြုနိုင်ပါတယ်။အောက်မှာတော့အကောင်းမြင်ခြင်းကြောင့်ရရှိနိုင်မဲ့အကျိုးကျေးဇူးတွေကိုဖော်ပြပေးလိုက်ပါတယ်။နံပါတ်၁အကောင်းမြင်ခြင်းကစိတ်ဖြည့်ဆည်းမှုတွေကိုရော့ကျစေတယ်။ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာစိတ်ဖြည့်ဆည်းမှုတွေမရှိဘဲနေဖို့ဆိုတာမဖြစ်နိုင်ပါဘူး။ဒါပေမဲ့အကောင်းမြင်ခြင်းကစိတ်ဖြည့်ဆည်းမှုတွေကိုကောင်းကောင်းရှော့ချပေးနိုင်ပါတယ်။အကောင်းမြင်တဲ့ကိစ္စတော်တော်များများကအောင်းအောင်းမြင်မြင်ပြီးဆုံးတာကိုသင်တွေ့ရပါလိမ့်မယ်။တင်စိတ်ဖြည့်ဆည်းမှုတွေများလာတဲ့အခါတင့်ကိုတင်အကောင်းမြင်ဖို့တတိပေးပါအကောင်းမြင်ခြင်းအပြင်ခဏတာတင့်ရဲ့စိတ်ဖြည့်ဆည်းမှုကလွတ်မြောက်ပြီးပြဿနာကိုမှန်မှန်ကန်ကန်ဖြေရှင်းနိုင်ပါလိမ့်မယ်အကျိုးဆက်အပြင်တင့်ရဲ့စိတ်ဖြည့်ဆည်းမှုတွေပါရော့ကျသွားနိုင်ပါတယ်နံပါတ်1တင့်ရဲ့ blood pressure ကိုရော့ကျစေပါတယ်တင်မှာ blood pressure တွေအရန်တက်နေပြီးတင်ကလည်းအကောင်းမြင်တတ်သူတယောက်မဟုတ်ရင်တော့တင်အနေနဲ့အကောင်းမြင်တတ်ဖို့စူးစမ်းတင်ပါပြီအဆိုးမြင်တတ်တဲ့သူတွေကအကောင်းမြင်တတ်တဲ့သူတွေထက် blood pressure ပိုမြင့်လေရှိပါတယ်အဆိုးမြင်သူများမှာစိတ်ဖိစီးမှုများစိုးရိမ်ကြောင်ကြောင်မှုများပိုရှိခြင်းကြောင့် blood pressure ပိုမြင့်ရခြင်းဖြစ်ပါတယ်နံပါတ်3အကောင်းမြင်သူတွေကကျန်းမာရေးပိုကောင်းလေရှိတယ်အကောင်းမြင်တတ်သူတွေကတကယ်တော့သူတို့ကိုသူတို့လည်းပုံမှုဂယူးဆိုင်လေးရှိပါတယ်။သူတို့ရဲ့ကျမ်းမာရေးကိုလည်းဂယူးဆိုင်လေးရှိကြပါတယ်။ကျမ်းမာရေးကောင်းတဲ့အတွက်စိတ်ဖိစီးမှုတွေလောကဒဏ်တရားတွေကိုတိုက်ခိုက်ရမှာလဲသူများတွေထက်ပိုပြီးခံနိုင်ရည်ရှိကြတာကိုတွေ့ရပါတယ်။နံပါတ်4
အကောင်းမြင်စိတ်ရှိခြင်းဟာအရွယ်တင်စေပါတယ်။သူတေတနာတွေအရာအကောင်းမြင်သူတွေဟာအဆိုးမြင်သူတွေထက်ပိုပြီးနှုပြိုကြပါတယ်တဲ့။ကျမယေရှုတောင်းကလည်းအကောင်းမြင်ခြင်းကနှုပြိုခြင်းကိုအထောက်အကူပြုပါတယ်။မြမစကားပုံမှာလည်းရှိပါတယ်။စိတ်ပြိုတော့ကိုနှုတဲ့။ဒါကြောင့်မို့အကောင်းမြင်ပါ။နံပါတ်5တင့်ရဲ့နှလုံးသားနဲ့အုံနှောက်ကျမယေတောင်းတောင်းမြည်နေမယ်အကောင်းမြင်ခြင်းရဲ့အကောင်းဆုံးစွမ်းအားကတော့စိတ်ချမ်းသာခြင်းပါပဲသူတေတနာတွေအရာလဲအကောင်းမြင်တတ်တဲ့သူတွေမှာနှလုံးယောဂါဖြစ်တာနည်းလေရှိပါတယ်တဲ့ဒါကြောင့်မို့အခုချိန်ကစပြီးအကောင်းမြင်ဖို့ကြိုးစားကြည့်ပါတကယ်လက်တွေ့ကျင့်သုံးကြည့်ရင်အကောင်းမြင်ခြင်းဟာဘဝအတွက်တကယ်အကျိုးပြုကြောင်းသိရှိရပါလိမ့်မယ်အကယ်၍သင်ဟာအကောင်းမမြင်တတ်ဘူးဆိုရင်အခုကစပြီးလေ့ကျင့်ကြည့်ပါအကောင်းမြင်တတ်အောင်ကြိုးစားပါနေရထိုင်ရပိုသက်သာပါတယ်လို့ဒလိုင်းလာမားကပြောခဲ့ပါတယ်ရီမှန်းချဲပြောင်းနေသူများအတွက်မြမပြည်ကလူငယ်တွေကိုမင်းရဲ့ဘဝရီမှန်းချက်ကဘာလဲလို့မေးလိုက်ရင်တော်တော်များများကစိတ်ထဲမှာရေရေရာရာမသိပါဘူးတင်ရောအဲ့ဒီလိုပဲလားအဲ့ဒီလိုပဲဆိုရင်တော့စိတ်အားမငယ်ပါနဲ့ကျွန်တော်ကိုယ်တိုင်လည်းဆယ်တန်းအောင်တဲ့အထိရီမှန်းချက်မရှိခဲ့ပါဘူးကျွန်တော်ဆယ်တန်းတက်နေတုန်းကကျွန်တော်ရီမှန်းချက်ကဘာလဲလို့မေးရင်ဖြေရအခက်ဆုံးပဲဘာလို့လဲဆိုတော့ကျွန်တော်ဘာဖြစ်ချင်မှန်းကျွန်တော်ကိုယ်တိုင်မသိခဲ့လို့ပါဒါပေမဲ့ဆယ်တန်းကိုအောင်ကိုအောင်ရမယ်ဆိုတဲ့ယုံကြည်ချက်ကတော့ခိုင်ခိုင်မာမာရှိနေခဲ့ပါတယ်ကျွန်တော်တို့နိုင်ငံမှာကိုယ်စိတ်ဝင်စားတဲ့အရာဝါသနာပါတဲ့အရာတွေကိုငငယ်ကတည်းကမိဘရဲ့ကြက်တဲတဲ့အခြေအနေကြောင့်သို့မဟုတ်ပဝင်းကျင်ရဲ့မင်းအောင်မြင်မှာမဟုတ်ပါဘူးဖြစ်မှာမဟုတ်ပါဘူးဆိုတဲ့ဇာတ်တွေကြောင့်အစိုးရရဲ့ပညာရေးအပေါ်မှာထောက်ပံ့ခဲ့မှုတွေကြောင့်အကုန်လုံးရေစုံမျောခဲ့ရပါတယ်ကိုယ်ရည်မှန်းချက်တွေကိုအကောင့်ထဲပေါ်ဖို့အားပေးမဲ့သူထောက်ပံ့မဲ့သူရှာပါခဲ့ပါတယ်ဆင်းရဲတဲ့မိသားစုကကလေးကဆယ်တန်းမှာဘာသာဆုံးဂုံတူးထွက်လဲသူတက္ကသိုလ်ဆက်ပြီးမတက်နိုင်မှန်းသိနေတော့စာမကြိုးစားကြတော့ပါဘူးအဲ့လိုနဲ့ပဲလူငယ်အချို့ရဲ့ရီမှန်းကျဲဆိုတာတွေလည်းရေစုံမျောခဲ့ပါတယ်ဒါပေမဲ့လူငယ်တိုင်းတော့မဟုတ်ပါဘူးအဲ့ဒီလိုစင်စင်ရဲရဲနဲ့အောင်မြင်လာတဲ့သူတွေလည်းရှိပါတယ်သူများနိုင်ငံကလူငယ်တွေကိုမေးရင်တော့ငငယ်ကလေးကရီမှန်းကျဲရှိကြတာများပါတယ်ဥပမာအမေရိကန်ကကလေးတွေဆိုငယ်ငယ်လေးကလေးကစတိဗ်ဂျော့စ်လိုဖြစ်ချင်တဲ့သူရှိတယ်။မတ်ဇူကာဘတ်လိုဖြစ်ချင်တဲ့သူရှိတယ်။မိုက်ကယ်ဂျက်ဆန်လိုပေါ့ပ်အကျော်အမော်တယောက်ဖြစ်ချင်တဲ့ကလေးတွေရှိတယ်။သူတို့ကသူတို့မျက်စိရှိမှတင်သူတို့အားကြရတဲ့နိုင်ငံခေါင်းဆောင်တွေ၊သိပ္ပံပညာရှင်တွေ၊အမှုပညာရှင်တွေအများကြီးရှိတဲ့အပြင်ငယ်ငယ်ကလေးကကိုယ်ဝါသနာပါတာကိုလှုပ်ဖို့မိဘတွေကလည်းအများအားဖြင့်အားပေးကြတယ်ဒီလိုပြောလို့ကျွန်တော်ကမြမပြည်ကမိဘတွေကိုအပြစ်တင်တာမဟုတ်ပါဘူး။သူတို့လည်းအခြေအနေအရရက်ကြောင့်သူတို့ဘာသာယက်တီနိုင်အောင်မနေစူးစမ်းပြီးသားသမီးကိုကြွေးမွေးဆောင်ရှောက်ခဲ့ရတာပါ။ဒီလိုအခြေအနေရှိခဲ့တဲ့မြမပြည်ကကလေးတွေမှာရီမှန်းချက်မဲမဲရရမရှိတာတိတ်ဆန်းလာတာတော့မဟုတ်ပါဘူး။ဒါပေမဲ့တိုင်းပြည်အခြေအနေမိဘအခြေအနေတွေကိုစင်ကြေပေးပြီးဘာမှမလုပ်ရင်တော့လူပိုလူပြင်းဖြစ်လာပါလိမ့်မယ်။လိုလျင်ကြံစနီလန်းရာတဲ့ရီမှန်းချက်မဲမဲရရမရှိသေးတဲ့သူတွေအတွက်ကျွန်တော်ကြင့်သုံးခဲ့တဲ့နီလန်းလေးလက်ဆောင်ပေးခြင်းပါတယ်ရီမှန်းချက်ဆိုတာအကျန်းအားဖြင့်နှစ်မျိုးရှိပါတယ်ရေရှည်ရီမှန်းချက်နဲ့ရေတိုရီမှန်းချက်ပါရေရှည်ရီမှန်းချက်ကတော့ဆရာဝန်ဖြစ်ချင်တာအင်ဂျင်နီယာဖြစ်ချင်တာမျိုးပါရေတိုရီမှန်းချက်ကတော့အခုလက်တလောပြတ်မှတ်ထားတဲ့ပန်းတိုင်ပေါ့ဒီတော့ရေရှည်ရီမှန်းချက်မရှိလဲစိတ်မပူပါနဲ့နိုင်ငံရဲ့အနေအထားပတ်ဝန်းကျင်အနေအထားတွေကြောင့်ဖြစ်နေရတာပါပြုတ်ပြင်လို့မရတဲ့အရာတွေအတွက်စိတ်ညစ်မနေနဲ့တော့ပြုတ်ပြင်လို့ရတဲ့အရာတွေကိုအာရုံစိုက်ပြီးအောင်မြင်အောင်လုပ်ကြရအောင်
အဲ့ဒီရေရှည်ရီမှန်းချက်ကြီးတင့်မှာအခုမရှိလဲတင်အောင်မြင်နိုင်ပါတယ်။ကြာရှုံးတဲ့သူတွေကအဖြစ်အပျက်တွေဖြစ်ထွန်းလာတာကိုစောင့်မျှော်ကြတယ်။အောင်မြင်တဲ့သူတွေကအဖြစ်အပျက်တွေဖြစ်ထွန်းအောင်လှုပ်ဆောင်ကြတယ်လို့အမည်မသိစာရေးသူတယောက်ကရေးသားခဲ့ဘူးတယ်။ရေတိုရီမှန်းချက်ပဲထားပါ။ဥပမာကျွန်တော်ရဲ့ရီမှန်းချက်ကဘာလဲလို့အခုမေးရင်လက်ရှိရေးနေတဲ့ဒီစာလေးကိုအကောင်းဆုံးဖြစ်အောင်အောင်အောင်မြင်မြင်ပြီးဆုံးအောင်ရေးဖို့ပါပဲ။ဘယ်အလုပ်ပဲလုပ်လို့ရည်မှန်းချက်ထားပါ။ဥပမာသင်ဒီစာကိုဖတ်နေတယ်ဆိုပါစို့။ဒီစာကိုအာယုံစူးစိုက်စွာနဲ့ဖတ်မယ်လို့ရည်မှန်းချက်ထားလိုက်ပါ။ရေတိုရည်မှန်းချက်ဆိုတာပစ္စုပန်တိုင်းကအရာရာကိုအကောင်းဆုံးလုပ်ဖြစ်အောင်လုပ်ဖို့ပါ။သင်ရဲ့ရေရှည်ရည်မှန်းချက်ကိုအခုမသိသေးလဲစိတ်လုံးဝမပူပါနဲ့။ဘာလို့လဲဆိုတော့တဲ့အရာရာတိုင်းကိုအကောင်းဆုံးတွေလုပ်နေတဲ့အတွက်တဖြည်းဖြည်းနဲ့မလှုပ်လှုပ်အောင်မြင်လာပါလိမ့်မယ်အဲ့ဒီအခါကျရင်တင့်ရေရှည်ရည်မှန်းချက်ကလည်းတဖြည်းဖြည်းရုပ်လုံးပေါ်လာပါလိမ့်မယ်တင့်အခုမလှုပ်နေလဲအကောင်းဆုံးလှုပ်လိုက်ပါအင်္ဂလိပ်စာတင်တန်းတက်နေတာလားအဲ့ဒီတင်တန်းပြီးရင်အင်္ဂလိပ်စာကျွမ်းကျင်ရမယ်ဆိုပြီးစစူးစမ်းလိုက်ပါတော့မနေ့ပြန်အင်တာဗျူးဖြေဖို့ရှိလားအဲ့ဒီအင်တာဗျူးကိုအောင်ကိုအောင်ရမယ်ဆိုပြီးရည်မှန်းချက်ထားလိုက်ပါအခုစာတပုတ်ကျက်နေလားအဲ့ဒီစာတပုတ်ကိုရကိုရရမယ်လို့ရည်မှန်းချက်ထားလိုက်ပါပြီးရင်အောင်မြင်အောင်စူးစမ်းပါရည်မှန်းချက်လေးတွေအောင်မြင်လာတိုင်းတင့်ကိုတင်ချီကျူးဖို့မမေ့နဲ့တင်ကတော်လို့သာရည်အချင်းရှိလို့သာအဲ့ဒီလိုရည်မှန်းချက်လေးတွေကိုအောင်မြင်အောင်လုပ်နိုင်တာပါအောင်မြင်လာတာလေးတွေများလာရင်တင့်ကိုတင်ယုံကြည်မှုကမထင်မှတ်ထားလောက်အောင်မြင့်တက်လာပါလိမ့်မယ်တင်ပါလုံးလုံးအောင်မြင်လိမ့်မယ်လို့ယုံကြည်လာပါလိမ့်မယ်ရေတိုရည်မှန်းချက်လေးတွေနဲ့ရေရှည်ရည်မှန်းချက်တစ်ခုတိဆောက်ကြဆိုတင်လက်မမြောက်တဲ့၍တင်မရှုံးသေးပါဘူးဘလို့အသက်အရွယ်ပဲတင်ဖြစ်နေပါစေတင်အိမ်မက်တွေကိုဘယ်တော့မှမစွန့်လွှတ်လိုက်ပါနဲ့အခုအချိန်ကစပြီးလုံနေသည်များအရာတွေကိုအကောင်းဆုံးလုပ်ပါစိတ်တကြံခိုင်စေရန်နီလန်လေးမျိုးဒီနီလန်လေးခုကိုတော့ကျွန်တော် www.time.com မှာတွေ့ရှိခဲ့တာပါဒီနီလန်တွေကိုဘသူတွေတုံးလဲဆိုတာသင်သိရင်အံ့ဩသွားပါလိမ့်မယ်ဒီနီလန်တွေကိုအသုံးပြုသူတွေကတော့ Navy Sea နဲ့ Olympic အာကစားသမားတွေပါဒီနေရာမှာ Olympic အာကစားသမားတွေကိုတော့စာဖတ်သူကောင်းကောင်းသိနိုင်ပေမဲ့ Navy Sea ဆိုတာကိုတော့မသိသေးသူတွေအတွက်ရှင်းပြချင်ပါတယ်။ Navy Sea ဆိုတာအမေရိကန်နိုင်ငံမှာအကောင်းဆုံးအကြမ်းခိုင်ဆုံးစစ်သားတွေပါ။အိုစမာဘင်္ဂလားတင်ကိုနှိမ်နှင်းခဲ့တာ Navy Sea အဖွဲ့ပါ။ Captain Phillips ဆိုတဲ့တကယ့်ဖြစ်ရပ်မှန်ကိုပြန်ရိုက်ထားတဲ့အဖြစ်အပျက်မှလည်း Navy Sea အဖွဲ့သားတွေပဲတွားရောက်ကယ်ဆယ်ခဲ့တာပါ။ဒါဟာဥပမာနှစ်ခုလောက်ပဲဖြစ်ပြီးအခြားထူးထူးကျွန်ကျွန်ပြောင်ပြောင်မြောင်မြောင်ဆောင်ရွက်ခဲ့တာတွေအများကြီးပါပဲ Navy Seal အဖွဲ့တဲကိုဝင်ခွင့်ရဖို့ဆိုတာတော်ယုံတန်ယုံစိတ်ဓာတ်ကြံ့ခိုင်မှုမျိုးနဲ့တော့မရပါဘူးတော်တော်များများ Navy Seal စစ်သားတယောက်ဖြစ်ခြင်းပေမဲ့လေ့ကျင့်ရေးမှတင်လှည့်ပြန်ခဲ့ရသူတွေရှိပါတယ်အမေရိကန်နိုင်ငံအတွက်အတော်ဆုံးစစ်သားတွေကိုမွေးထုတ်ပေးနေတဲ့နေရာလဲဖြစ်ပါတယ်သူတို့ရဲ့လေ့ကျင့်ရေးအစီအစဉ်တွေဟာတာမန်စစ်သားတွေနဲ့မတူပါဘူးပုံမပြင်းထန်ပါတယ်သူတို့လေ့ကျင့်ရေးအစီအစဉ်တွေသူတို့ရဲ့တန်မာမှုတွေကိုသိကျင်ရင်တော့ Lone Survivor ဆိုတဲ့နာမည်ကြီးဇာတ်ကားကိုကြည့်နိုင်ပါတယ်ဒီလိုမျိုးကြမ်းကြမ်းခိုင်တဲ့စစ်သားတွေကိုခန္ဓာကိုယ်ပဲတန်မာအောင်လေ့ကျင့်ပေးခဲ့တာမဟုတ်ပါဘူးစိတ်ဓာတ်ပိုင်းဆိုင်ရာမြင်မားစေဖို့နီလန်းများစွာနဲ့သင်ကြားလေ့ကျင့်ပေးခဲ့တာပါဒီလိုပါပဲအပြိုင်အဆိုင်များတဲ့ Olympic အာကစားပွဲကြီးအတွက်လေ့ကျင့်နေရတဲ့အာကစားသမားတွေမှလည်းစိတ်ဓာတ်ကြံ့ခိုင်ဖို့လိုပါတယ်။အခုဖော်ပြပေးမယ့်နီလန်း၄မျိုးက Navy Seal မှရော Olympic အာကစားသမားတွေကိုလေ့ကျင့်ပေးရမှရောအသုံးပြုတဲ့နီလန်းတွေဖြစ်ပါတယ်။ Navy Seal တွေကရန်သူတွေနဲ့ရင်ဆိုင်တွေ့ရမှအသက်အန္တရာယ်နဲ့ရင်ဆိုင်ရမှစိတ်ဓာတ်ပိုင်းဆိုင်ရာတည်ငြိမ်ဖို့ဒီနီလန်းတွေကိုအသုံးပြုပြီး Olympic အာကစားသမားတွေက
ပြိုင်ပန်းတဲ့ရှင်ပြိုင်ရာမှာတကဘာလုံးကစောင့်ကြည့်နေချိန်မှာစိတ်ဓာတ်တည်ငြိမ်ဖို့ဒီနီလန်းတွေကိုအသုံးပြုပါတယ်။ဒီနီလန်းတွေဟာကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာလည်းသုံးဝင်တဲ့နီလန်းတွေဖြစ်ပါတယ်။ဒါကြောင့်အောက်မှာသူတို့သုံးတဲ့နီလန်းလေးမျိုးကိုဖော်ပြပေးလိုက်ပါတယ်။နံပါတ်1အကောင်းဘက်ကတွေးပြီးတင့်ကိုတင်ပြောပါ။တင့်ရဲ့အုံနောက်ကအချိန်တိုင်းမှာအလုပ်လုပ်နေပါတယ်။အုံနောက်ထဲမှာတစ်မိနစ်အတွင်းတင့်ကိုတင်စလုံးရေပေါင်း300ကနေ1000ကြာပြောနေတယ်လို့သိပ္ပံပညာကဆိုပါတယ်။အိုလံပစ်ကစားသမားတွေရော Navy Seals အဖွဲ့သားတွေရောအကောင်းမြင်တဲ့အတွေ့တွေကအကျိုးရှိကြောင်းကိုသဘောတူကြပါတယ်။ပြိုင်ပွဲမစခင်မှာကျွန်တော်စိတ်တွေကိုတက်တောင့်တက်တာဖြစ်အောင်အနားပေးထားပါတယ်။ပြီးတော့ကိုကိုကိုစကားတွေပြန်ပြောပါတယ်။ပြောတဲ့စကားတွေကအကောင်းဘက်ကကြီးပါပဲ။အဲ့ဒီလိုပြောရင်းနဲ့ကျွန်တော်အမားအယွန်းလုံးဝလုံးမိမှာမဟုတ်ဘူးလို့ခံစားမိလာပါတယ်။ကျွန်တော်လုံးနိုင်တယ်လို့လည်းယုံကြည်လာပါတယ်လို့အိုလံပစ်ကစားသမားတယောက်ကပြန်လည်ပြောပြခဲ့ပါတယ်။ Seas အဖွဲ့သားတွေကလည်းဒီနီလန်းကိုပဲအသုံးပြုခဲ့ပါတယ်။ဒါပေမဲ့သူတို့အသုံးပြုတဲ့ပုံကပိုကြောက်ဖို့ကောင်းပါတယ်။ဘလောက်များကြောက်စရာကောင်းလဲဆိုတာပြောပြပါမယ်။အရင်ဆုံးတင်းနန်းသားကိုရေငုံဝတ်စုံပေးဝတ်လိုက်ပါတယ်။နောက်မှာအသက်ရှူဖို့အောက်ဆီဂျင်ဘူးပါပါတယ်ပြီးတော့စငုပ်ရပါတယ်နောက်မှာတင်တန်းနီးပြကလည်းအတူတူလိုက်ပြီးငုပ်ပါတယ်အောက်ကိုရောက်သွားတဲ့အချိန်မှာတော့တင်တန်းနီးပြကတင်တန်းသားရဲ့ဗစက်မှာတက်ထားတဲ့အသက်ရှူကရိယာခေါင်းကိုဖြုတ်လိုက်ပါတယ်အဲ့ဒီအသက်ရှူကရိယာခေါင်းကိုနောက်ဘက်ကဘူးမှာပြန်ပြီးချီပါတယ်အဲ့ဒါကိုတင်တန်းသားကပြန်ဖြီးပြီးနှာခေါင်းမှာတက်ရမှာပါလွယ်တယ်လို့တင်ထင်ပါသလားတင်ရေအောက်ကိုငုံဖူးပါသလားရေထဲမှာလူတွေဟာကြောက်စိတ်ပိုပြီးရှိလေရှိတယ်ဆိုတာရောတင်သိပါသလားတင်သိတယ်ဆိုရင်ဒီအခြေအနေဟာဘလောက်များကြောက်ဖို့ကောင်းလိုက်မလဲဆိုတာကိုချင်းစာမိမှာပါဒီလိုအခြေအနေမျိုးမှာတင်အုံနောက်ကငါတရတော့မယ်ငါတရတော့မယ်ဆိုပြီးအကြိမ်ကြိမ်အော်နေပါပြီဒါပေမဲ့တင်နန်းသားတယောက်အနေနဲ့အဲ့ဒီလိုတွေးယုံနေမပြီးပါဘူးလေ့ကျင့်ထားတဲ့အတိုင်းခြိထားတဲ့ကိရိယာကိုဖြုတ်ပြီးနှာခေါင်းမှာပြန်လဲတက်ရမှာပါဒါမှအသက်ပြန်ရှူနိုင်မှာဖြစ်ပါတယ်ဒီလိုပြန်ဖြုတ်ဖို့ဆိုတာလှုပ်ရှားနေတဲ့စိတ်နဲ့ဘလို့မှမဖြစ်နိုင်ပါဘူးလူတစ်ယောက်ဟာတည်ခြင်းတရားနဲ့ကြုံတွေ့တဲ့အခါမှာစိတ်အမြဲလှုပ်ရှားလေးရှိပါတယ်ဒါပေမဲ့စစ်သားတယောက်အတွက်ဒီလိုစိတ်လှုပ်ရှားနေလို့မရပါဘူးစိတ်ငြိမ်ငြိမ်ထားပြီးခြိထားတာကိုဖြုတ်ရပါတယ်ဒါပေမဲ့နီးပြကတက်ပြီးတဲ့အခါမှာလဲပြန်ပြီးဖြုတ်ပါတယ်မိနစ်20လောက်အထိဖြုတ်ပါတယ်အဲ့ဒီမိနစ်20ကိုကြော်ဖြတ်နိုင်မှဒီလေ့ကျင့်ခန်းကိုအောင်မြင်တာပါတကယ်လို့ပထမတစ်ခါမှမဖြုတ်နိုင်ဘူးဆိုရင်အခွင့်အရေးလေးချိန်အထိပေးပါတယ်ဘာလို့လဲဆိုတော့လူ9ယောက်မှတယောက်ပဲပထမဆုံးအချိန်မှာပြန်ဖြီးနိုင်လို့ပါဒီဗီဒီယိုကိုအင်တာနက်ပေါ်မှာပြန်လည်ရှာဖွေပြီးကြည့်ကျင်တယ်ဆိုရင်တော့အောက်ပါ link လေးမှာကြည့်နိုင်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးရင်ဘလောက်များကြောက်စရာကောင်းလိုက်တယ်လဲဆိုတာအတင်းသဘောပေါက်သွားပါလိမ့်မယ်။ Seal အဖွဲ့သားတွေဟာအသက်ရှူလို့မရရင်တောင်ကြောက်လို့မရပါဘူး။ဒီလိုအခြေအနေမျိုးကိုရုံထွက်နိုင်ဖို့သူတို့ကိုသူတို့ positive စကားတွေပြောရပါတယ်။ဒါမှသူတို့အခြေအနေကိုဖြတ်ကျော်နိုင်မှာဖြစ်ပါတယ်။တင်ရောဒီနီးလန်းကိုဘလို့အသုံးပြုနိုင်မလဲ။အလုတ်မှာလူရှိသူရှိမှာ presentation တစ်ခုလုပ်ရဖို့ရှိပါသလား။ကြောက်နေပါသလား။တင့်ကိုတင်အကောင်းမြင်ပါတင်လုံးနိုင်ကြောင်းတင့်ကိုတင်အားပေးပါ positive ဖြစ်တဲ့စကားတွေကိုပဲတင့်ကိုတင်ပြောပါအဆိုးမြင်တဲ့သူနဲ့အကောင်းမြင်တဲ့သူတွေးပုံဘလို့กว่าလဲဆိုတာအောက်မှာဖော်ပြထားပါတယ်အဆိုးမြင်တဲ့သူတွေတွေးတဲ့အတွေ့၃မျိုးရှိတယ်ဆိုးတဲ့အဖြစ်အပျက်တွေဟာအချိန်အကြာကြီးဖြစ်လိမ့်မယ်ဘယ်တော့မှငါဖြေရှင်းနိုင်မှာမဟုတ်ဘူးဆိုးရွားတဲ့အဖြစ်အပျက်တွေဟာအချိန်မရွေးဖြစ်နိုင်တယ်။ငါဘသူကိုမှယုံလို့မဖြစ်ဘူး။ငါဒီနေရာမှာမတော်ပါဘူးလေ။အကောင်းမြင်သူတွေတွေးလေရှိတဲ့အတွေ့၃မျိုးဆိုးရွားတဲ့အဖြစ်အပျက်တွေကယာယီပါပဲ။တခါတလေဆိုးရွားတာတွေဖြစ်တတ်ပေမဲ့ဒါဟာအမြဲတမ်းမဟုတ်ပါဘူး။ဆိုးရွားတဲ့အဖြစ်အပျက်တွေဟာတခါတလေပဲဖြစ်တတ်ပါတယ်။မကြမီပျောက်သွားလိမ့်မယ်။ငါဒီအရာကိုလုံနိုင်ပါတယ်ဒီနေ့မလုံနိုင်တာကံမကောင်းတဲ့နေမှုဖြစ်ပါလိမ့်မယ်နောက်တစ်ချိန်ငါလုံနိုင်ရမယ်တ
တင်းကိုတင်းစကားတွေပြန်ပြောတဲ့အခါဒုတိယအမျိုးအစားဖြစ်တဲ့အကောင်းမြင်သူဖြစ်ပါစေ။တင်းအရင်ကအထက်ပိုပြီးအောင်မြင်လာပါလိမ့်မယ်။နံပါတ်1ပန်းတိုင်များသတ်မှတ်ပါ။ဒီစကားကတော့တင်းကြားဘူးနေကြဖြစ်မှာပါ။ဒါပေမဲ့တင်းတကယ်ရောလိုက်နာဖြစ်ရဲ့လား။တင်းအခုဘာတွေပြီးမြောက်အောင်လုပ်ဖို့လိုလဲပြန်ပြီးစဉ်းစားပါ။အိုလံပစ်အားကစားသမားတွေကိုလေးလာရမှာတော့သူတို့ကနေတိုင်းပြင်းပြောက်ရမဲ့ပန်းနိုင်တွေရှိနေပါတယ်။သူတို့ကနေစဉ်နေတိုင်းပန်းနိုင်အတိုလေးတွေအမြဲချမှတ်ထားပြီးအဲ့ဒီပန်းနိုင်လေးတွေကိုပြင်းပြောက်အောင်ဆောင်ရွက်လေးရှိပါတယ်။အဲ့ဒီပန်းနိုင်ရည်မှန်းချက်အသေးစားလေးတွေပေါ်မှာလည်းအပြည့်အဝအာရုံစူးစိုက်လေးရှိပါတယ်။အလားတူပါပဲ Seas အဖွဲ့သားတွေဟာလည်းအဲ့ဒီလိုပန်းနိုင်အသေးစားလေးတွေချမှတ်ပြီးလေ့ကျင့်လေးရှိပါတယ်။တခါတလေရင်မှန်းချက်ပန်းနိုင်ကတည်တည်လေးပါသူတို့ခန္ဓာကိုယ်တွေကကြွက်သားတွေကအနားယူခြင်းပေမဲ့အဲ့ဒီပန်းနိုင်တည်တည်လေးကသူတို့ကိုဆက်လက်ပြီးစူးစမ်းနေစေပါတယ်စီးတဲ့ဖွဲ့အတွက်ရွေးချယ်ခံထားရတဲ့သူတွေဟာဒီလိုပန်းနိုင်လေးတွေချမှတ်တတ်ဖို့လေ့ကျင့်ထားရပါတယ်ဥပမာမနေ့မိုးလင်းချိန်ကနေနေ့လယ်စာစားချိန်အထိလုပ်ရမယ့်အရာတွေကိုအကောင်းဆုံးလုပ်မယ်လို့စိတ်ထဲမှာသတ်မှတ်ထားတာမျိုးပါနေလေစာကတဆင့်ညစာအထီကိုနောက်ထပ်ပန်းနိုင်အတိုတစ်ခုထပ်ပြီးတတ်မှတ်ထားပါတယ်။အဲ့ဒီပန်းနိုင်တေးသေးလေးတွေအောင်မြင်သွားရင်ရောဘာဆက်လုံးမလဲ။စီးတတားတွေကနောက်ထပ်ပန်းနိုင်တစ်ခုအမြဲတတ်မှတ်ပါတယ်။ပန်းနိုင်တွေအမြဲတမ်းအဆက်မပြတ်တတ်မှတ်ထားပါတယ်။အာယုံစူးစိုက်မှုကဒီလိုလေ့ကျင့်မှုကြောင့်တိုးတက်လာပါတယ်။စီးတက်ဖွဲ့ရဲ့အရာရှိတယောက်ကဒီလိုအမြဲအဆက်မပြတ်တိုးတက်အောင်တင်ယူလေ့ကျင့်နေခြင်းဟာအရန်စိတ်ဝင်စားဖို့ကောင်းပါတယ်။လူတယောက်ဟာသူ့ကိုယ်သူပြည့်စုံပြီလို့ထင်ပြီးဆက်မစ조사တဲ့နေ့သူကြာဆုံးတော့တာပါပဲ။တင်းကိုယ်တင်ပြည့်စုံနေပြီလို့ဘယ်တော့မှမခံစားသင့်ပါဘူး။တကယ်လို့အဲ့ဒီလိုထင်နေရင်တော့တင်မှားနေပါပြီလို့ဆိုပါတယ်။ဒီအချက်ကိုကျွန်တော်တို့လက်တွေ့ဘဝမှာဘယ်လိုအသုံးချမလဲ။ဥပမာအနေနဲ့ကျွန်တော်ဒီစာအုပ်ကိုရေးနေတဲ့အချိန်မှာအခြားအလုပ်တွေအများကိုများနေခဲ့ပါတယ်။ဒါပေမဲ့တနေ့ကိုတစ်မျက်နှာရေးမယ်ဆိုတဲ့ပန်းတိုင်အသေးလေးချခဲ့ပါတယ်။အဲ့ဒီပန်းတိုင်အသေးစားလေးကိုပဲအောင်မြင်အောင်စူးစမ်းခဲ့ပါတယ်။နောက်တစ်ခုကစာရေးနေရင်းနဲ့အခြားစီအာယုံရောက်သွားတတ်တာကိုကာကွယ်ဖို့အတွက်ကျွန်တော်စာတစ်ပိုက်ပြီးမှအခြားတစ်ခုခုကိုထားပြီးလုပ်မယ်လို့ပန်းတိုင်တည်တည်လေးချမှတ်ထားပါတယ်။အကျိုးကျေးဇူးကတော့အခုကျွန်တော်စာအုပ်ကိုတင်ဖတ်နေရပြီမဟုတ်လား။နောက်တစ်ခုကကျွန်တော်စိတ်ဓာတ်တွေအရင်ကထက်ပိုပြီးတန်မာလာပါတယ်။ကျွန်တော်မှာပန်းတိုင်လေးတွေအများကြီးရှိနေတဲ့အတွက်အခြားစိတ်ညစ်စရာမစင်စားမိတဲ့လောက်ပါပဲ။တင်ရောဘာလုပ်နေလဲ။စာအုပ်ဖတ်နေလား။ဖတ်နေရင်အခြားအရာတွေခေါင်းထဲဝင်လာလား။ဒါဆိုရင်ပန်းတိုင်အသေးလေးစပြီချပါ။စာတစ်မျက်နှာကိုပြီးအောင်အာယုံစူးစိုက်ပြီးဖတ်မယ်လို့ဆုံးဖြတ်ချက်ချလိုက်ပါ။တအုပ်လုံးကိုမဆိုးလိုပါဘူးတမျက်နှာလေးပါပဲအဲ့ဒီပန်းတိုင်လေးကိုအောင်မြင်တော့မှနောက်ထပ်ပန်းတိုင်တစ်ခုချမှတ်ပါတင်အင်္ဂလိပ်စာလေးလာနေလားမတိုးတက်ဘူးလို့ခံစားနေရလားဒီနီလန်းကိုလက်တွေ့အသုံးချကြည့်ပါဥပမာတ냐ကိုစလုံးသစ်ငါးလုံးကျက်ပြီးနောက်နေ့အင်္ဂလိပ်လိုပြောဖြစ်ခဲ့ရင်သုံးလုံးလောက်စကားပြောရင်သုံးမယ်လို့ရည်မှန်းချက်ထားပါနောက်နေ့မှအဲ့ဒီရည်မှန်းချက်သေးသေးလေးကိုအောင်မြင်အောင်စူးစမ်းပါရည်မှန်းချက်ကသေးလို့အထင်မသေးပါနဲ့ယောမမျိုးကြီးကိုတနေ့တည်းတိဆောက်ခဲ့တာမဟုတ်ပါဘူးမိုင်းထောင်ချီတဲ့ခကြီးကိုလည်းခြေတလန်းနဲ့ပဲစပါတယ်ဒီတော့နေ့တိုင်းအချိန်တိုင်းမှာရည်မှန်းချက်ပန်းနိုင်အသေးလေးတွေချမှတ်ထားပါတင့်ရဲ့စိတ်ဓာတ်လည်းအရင်ထက်ပိုတန်မာလာပြီးတင်လိုချင်တာတွေလည်းဘဝမှာဖြစ်မြောက်လာပါလိမ့်မယ်အခုနီလန်းနှစ်မျိုးပြောပြပြီးသွားပါပြီအကောင်းလဲမြင်တတ်ပြီးရီမန်းချက်ပန်းနိုင်လေးတွေလည်းချမှတ်တတ်ပြီးဒါပေမဲ့မျောလင့်မထားတဲ့ပြဿနာတွေရှိလာရင်ရောဘလို့ဖြေရှင်းမလဲဒီအတွက်နီလန်း၃ကိုဆက်ဖတ်ကြည့်ပါနံပါတ်၃မြင်ရောင်ကြည့်ပါမျက်လုံးကိုမှိတ်လိုက်ပါပြီးရင်တင်သွားခြင်းနဲ့လမ်းကြောင်းကိုစိတ်ကူးထဲမှာစတင်ပြီးလျှောက်ပါအခက်အခဲတွေအားလုံးကိုမြင်ရောင်ကြည့်ပါယူကြောင်ကြောင်နိုင်တယ်လို့တင်ထင်ပါသလားဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါပေမဲ့အတော်ဆုံးသောသူတွေဟာဒီလိုအမြဲလေ့ကျင့်နေရှိပါတယ်အိုလံပစ်ကစားသမားတွေကတော့ဒီအလေးအကျင့်ကိုအထူးပြုပြီးလေ့ကျင့်ရပါတယ်လူပေါင်းများစွာကြိတ်ခံနေရတဲ့ခံစားမှုကိုမြင်ရောင်ကြည့်ရပါတယ်
ူတို့ကိုသူတို့ပြိုင်ပွဲမှာအောင်မြင်နေတဲ့ပုံစံကိုလည်းစိတ်ကူးရင်မြင်ရောင်ကြည့်ရပါတယ်။ဒီလိုပါပဲ Seas တွေဟာလည်းအလားတူလေ့ကျင့်ရပါတယ်။သူတို့ရန်သူကိုခြေမုံပြီးသွားတဲ့စိတ်ခံစားမှုမျိုးကိုစိတ်ကူးရင်ကြည့်ရပါတယ်။အဲ့ဒီလိုစိတ်လှုပ်ရှားမှုမျိုးကိုကြိုတင်ပြီးထိန်းချုပ်နိုင်အောင်လေ့ကျင့်ယူထားရပါတယ်။အောင်မြင်မှုရဲ့ခံစားချက်ကိုစိတ်ကူးရင်ကြည့်ခြင်းကရှေ့ဆက်ဖို့အင်အားတွေအများကြီးရစေပါတယ်။ကိုကိုကိုတောင်းစင်ပေါ်မှာမမြင်ရောင်နိုင်ရင်တကယ်လက်တွေ့ဘဝမှာလည်းအောင်မြင်ဖို့မလွယ်ပါဘူးခရစ်စတီယာနိုရော်နယ်ဒိုဟာသူ့ကိုယ်သူကမ္ဘာအကောင်ဆုံးဘောလုံးသမားတစ်နှစ်ဖြစ်ရမယ်ဆိုပြီးကြိုးစားခဲ့ပါတယ်သူငငယ်ကလေးကသူ့ကိုယ်သူကမ္ဘာအကောင်ဆုံးဘောလုံးသမားအဖြစ်စိတ်ကူးထဲမှာခဏခဏမြင်ရောင်ကြည့်ခဲ့မှာတေးကြပါတယ်တင်ရောဒီနီလန်းကိုဘယ်လိုအသုံးချမလဲမနေ့ပြန်ရုံးမှာ presentation တစ်ခုလုပ်ဖို့ရှိပါသလားသို့မဟုတ်တင်တန်းမှာရှေ့ထွက်ပြီးစကားပြောရဖို့ရှိပါသလားအဲ့ဒီအရာကိုစိတ်ကူးထဲမှာအရင်မြင်ရောင်ကြည့်ပါဒါပေမဲ့ပြေစုံဖို့ကိုစိတ်ထဲအရန်မရောက်ပါနဲ့အရင်ဆုံးကတင်းစိတ်ထဲမှာဒီအရာကိုလုံနိုင်ရမယ်ဆိုတာကိုတွေးပါအခြားသူတွေတင်းကိုမေးနိုင်မဲ့မေးခွန်းတွေကိုပြင်ဆင်ပါတင်းတာထိုင်ပြီးနားထောင်နေရသူဆိုရင်တင်ပါတွေမေးမလဲထို့အတွက်ပြင်ဆင်ပါဒါပေမဲ့မပြေနိုင်ရင်ရောဆိုတဲ့အတွေးကိုဘယ်တော့မှမတွေးပါနဲ့အစိုးမြင်စိတ်တွေဘယ်တော့မှဝင်မလာပါစေနဲ့ပြီးရင်သင် presentation ကြီးပြီးသွားလို့အောက်ကလူတွေသင်ကိုလက်ခုပ်တီးပြီးအားပေးနေတဲ့ပုံကိုမြင်ရောင်ပါယူကြောင်ကြောင်နိုင်တယ်လို့သင်ထင်ကောင်းထင်နိုင်ပေမဲ့ဒါဟာတကယ်ကိုအသုံးဝင်တဲ့နည်းလမ်းပါကျွန်တော်အင်္ဂလိပ်စာသင်တန်းတက်တုန်းက presentation တော်တော်များများလုပ်ခဲ့ရပါတယ်လုပ်တိုင်းလဲအမြဲအောင်မြင်ခဲ့ပါတယ်ဒီနည်းလမ်းရဲ့အကျိုးကျေးဇူးဖြစ်ပါတယ်ကျွန်တော်စိတ်ထဲမှာကျွန်တော်ကိုကျွန်တော်ပြန်မြင်တဲ့ပုံရိပ်ဟာအမြဲကောင်းမွန်ခဲ့ပါတယ်။ဒီအချက်ဟာအမြဲအကူအညီပေးခဲ့ပါတယ်။ဒါဟာအမေရိကန်အထူးတပ်ဖွဲ့တွေအန္တရာယ်ရှိတဲ့စစ်ဆင်ရေးတွေလုပ်ခံနေတိုင်းအသုံးပြုတဲ့နည်းလမ်းဖြစ်ပါတယ်။သူတို့ဟာတမတက်လုံးတကယ်စစ်ဆင်ရေးမှာဖြစ်လာနိုင်တဲ့အန္တရာယ်တွေကိုတွက်ချက်ရပါတယ်။အဆိုးဆုံးဖြစ်နိုင်တဲ့အခြေအနေအထိတွက်ချက်ရပါတယ်။အဲ့ဒီအတွေ့ကြိုတင်ပြီးပြင်ဆင်လေ့ကျင့်ပါတယ်။ဖြစ်လာနိုင်တဲ့ဆိုးရွားတဲ့အရာတွေကိုထည့်တွက်ထားပါတယ်။ဥပမာဟယ်လီကော်ပတာပြတ်ကျခဲ့ရင်ငါတို့ဓာတွေလုံးမယ်ငါတို့လေဒီနဲ့ခုံဆင်းတဲ့အချိန်မှာနေရာမှားပြီးရောက်သွားရင်ဓာတွေလုံးမယ်ငါတို့ကိုရန်သူကအသာစီးရသွားရင်ငါတို့ဓာတွေလုံးမယ်စသဖြင့်အသေးစိတ်ပြင်ဆင်ပါတယ်တင်းလဲဒီလိုပဲအရာရာကိုပြင်ဆင်ထားတတ်ဖို့လိုပါတယ်ဒါမှအလန့်တကြားမမျောလင့်ထားတာတွေဖြစ်မလာမှာပါဘာပဲဖြစ်လာတင်းဟာကြိုတင်မြင်ရောင်ပြီးသားဖြစ်တဲ့အတွက်အတန်အသင့်တော့ပြင်ဆင်ထားပြီးဖြစ်မှာပါအကောင်လဲမြင်တတ်ပြီးရီမန်းချက်လေးတွေလည်းခြားတတ်ပြီးမြင်လဲမြင်ရောင်တတ်ပြီးဒါပေမဲ့ဒါဟာအတိုင်းအတာတစ်ခုလောက်ပဲလုံလောက်ပါသေးတယ်အလုံးမြင်ရောင်ထားပေမဲ့တကယ်တမ်းမှာချွေးပြန်တတ်တာမျိုးလည်းရှိတတ်သေးတာပဲမဟုတ်လားငငယ်တုန်းကအိမ်မှာစာကျက်တဲ့အခါအလွတ်ရနေပြီးစာမွေးပွဲရောက်လို့ခြားရတော့မှမေးတာမျိုးကြုံဘူးပါသလားသို့မဟုတ်ပါဇက်ကရွတ်တုန်းကတော့အစင်ချောပြီးစာပြက်ပေါ်လဲခြားရရောစလုံးပေါင်းတွေကမသိပေးထားတဲ့အချိန်နဲ့မလောက်စတာတွေဖြစ်တတ်ပါတယ်ဒီလိုအခြေအနေကိုရောဘလို့ကြော်ဖြတ်မလဲနီလန်းလေးကတင့်ကိုကူညီပါလိမ့်မယ်နံပါတ်၄ simulation ကိုအသုံးချပါ simulation ဆိုတာကိုအရင်ဆုံးရှင်းပြပါမယ် simulation ဆိုတာတကယ်လက်တွေ့အတိုင်းအနည်းဆက်ဆုံးလေ့ကျင့်တာကိုပြောတာပါဥပမာပြောရရင်ကျွန်တော်တင်မောသားမဖြစ်ခင်ကပင်လယ်ထဲမှာတက်မကင်ရင်ဘလို့ကန်ရမယ်ဆိုတဲ့တင်တန်းတစ်ခုတက်ရပါတယ်။အဲ့ဒီတင်တန်းမှာစက်ပစ္စည်းတစ်ခုရှိပါတယ်။အဲ့ဒီစက်ပစ္စည်းကပင်လယ်ထဲမှာတကယ့်တင်မောတစည်းကိုမောင်းရတယ်လို့ခံစားရပါတယ်။အရှိမဆက်ခရင်အကြီးကြီးနဲ့အခြားတင်မောတွေကိုလည်းပြထားပါတယ်။ကိုမောင်းတာမှန်မှန်ရင်သူများတင်မောကိုဝင်တိုက်မိပြီးစက်ပစ္စည်းကလည်းတုံခါသွားပါတယ်။ဒါကို simulation လို့ခေါ်ပါတယ်။လက်တွေ့ကြုံရမယ့်အရာနဲ့အနည်းဆက်ဆုံးလေ့ကျင့်ခြင်းမှာငငယ်ကစာမွေးပွဲဖြေခံနေမှာအစမ်းစာမွေးပွဲဆိုတာမျိုးကြုံဘူးမယ်ထင်ပါတယ်တကယ်စာမွေးပွဲရဲ့ကြာချိန်အတိုင်းစီကံအတိုင်းဖြေဆိုရတာပါဒါကိုလည်း simulation လို့ခေါ်ပါတယ်အိုလံပစ်ကစားသမားတွေဟာလည်းဒီလိုပဲလေ့ကျင့်ရပါတယ်တကယ်ပြိုင်ပွဲကစီကံတွေအတိုင်းလေ့ကျင့်ရပါတယ်တခါတလေပြိုင်ပွဲမှာဝတ်ဆင်ရမယ့်အဝတ်အစားအတိုင်းဝတ်ဆင်ရပါတယ်ပြီးရင်တကယ်ပြိုင်ပွဲအစစ်လို့စိတ်ထဲမှာတွင်းယူရပါတယ်ဒီလိုရှင်ပြိုင်ချင်းကြောင့်တကယ်ပြိုင်ပွဲရောက်ရင်အရန်ကြီးစိတ်လှုပ်ရှားတော့မှာမဟုတ်ပါဘူး Seals အဖွဲ့တွေဟာလည်းအလားတူပဲလေ့ကျင့်ရပါတယ်အိုစမာဘင်္ဂလားဒေ့ရှ်စစ်စင်ရေးမှာလည်းသူတို့ဟာဒီနီလန်းအတိုင်းကြိုတင်ပြီးလေ့ကျင့်ခဲ့ပါတယ်သ
သူတို့လေးချင်းကွဲမှာအိုစမာဘင်္ဂလားဒင်းရဲ့အိမ်အတိုင်းအဆောက်အဦးစောက်တီလေးချင်းပါတယ် Navy Sea စစ်ဟာဒီစစ်စင်ရေးကိုမလုတ်ခင်မှာတကယ်ဖြစ်လာမဲ့အရာတွေအားလုံးကိုတွက်ဆပြီးလေ့ကျင့်ခဲ့ပါတယ်သုံးပတ်ကြာအောင်လေ့ကျင့်ခဲ့ပါတယ်တကယ်စစ်စင်ရေးအတိုင်းလဲအကြိမ်ပေါင်းများစွာလေ့ကျင့်ခဲ့ပြီးအကြိမ်တိုင်းမှာလည်းမတူညီတဲ့အခြေအနေအခက်အခဲတွေကိုထည့်သွင်းထားပါတယ်ကျွန်တော်တို့စစ်တပ်ထဲမှာစုံရိုးတစ်ခုရှိပါတယ်။တကယ်စစ်ပွဲဝင်နေတဲ့အတိုင်းလေ့ကျင့်ပါဆိုတဲ့စကားပါ။ဘယ်တော့မှပေါ်ပေါ်တန်တန်ထားလို့မရပါဘူး။ငါတို့တကယ်ဖြစ်တော့မှဒါကိုလုပ်ကြတာပေါ့လို့စင်ကြေပေးလို့မရပါဘူး။ချက်ချင်းကိုအောင်မြင်အောင်လုပ်ရပါတယ်။ရင်လောက်တယ်မှဒူးလောက်ကြမယ်ဆိုတဲ့အတိုင်းပေါ့။တကယ်ကိုပြင်းပြင်းထန်ထန်တိုက်ပွဲအတိုင်းလေ့ကျင့်ထားမှတော်ရကြတာပါ။လေ့ကျင့်ရေးကွင်းမှာကအန္တရာယ်မရှိသေးဘူးလေ။လေ့ကျင့်ရေးကွင်းမှာအပိအပြင်လေ့ကျင့်ထားမှတကယ်အကြောက်တရားနဲ့နဖူးတွေ့ဒူးတွေ့တွေ့တဲ့အခါမှာဖြည့်ရှင်းနိုင်တာပါလို့အမေရိကန်အထူးတပ်ဖွဲ့ဝင်ဗိုလ်ချုပ်ကြီးမိုက်ကီကန်နီကပြောခဲ့ပါတယ်။တင်ရောဒီနီလန်းကိုဘယ်လိုအသုံးချမလဲ။ဥပမာတင်ကလူတွေအများကြီးရှိမှစကားပြောရမှကြောက်တယ်ဆိုပါစို့။ဒီပြဿနာကိုတင်တကယ်တမ်းအလုပ်ထဲမှာကြုံတွေ့လာတဲ့အခါဘယ်လိုဖြည့်ရှင်းမလဲ။ Quiet. The power of introverts in a world.That can't stop talking ဆိုတဲ့စာအုပ်ကိုရေးခဲ့ပြီးအများရှိမှစကားပြောတာအရန်ကောင်းတဲ့စာရေးဆရာမဆူဇန်ဂိန်းဟာတစ်ချိန်ကလူရှိထွက်ရမှအရန်ကိုကြောက်ရွံ့ခဲ့သူတယောက်ပါ။သူမဒီအခက်အခဲကိုဘယ်လိုများကြော်ဖြတ်ခဲ့ပါသလဲ။သူမဟာဆီမူလေးရှင်းနီလန်းကိုအသုံးပြုခဲ့တာပါ။ပထမဆုံးသူမနဲ့အရင်နီးဆုံးမိသားစုဝင်တွေရှိမှစတင်လေ့ကျင့်ခဲ့ပါတယ်။ကျွန်မလူတွေရှိမှထွက်ပြီးစကားပြောရဲအောင်တော်တော်လေးကိုစူးစမ်းခဲ့ရပါတယ်။ကျမစလေ့ကျင့်ခဲ့တာကတော့မိသားစုတွေတငယ်ချင်းအရင်ခောက်ခောက်တွေရှိမှာပေါ့ကျမအမားလုပ်လဲဘာမှမဖြစ်တဲ့နေရာမျိုးမှာပေါ့တဖြည်းဖြည်းနဲ့လူတွေရဲ့အကြည့်တံကိုခံနိုင်လာပါတယ်အရင်တုန်းကအဲ့ဒီလိုအကြည့်ခံရရင်ဒူးတုံနေတတ်ပါတယ်ဒီလိုလေ့ကျင့်ခြင်းကြောင့်အကြောက်တရားတွေတဖြည်းဖြည်းလွင့်ဆင်လာပြီးလူတွေရဲ့မျက်လုံးနဲ့ကျင်းသားရလာပါတယ်လို့ဆူဇန်ကဆိုခဲ့ပါတယ်တင်းလဲဒီနီလန်းကိုလေ့ကျင့်ကြည့်တင်ပါတယ်မိမိအမားလုပ်လေဘာမှမဖြစ်တဲ့နေရာမှာစတင်လေ့ကျင့်ပါတဖြည်းဖြည်းနဲ့အဆင့်တိုးပါတဲ့ရဲ့ယုံကြည်မှုတွေတိုးတက်လာပြီးအကြောက်တရားတွေလည်းယုံနေလာပါလိမ့်မယ်တကယ်အခြေအနေနဲ့တွေ့ကြုံတဲ့အခါမှာလည်းအရာရာကိုရင်ဆိုင်နိုင်လာပါလိမ့်မယ်ဒီနီလန်းတွေအလုံးဟာအိုလံပစ်ကစားသမားတွေနဲ့စီးအဖွဲ့သားတွေအတွက်ပဲအကျုံးဝင်တာမဟုတ်ပါဘူးကျွန်တော်တို့ရဲ့နေစဉ်ဘဝမှာလည်းလက်တွေ့အသုံးချနိုင်တဲ့နီလန်းတွေကြီးပါပဲအကျဉ်းချုပ်စိတ်ဓာတ်ကြမ်းခံစေတဲ့နီလန်လေးမျိုးကတော့နံပါတ်1အကောင်းဘက်ကတွေးပြီးတင်ကိုတင်ပြောပါနံပါတ်2ပန်းတိုင်များတတ်မှတ်ပါနံပါတ်3ငြင်းရောင်ကြည့်ပါနံပါတ်4ဆီမူလေးရှင်းကိုအသုံးချပါဒီနီလန်တွေကိုအသုံးချဖို့ဘလားတောင်းဖို့မလိုပါဘူးချမ်းသာဖို့လည်းမလိုပါဘူးအလုံးဟာကြိုတင်ပြင်ဆင်မှုလေ့ကျင့်ခြင်းပြင်းပြင်းထန်ထန်စူးစမ်းခြင်းတွေကြီးပါပဲကျွန်တော်တို့ရှေ့မှာရှိတဲ့အခက်အခဲတွေကကျွန်တော်တို့စိတ်ဓာတ်ရဲ့တဏ္မာမှုနဲ့နှိုင်းယှဉ်လိုက်ရင်အသေးအဖွဲလေးတွေကြီးပါပဲ။တင့်ရဲ့စိတ်ဓာတ်တဏ္မာဖို့ဆိုတာလေ့ကျင့်ယူမှရတာပါ။အလေးအကျင့်ကနေအလေးအထဖြစ်လာတာပါ။အရင်ကစိတ်ဓာတ်ပြောင်းញံသူတယောက်ဖြစ်ခဲ့ရင်တောင်ဒီစာအုပ်လေးကိုဖတ်ပြီးရင်တော့တင်စိတ်ဓာတ်ပြောင်းញံတဲ့သူအဖြစ်ဆက်တည်ရှိနေမှာမဟုတ်တော့ဘူးလို့ကျွန်တော်အကျွမ်းမဲ့ယုံကြည်ပါတယ်။အခုအချိန်ကစပြီးစာတင်လေ့ကျင့်စူးစမ်းဖို့တိုက်တွန်းလိုက်ပါတယ်ရင်ပန်းတဲ့အုံနောက်ကိုချိန်ညှိပါနှလုံးသားရဲ့ခံစားမှုမပါဘဲအုံနောက်ကိုအားကိုးတဲ့သူတွေဟာရက်ဆက်တက်ကြပါတယ်သူတို့အချိုးကလွဲလို့ဘယ်အရာကိုမှမထောက်ထားတတ်ကြပါဘူးဘယ်အရာတွေးတွေးငါအတွက်ဘာကြံမလဲဆိုတာပဲအရင်တွေးတတ်ကြပါတယ်သူတို့ကိုထိကြိုက်မဲ့အရာဆိုဘယ်အရာကိုမှလုံးလိမ့်မရှိပါဘူးပတ်ဝန်းကျင်မှာလည်းလူလေကြီးတွေအဖြစ်လူတွေရဲ့အမြင်ကပ်ခြင်းကိုခံရလေရှိပါတယ်အချစ်ရေးမှာလည်းအမြဲတမ်းကိုယ့်ဘက်ကစတွေးတတ်ပါတယ်နှလုံးသားရဲ့ခံစားမှုကိုပဲဦးစားပေးပြီးအုံနောက်မတုံးတဲ့သူတွေကြတော့အခြားသူတွေရဲ့အနိုင်ကျင့်ခြင်းလိမ်လည်ခြင်းကိုခံရတတ်ပါတယ်သူတို့ကအယုံလွယ်တတ်တယ်
ကျင်နာတတ်တယ်အာနာတတ်တယ်ဒီအချက်တွေကြောင့်သူတို့အမြဲတမ်းအလိန်ခံရလေရှိပါတယ်ဒီတော့နှလုံးသားနဲ့အုံနောက်ကိုအမြဲတမ်းချိန်ညှိပေးပါအမြဲတမ်းလဲစီးပွားရေးမဆန်ပါနဲ့အမြဲတမ်းလဲခံစားချက်ကိုဦးစားမပေးပါနဲ့တင့်တော်တဲ့ဘေးလန့်စ်တစ်ခုကိုထိမ့်သိမ်းထားပါတခါတလေအုံနောက်ကိုအနိုင်ပေးပြီးတခါတလေနှလုံးသားကိုအနိုင်ပေးပါလူဆိုတာအမားလောက်တတ်ပါတယ်ဒါပေမဲ့အမားမှာပြင်လို့ရတဲ့အမားနဲ့ပြင်လို့မရတဲ့အမားဆိုပြီးနှစ်မျိုးရှိပါတယ်တသက်လုံးနောင်တရနေပြီးဘယ်တော့မှပြန်လဲပြုတ်ပြင်ခွင့်မရတဲ့အမားမျိုးကိုတော့ဘယ်တော့မှမမားမိပါစေနဲ့ခဲတံနောက်မှာခဲပြက်တက်ပေးထားပေမဲ့အတိခဲပြက်ကဘောပင်မှင်ကိုတော့မဖြတ်နိုင်ပါဘူးမရမကဖြတ်ရင်ဆာရွက်ဆုပ်ပြတ်တက်သွားပြီးမြင်မကောင်းကြည့်မကောင်းဖြစ်တတ်ပါတယ်ဒါကြောင့်ကြီးမားတဲ့ဆုံးဖြတ်ချက်တွေခြားကန်ဤတိုင်းသေချာစဉ်းစားပါအလောမကြီးပါနဲ့သွေးပူနေတုန်းမှမဆုံးဖြတ်ပါနဲ့ချက်ချင်းကြီးရင်ဘတ်ကိုအနိုင်မပေးလိုက်ပါနဲ့ဒီလိုပြောလို့အုံနောက်ကိုအနိုင်ပေးခိုင်းနေတာလည်းမဟုတ်ပါဘူးအချိန်တစ်ခုယူဖို့ပြောတာပါတေချာပြန်စဉ်းစားပြီးမှဆုံးဖြတ်ပါရင်ပတ်နဲ့အုံနောက်ကိုချိန်ညှိတတ်ကြပါစေချမ်းသာခြင်းအစစ်အမှန်တခါတုန်းကအရန်ချမ်းသာတဲ့မိသားစုကပေါက်ဖွာလာတဲ့ကောင်လေးတယောက်ကိုသူ့ရဲ့အဖေကဆင်းရဲသားတွေရဲ့ဘဝတွေကိုပြကျင်တဲ့ရည်ရွယ်ချက်နဲ့သားလေးကိုမျိုးစွန်ဘက်ကလေကွင်းတွေစီခေါ်သွားပါတယ်ဒီလိုနဲ့သူတို့သားအဖလေသမားမိသားစုတစုရဲ့အိမ်ကိုရောက်သွားကြပါတယ်အဲ့ဒီမှာရက်အနည်းငယ်နေခဲ့ကြပါတယ်ရက်အနည်းငယ်နေပြီးအင်ကိုအပြန်မှာအဖေဖြစ်သူကတားကိုဒီခရီးစဉ်ကိုကြိုက်ရလားလို့မေးပါတယ်တားဖြစ်သူကအရန်ကိုတန်ဖိုးရှိတဲ့ခရီးပါအဖေလို့ပြန်ဖြေပါတယ်အဖေဖြစ်သူကတားအခုတော့ဆင်းရဲတဲ့သူတွေဘလို့နေလဲဆိုတာသိသွားပြီမဟုတ်လားလို့တားဖြစ်သူကိုမေးပါတယ်ကောင်လေးကလည်းဟုတ်ကဲ့သိပါပြီအဖေလို့ပြန်ဖြေပါတယ်အဲ့ဒီအချိန်မှာအဖေဖြစ်သူကတားဖြစ်သူကိုဘာတွေတီးခဲ့ရလဲဆိုတာအကျဲ့ချက်ပြောခိုင်းပါတယ်။ကောင်လေးပြန်ဖြေတာကတော့တားတို့မှာခွေးတကောင်ပဲပိုင်ပေမဲ့သူတို့မှာခွေးတွေအများကြီးရှိတယ်။တားတို့ပန်းကြံထဲမှာရေကန်လေးတစ်ခုရှိတယ်။သူတို့မှာတော့အရန်ကျယ်တဲ့မြစ်ကြီးတစ်ခုရှိတယ်။တားတို့မှာဈေးကြီးတဲ့မီးအိမ်တွေရှိတယ်။သူတို့မှာတော့ညဘက်အရန်လှတဲ့ကျဲလွေးတွေပိုင်တယ်။တားတို့ခြံကသူတို့လေကွင်းကြီးလောက်မကျဲဘူး။တားတို့ကအစားအသောက်တွေဝယ်စားတယ်။သူတို့ကတော့စားစရာတွေစိုက်ပျိုးကြတယ်။တားတို့ကခြံစည်းရိုးအကြီးကြီးနဲ့အိမ်ကိုကာယံထားတဲ့အချိန်မှာသူတို့ကတော့ကာယံဖို့မလိုဘူး။သူတို့ရဲ့အိမ်နီးနားချင်းတွေကစောင့်ရှောက်ပေးကြတယ်။ကျေးဇူးပါအဖေ။တားတို့ဆင်းရဲတာကိုတားသိပါပြီတဲ့။အဖေဖြစ်သူကကြောင်သွားပါတယ်ပြောစရာစကားလည်းမရှိခဲ့ပါဘူးဒီပုံမြင်လေးကဆင်းရဲတာကချမ်းသာတာထက်ပိုကောင်းတယ်လို့ပြောချင်တာမဟုတ်ပါဘူးတကယ်တော့လောကကြီးမှာပိုက်ဆံချမ်းသာရက်နဲ့စိတ်မချမ်းသာရတဲ့လူတွေအများကြီးပါပဲကျွန်တော်ဘဝမှာတကယ်ကိုလက်တွေ့ကြုံခဲ့ဘူးပါတယ်အရန်ချမ်းသာတဲ့မိသားစုနှစ်ခုသုံးခုလောက်ကျွန်တော်နဲ့ခင်မင်ဘူးပါတယ်သူတို့မိသားစုတွေကြားမှာလည်းစိတ်ဆင်းရဲမှုအစမပြေမှုတွေကိုစီနေပါပိုက်ဆံရှိတဲ့သူတွေဟာပိုက်ဆံမရှိတဲ့သူတွေထက်လောဘနည်းမယ်လို့တင်ထင်ရင်တော့တက်တက်စင်အောင်မှားပါတယ်လောကကြီးမှာအဆုံးတက်လို့မရဆုံးကလောဘပါပဲတိန်းတစ်ထောင်ရှိတဲ့သူကတိန်းနှစ်ထောင်ရှိကြပါတယ်တိန်းနှစ်ထောင်ရတဲ့နေကြရင်ရက်မယ်လို့တင်ထင်လို့လားမရက်ပါဘူးဒီလိုနဲ့ပဲဘဝရဲ့ပျော်ရွှင်ခြင်းအစစ်အမှန်တွေကိုမေ့လျော့နေတတ်ကြပါတယ်တကယ်တော့ချမ်းသာခြင်းအစစ်အမှန်ဟာစိတ်ချမ်းသာခြင်းပါပတ်စံတွေအများကြီးပိုင်ပြီးစိတ်မချမ်းသာရင်တကယ်ချမ်းသာခြင်းအစစ်အမှန်မဟုတ်ပါဘူးအ
ချစ်တွေမိတ်ဆွေတွေလွတ်လပ်မှုတွေကပိုပြီးအဖို့တက်ပါတယ်။တင့်ကိုမစူးစမ်းဖို့ပြောနေတာမဟုတ်ပါဘူး။စူးစမ်းပါ။ဒါပေမဲ့ပိုက်ဆံနဲ့တင့်ရဲ့အောင်မြင်မှုကိုမတိုင်းတာပါနဲ့။အောင်မြင်အောင်လဲစူးစမ်းပါ။လွတ်လပ်စွာနေထိုင်ပါ။အချိန်တိုင်းလဲပျော်ရွှင်အောင်စူးစမ်းပါ။ပတ်ဝန်းကျင်အရာတွေကိုလည်းအကောင်းမြင်တတ်အောင်စူးစမ်းပါ။အမြဲတမ်းလောဘတွေနဲ့မလောင်ကျွမ်းနေပါစေနဲ့။တဲ့အရင်ကထက်ပိုပြီးပျော်ရွှင်လာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်အားအကြဆုံးပုဂ္ဂိုလ်တည်းကတယောက်သို့မဟုတ်ဂျက်မာဂျက်မာဆိုတာဘာတူလဲတီးတဲ့သူတွေလည်းတီးနိုင်ပေမဲ့မတီးတဲ့သူတွေလည်းရှိနိုင်ပါတယ်။ဂျက်မားဆိုတာကမ္ဘာပေါ်မှာအကြီးဆုံး e-commerce လုပ်ငန်းအလီဘာဘာကိုတည်ထောင်သူဖြစ်ပါတယ်။အလီပေးဆိုတဲ့ e-payment လုပ်ငန်းကိုလည်းတည်ထောင်ခဲ့သူဖြစ်ပါတယ်။အခုလောလောဆယ်မှာတရုတ်နိုင်ငံရဲ့အချမ်းသာဆုံးတစ်ထေးလည်းဖြစ်ပါတယ်။ခန့်မှန်းခြေ$25 billion လောက်ချမ်းသာပါတယ်။သူ့လုပ်ငန်းရဲ့ share တွေကို2014ခုနှစ်စက်တင်ဘာမှာရောင်းချခဲ့ပြီးတရုတ်နိုင်ငံရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာခဲ့တာပါအခုလောလောဆယ်မှာဂျက်မားဟာအလီဘာဘာရဲ့ share 8.8%ကိုပိုင်ဆိုင်ထားပြီးအလီပေးရဲ့ share 50%ကိုပိုင်ဆိုင်ထားပါတယ်အလီဘာဘာ group တစ်ခုလုံးရဲ့တန်ဖိုးဟာ Facebook ထက်တောင်တန်ဖိုးမြင့်ပါတယ်ဒီလိုလုပ်ငန်းတွေပိုင်တဲ့ဂျက်မားတယောက်ချမ်းသာတဲ့မိသားစုကများပေါက်ဖွားလာခဲ့တာလားသို့မဟုတ်လုံတိုင်းအောင်မြင်ပြီးကံကောင်းခဲ့တာလားလုံးဝကိုမဟုတ်ပါဘူးဂျက်မားဟာအခက်အခဲပေါင်းများစွာကိုဖြတ်ကျော်ပြီးမှစင်ပေါ်ကိုရောက်လာတဲ့သူပါဂျက်မားရဲ့အကြောင်းလေးကိုဒီစာအုပ်လေးထဲမှာဖော်ပြပေးရခြင်းအကြောင်းရင်းကဒီစာအုပ်ကိုဖတ်နေတဲ့တင်လဲအောင်မြင်နိုင်တယ်ဆိုတာကိုသိစေချင်လို့ပါမလျှော့တဲ့ဇွဲလုံးလာနဲ့စူးစားတဲ့သူတိုင်းအတွက်နေရာတစ်ခုအမြဲရှိပါတယ်။ဂျက်မားမယွန်းကိုအောက်တိုဘာလ15ရက်1964ခုနှစ်မှာမွေးဖွားခဲ့ပါတယ်။မွေးရက်ဇာတိကတရုတ်ပြည်အရှေ့တောင်ပိုင်းဟန်ဇုံမြို့မှာဖြစ်ပါတယ်။သူ့မှာမွေးချင်းအကိုတယောက်နဲ့ညီမငယ်တယောက်ရှိပါတယ်။သူ့ကိုမွေးဖွားတဲ့အချိန်ဟာကွန်မြူနစ်ဒေသတွေကိုတရုတ်နိုင်ငံအနောက်ပိုင်းကနေခွဲခြားထားခြင်းခံရတဲ့အချိန်ဖြစ်ပါတယ်။သူတို့မောင်နှမတွေငယ်စဉ်ကမိဘတွေကပိုက်ဆံတိတ်မရှိခဲ့ပါဘူး။လူလက်တန်းစားအဆင့်တောင်မရှိခဲ့ပါဘူး။ဂျက်မားဟာငယ်စဉ်ကတည်းကအကောင့်တေးသေးလေးပါပဲ။ဒါပေမဲ့ခဏခဏရံဖြစ်လေးရှိပါတယ်။သူ့အကြောင်းရေးထားတဲ့စာအုပ်ထဲမှာသူဟာအကောင့်ကြီးတဲ့သူတွေကိုကြောက်လေးမရှိခဲ့ကြောင်းဖော်ပြထားပါတယ်။သူကပရစ်ကောက်ရတာဝါသနာပါပါတယ်။ပရစ်တွေရဲ့အတန်ချာယုံနဲ့ပရစ်အရွယ်အစားနဲ့အမျိုးအစားကိုပါပြောနိုင်ခဲ့ပါတယ်ဂျက်မားတို့မျိုးကလေးအတွေ့အခွင့်အလန်းပွင့်ခဲ့တာကတော့1982ခုနှစ်မှာဖြစ်ပါတယ်အမေရိကန်တမရဟောင်းရစ်ချက်နီယွန်ကဟန်ဇုံကိုတွားရောက်လဲပတ်ပြီးနောက်ဟန်ဇုံမျိုးရဲ့ခရီးသွားလုပ်ငန်းတိုးတက်လာခဲ့ပါတယ်ဒီအခြေအနေကိုဂျက်မားကအမိအယာအသုံးချပြီးသူ့ဘဝတိုးတက်အောင်စူးစမ်းကျင်ခဲ့ပါတယ်ဂျက်မားဟာငယ်စဉ်ကတည်းကအင်္ဂလိပ်စာသင်ယူခြင်းခဲ့ပါတယ်။ဒါကြောင့်မနေ့ပိုင်းမှာစပိန်တစည်းနဲ့မျိုးတဲပတ်ပြီးနိုင်ငံခြားသားတွေကိုအလက်ကားအလန်းညွန်လုပ်ပေးပါတယ်။နိုင်ငံခြားသားတွေစီကအင်္ဂလိပ်စာကိုပြန်လည်သင်ယူပါတယ်။အဲ့ဒီအချိန်မှာသူ့ရဲ့နာမည်ကိုနိုင်ငံခြားသူတယောက်ကမခေါ်တတ်လို့သူ့ကိုဂျက်လို့နာမည်ပေးရကနေဂျက်မားဆိုပြီးဖြစ်လာခဲ့တယ်။ပိုက်ဆံမချမ်းသာတဲ့အတွက်ဘဝတိုးတက်လမ်းဟာပညာရေးကတစ်ဆင့်ပဲရနိုင်မယ်ဆိုတာကိုသိခဲ့ပါတယ်။အထက်တန်းကြောင်းပြီးသွားတဲ့အခါမှာသူကောလိပ်ဝင်ကွင်းလျှောက်ခဲ့ပါတယ်။ဝင်ကွင်းစာမွေးပွဲကိုနှစ်ကြိမ်တိတိကျခဲ့ပါတယ်။သူဇွဲမလျှော့ပဲလေ့လာခဲ့ပါတယ်။ဒါကြောင့်တတိယအကြိမ်မှာတော့အောင်မြင်ခဲ့ပါတယ်။ Hangzhou Teachers Institute Hangzhou Normal University ကိုတက်ရောက်ခွင့်ရခဲ့ပါတယ်။1988ခုနှစ်မှာဘွဲရခဲ့ပြီးအလုပ်တွေအများကြီးလျှောက်ခဲ့ပါတယ်။ဒါပေမဲ့တော်တော်များများကသူ့ကိုမခံခဲ့ပါဘူး။KFC ကတရုတ်ပြည်မှာပထမဆုံးဆိုင်လာဖွင့်တော့သူအပါအဝင်ဝန်တန်းနေရာအတွက်စုစုပေါင်း24ယောက်အလုပ်လျှောက်ခဲ့ပေမဲ့23ယောက်အလုပ်ရပြီးသူတယောက်တည်းပယ်ချခံခဲ့ရပါတယ်။
အဲ့ဒီနောက်မှာတော့တစ်လကို12ဒေါ်လာပဲရတဲ့အင်္ဂလိပ်စာဆရာအလုပ်ကိုသူရခဲ့ပါတယ်။သူဟာစာသင်ရာမှာလဲထူးချွင်ပြီးတပည့်တွေကလည်းသူ့ကိုချစ်ခင်ပါတယ်။ဂျက်မရဲ့ဘဝမှာအကျိန်ပေါင်းများစွာကြာရှုံးခဲ့ပူပါတယ်။ငယ်စဉ်ဘဝမူလတန်းကျောင်းမှာလဲစာမေးပွဲတွေကြားခဲ့ပူပါတယ်။အလဲတန်းမှာလဲစာမေးပွဲကြားပူပါတယ်။ကောလိပ်ဝင်ခွင့်စာမေးပွဲမှာလဲနှစ်ခါကြားခဲ့ပါတယ်။သူကဟာဗတ်တက္ကသိုလ်ကိုတောင်စာရေးပြီးဆယ်ကြိမ်တိုင်တိုင်ဝင်ခွင့်ရှောက်ခဲ့သူဖြစ်ပါတယ်။ဒါပေမဲ့ဟာဗတ်တက္ကသိုလ်ကဆယ်ကြိမ်လုံးညင်းပယ်ခဲ့ပါတယ်။ဒါကပညာရေးမှာပဲရှိပါသေးတယ်။အလုပ်ရဖို့ရှောက်တဲ့အခါမှာလည်းအခါ30အထိအရွေးမခံခဲ့ရပါဘူး။ KFC တုန်းကအရွေးမခံရသလိုရဲတပ်ဖွဲ့ထဲမှာအလုပ်ရဖို့လူ9ယောက်အလုပ်သွားရှောက်ရမှာသူတစ်ယောက်တည်းပဲပယ်ချခံခဲ့ရပြန်ပါတယ်။သူရဲ့လုပ်ငန်းအလီဘာဘာဂရုမအောင်မြင်ခင်မှာအခြားလုပ်ငန်းနှစ်ခုလုပ်ခဲ့ပြီးနှစ်ခုလုံးအရှုံးပေါ်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကြာရှုံးမှုတွေကသူ့ကိုမရက်တန့်နိုင်ခဲ့ပါဘူး။အင်တာဗျူးတစ်ခုမှာသူ့ကိုအဲ့ဒီလိုကြာရှုံးမှုတွေအပယ်ခံရမှုတွေအတွက်ဘယ်လိုခံစားခဲ့ရသလဲလို့မေးတော့ကျွန်တော်တို့ဒီလိုအရာတွေနဲ့နေသားတကျရှိဖို့လိုပါတယ်။ကျွန်တော်တို့ကပြည့်ပြည့်စုံတဲ့သူတွေမှမဟုတ်တာဒီတော့အပယ်ချခံရတတ်ပါတယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်။ဂျက်မာကကြာရှုံးမှုတွေအပေါ်မှာပူဆွေးတော့ကရောက်မနေပါဘူးဘလို့မျိုးထိတ်ဆုံးကိုရောက်အောင်တက်မလဲပဲတွေးတောနေခဲ့ပါတယ်ဂျက်မာအတွေ့ဘဝအပြောင်းအလဲက1995မှာစခဲ့တာပါကာလမ်းမကြီးတွေစောက်တဲ့ project တစ်ခုနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံသို့အစိုးရရဲ့ဆေးလွှတ်ခြင်းကိုခံခဲ့ရပါတယ်အဲ့ဒီအချိန်မှာပဲဂျက်မာဟာကွန်ပျူတာနဲ့အင်တာနက်ကိုစသီးခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်ကတရုတ်နိုင်ငံမှာကွန်ပျူတာတွေရှားပါခဲ့ပါတယ်။အင်တာနက်တို့အီးမေးလ်တို့ဟာလည်းခက်မစားသေးပါဘူး။ပထမဆုံးအင်တာနက်ပေါ်မှာသူရှာကြည့်ခဲ့တာကတော့ BEER ဆိုတဲ့စကားလုံးပဲဖြစ်ပါတယ်။ဒါပေမဲ့ရှာဖွေလို့ရတဲ့ရလဒ်တွေကိုကြည့်ရမှာတရုတ်နဲ့ပတ်သက်တာတစ်ခုမှမတွေ့ခဲ့ပါဘူး။ဒါကြောင့်သူကတရုတ်ပြည်သူပြည်သားတွေအတွေ့အင်တာနက်နဲ့မိတ်ဆက်ပေးဖို့အချိန်တန်ပြီလို့ဆုံးဖြတ်ခဲ့ပါတယ်။သူ့ရဲ့တငယ်ချင်း18ယောက်ကိုသူအစ်စ်လုံးမဲ့ e-commerce လုပ်ငန်းမှာရင်းနှီးဖို့ဆွဲဆောင်ပြီးသူ့လုပ်ငန်းကိုသူ့ရဲ့တိုက်ခန်းလေးထဲမှာပဲစတင်ခဲ့ပါတယ်။အစပိုင်းမှာအလီဘာဘာမှာငွေကြေးအရင်းအနှီးမရှိခဲ့ပါဘူး။1999မှာတော့ SoftBank ကဒေါ်လာ20မီလီယံနဲ့ Goldman Sachs ကဒေါ်လာ5မီလီယံရင်းနှီးခဲ့ပါတယ်။ online ပေါ်မှာငွေချေခြင်းနဲ့ပစ္စည်းဝယ်ယူခြင်းတွေဟာစိတ်ချရာကြောင်းတရုတ်နိုင်ငံကသူတွေယုံကြည်ဖို့သူတော်တော်လေးစ조사ခဲ့ရပါတယ်။အောင်မြင်တဲ့လုပ်ငန်းတစ်ခုကိုအသက်31နှစ်အရွယ်မှာသူစတင်နိုင်ခဲ့ပါတယ်။ကွန်ပျူတာကုတ်တွေအကြောင်းတစ်စက်မှမသိပေမဲ့ကမ္ဘာမှာအကြီးဆုံး e-commerce လုပ်ငန်းကြီးကိုသူတည်ထောင်နိုင်ခဲ့ပါတယ်။သူ့ရဲ့လုပ်ငန်းဟာတရုတ်နိုင်ငံမှာတင်မကဘဲတကမ္ဘာလုံးမှာပါအောင်မြင်လာခဲ့ပါတယ်။အခုအချိန်မှာတော့တရုတ်နိုင်ငံရဲ့အချမ်းသာဆုံးတစ်ယောက်ဖြစ်နေပါပြီ။ဒီစာအုပ်လေးထဲမှာဂျက်မာအကြောင်းကိုထည့်သွင်းရတာကတော့ဘဝမှာအကျဉ်းချင်းလဲကြပေမဲ့စာဖတ်သူတွေအားလုံးကိုပြန်ထစေခြင်းလို့ပါ။အောင်မြင်တဲ့သူတိုင်းမှာတူညီတဲ့အချက်ရှိတယ်။အဲ့ဒါကတော့ဘယ်တော့မှအရှုံးမပေးတာပဲ။သူတို့ကိုဘလို့အရာကမှရက်တန့်လို့မရဘူး။တင်ရောဘာလို့မှလဲ။ဘာမှမဟုတ်တဲ့ကိစ္စတွေအတွက်အချိန်ကုန်ခံနေအောင်မှလား။တံပိုးမရှိတဲ့သူတယောက်ကိုဆွေးရင်လွမ်းရင်ညောချင်ရညောနေတာလားဘဝမှာခဏခဏလဲကြလို့စိတ်ညစ်နေလားဒီစာအုပ်လေးဖတ်ပြတာနဲ့ချက်ချင်းပြန်ထပါမျက်နှာတက်လိုက်ပါသင်မနေ့ကလူမဟုတ်တော့ဘူးစိတ်တက်လူတက်ဖြစ်သွားပြီစိတ်ညစ်စရာအလုံးကိုမေးပြစ်လိုက်ပါဘဝကို chapter 1ကနေပြန်စပါသင်ကိုလောင်ရဲခဲ့သူတွေတင့်ကိုပယ်ချခဲ့သူတွေတင့်ကိုစွန့်လွှတ်ခဲ့သူတွေကိုပြန်ပြုံးပြနိုင်အောင်အခုချိန်ကစပြီးစ조사ပါတော့တင့်ရဲ့ပြိုင်ဘက်စီကတင်ယူပါဒါပေမဲ့ဘယ်တော့မှကူးမချပါနဲ့တင်ကူးချတဲ့နေ့တင်တည်ဆုံးတဲ့နေ့ပါလို့ကျမကပြောခဲ့ပါတယ်စိတ်အဟာရကိုစာဖတ်ခြင်းဖြင့်ဖြည့်ဆွက်ပါ။အ
အဟာရချို့တဲ့သောသူတွေဟာယောဂဗျာပေါ်များပါတယ်အစာအတောက်မှမှန်စားတော့လေကျန်းမာရေးနဲ့မညီညွတ်တဲ့အစာအစာတွေကျန်းမာရေးနဲ့ပတ်သက်တဲ့ဗဟုသုတကိုလည်းမရှာဖွေဒီလိုလူတွေဟာကျန်းမာရေးကောင်းလေးမရှိပါဘူးသူတို့ဟာငွေဆိုတဲ့အရာနောက်ကိုကောက်ကောက်ပါအောင်လိုက်ကြပါတယ်ကျန်းမာရေးကိုပြစ်ထားကြပါတယ်တစ်ချိန်ပိုက်ဆံတွေရှိလာရင်ဘာဖြစ်ဖြစ်ကူးလို့ရတယ်ဆိုတဲ့အတွင်းနဲ့ပါတချို့ကြတော့လေကျမ်းမာရေးကိုဂယုမဆိုင်တာအပြင်းထူလို့ပါ။အောင်မြင်အောင်စူးစမ်းနေလို့မဟုတ်ပါဘူး။တချို့ကြတော့လေစာမဖတ်ဘဟုတုတမရှိလို့ကျမ်းမာရေးကိုဂယုဆိုင်ရကောင်းမှန်းမသိပါဘူး။ဒါဟာခန္ဓာကိုယ်ရဲ့ကျမ်းမာရေးအကြောင်းပါ။ထင်ရှားမြင်သာတဲ့ခန္ဓာကိုယ်ကိုတောင်ဂယုမဆိုင်ကြရင်တင့်ရဲ့နူးညံ့ပြီးထိရှာလွယ်တဲ့စိတ်ကိုရောအာဟာရတွေဖြည့်ဆွက်ပေးမိပါသလား။တငယ်ချင်းတွေထဲမှာစာဖတ်တဲ့သူတွေတော်တော်နဲ့ပါတယ်။ဒါပေမဲ့စာဖတ်ချင်းဟာဘလောက်ကောင်းတယ်ဆိုတာကိုတော့သူတို့တွင်တွင်ကြဲကြဲပြောပါတယ်။တခါတလေစာအုပ်တွေတောင်တပတ်တခါသူတို့ကဝယ်ပါသေးတယ်။ဒါပေမဲ့ဖတ်ဖြစ်လားဆိုတော့မဖတ်ဖြစ်ပါဘူး။အကြောင်းပြတဲ့အရာတွေကလည်းအများကြီးကိုရှိနေပါတယ်။မအားလို့မျက်လုံးညောင်းလို့စာဖတ်ခွင့်ရတယ်ကိုမရှိပါဘူးကွာ။စသဖြင့်စင်ကြေးပေးတတ်ကြပါတယ်။လူတွေကအရင်တုန်းကစာဖတ်လေ့ရှိပေမဲ့အခုဘာလို့များမဖတ်ဖြစ်တော့တာပါလဲကျွန်တော်လေ့လာမိသလောက်တော့ဒီခေတ်ကြီးထဲမှာအခြားဖျော်ဖြေရေးတွေပေါ်များလာတာကြောင့်ပါအင်တာနက် TV ရုပ်ရှင်စတဲ့အရာတွေဟာအလွယ်တကူကိုရရှိနေပါတယ်စာဖတ်ရမှာကိုအချိန်ကုန်တယ်လို့ယူဆလာကြပါတယ်ဒါကြောင့်လည်းစာအုပ်တအုပ်ကိုထိုင်ဖတ်ဖို့အချိန်မပေးတော့ပါဘူး e-book တွေလည်းကြိုင်အဆိုင် share ကြ download လုပ်ကြနဲ့တကယ်တမ်းတော့ဘယ်စာအုပ်မှပြီးအောင်မဖတ်ကြပါဘူးလူတိုင်းမဟုတ်ပေမဲ့အများစုကအဲ့ဒီလိုဖြစ်နေကြပါတယ်တင်းဟာအထက်ပါဖော်ပြခဲ့တဲ့ပုံစံအတိုင်းဖြစ်နေတယ်ပဲဆိုပါစို့တင်းဒီအခြေအနေကနေရုံထွက်လို့ရပါတယ်ဒီစာအုပ်ရဲ့ဒီစာမျက်နှာအထိရောက်အောင်တင်းဖတ်လာခဲ့ပြီပဲဒီစာအုပ်ဖတ်ပြီးရင်နောက်ထပ်တခြားစာအုပ်တွေလည်းဖတ်ဖို့မပြင်းပါနဲ့တော့စာအုပ်တအုပ်ကလူတစ်ယောက်ရဲ့ဘဝကိုပြောင်းလဲနိုင်လောက်အောင်အစွမ်းထက်ပါတယ်ဒီတော့စာဖတ်ဖြစ်အောင်ဘယ်လိုလုပ်မလဲအလေးအကျင့်ကနေအလေးအထားဖြစ်လာတာပါကျွန်တော်ကိုယ်တိုင်လည်းနေ့တိုင်းဖုန်းသုံးပါတယ် Facebook လည်းသုံးပါတယ်ငငယ်တုန်းကစာအရန်ဖတ်ခဲ့ပေမဲ့အခုနောက်ပိုင်းနှစ်တွေမှာစာအုပ်တအုပ်ပြီးအောင်ဖတ်တာမျိုးရှားလာပါတယ်စာအုပ်တွေကိုင်မဖတ်ဖြစ်တော့လို့e-book လေးတွေတော့ဖတ်ဖြစ်မှာပဲဆိုပြီး tablet လေးတစ်ခုဝယ်ခဲ့ပါတယ်။ဒါပေမဲ့လည်းဒုံရင်းဒုံရင်းမှာပဲကျွန်တော်အကျင့်ကိုကျွန်တော်ပြင်ရတော့မယ်ဆိုတာကိုသဘောပေါက်ခဲ့ပါတယ်။ကျွန်တော်အရင်ဆုံး mobile phone နဲ့တက်နိုင်သမျှဝေးအောင်နေတာကစပါတယ်။နောက်တော့မနေ့စာစားချိန်၊နေ့လယ်စာစားပြီးချိန်စတာတွေမှာ journal ကစပြီးပြန်ဖတ်ပါတယ်။နောက်တော့ bus ကားပေါ်မှာထိုင်ကုန်ရတဲ့ချိန်တွေမှာ tablet နဲ့ဖတ်ပါတယ်။တဖြည်းဖြည်းစာတွေနဲ့ပြန်လဲအသားကျလာပါတယ်။လွန်ခဲ့တဲ့3နှစ်လောက်ကစာဖတ်အားကိုတော့မမီသေးပါဘူး။တင်လဲစာမဖတ်ဖြစ်တော့ဘူးလို့တင့်ကိုတင်သတိထားမိရင်အမြန်ပြုတ်ပြင်ပါ။စာဖတ်နီအတွေးတွေကဘဝကိုပြောင်းလဲစေနိုင်တယ်ဆိုရင်စာဖတ်ခြင်းကအတွေးတွေကိုပြောင်းလဲစေနိုင်ပါတယ်။ဒီတော့ဘဝပြောင်းလဲဖို့ဆိုတာဖတ်တဲ့စာပေါ်မူတည်နေပြီပေါ့။တချို့သူတွေကစာဖတ်နီးကိုမသိပါဘူးစာတကယ်ဖတ်တတ်တယ်ပဲထင်နေကြပါတယ်စာအုပ်တွေများစွာဖတ်ပေမဲ့လည်းဘဝကဒီအတိုင်းကဒီအတိုင်းပါပဲတကယ်တော့စာဆိုတာဖတ်တတ်မှဘဝအတွက်အကျိုးရှိတာပါကျွန်တော်ရိုးရလေးကပြုတ်လုတဲ့ပွဲတစ်ခုသွားရင်းနဲ့ပြည်မြမာကြားနဲ့အက်ဒီတာချုပ်ပြောပြတဲ့စာဖတ်နီးလေးအကြောင်းကိုသိခဲ့ရပါတယ်စာဖတ်တော့မယ်ဆိုရင် R2A2 ဆိုတဲ့စီမင်းလေးနဲ့ဖတ်တက်มาတယ်ပထမ R ပထမ R က READ read တဲ့ရိုးရိုးတာမန်စာတစ်ခုခုကိုဖတ်တာပါဒီအစစ်မှာဘာမှမပါသေးပါဘူးဖတ်နေတဲ့စာရဲ့ခေါ်ဆောင်ရာကိုအပူအပင်မရှိလိုက်မျောပြီးဖတ်ယုံပါပဲဒုတိယ R ဒုတိယ R ကRETHINK rethink တဲ့ပြန်လည်စဉ်းစားပါတချို့ကစာသာဖတ်တာဖတ်ပြီးသွားရင်မေ့ပြစ်လိုက်ကြပါတယ်တချို့ကြတော့လည်းဖတ်ပြီးတာနဲ့တန်းယုံလိုက်ပါတယ်ပ
ပြန်လည်စဉ်းစားလေမရှိပါဘူးတချို့ကလည်းစာကဘာကိုဆိုလိုတယ်မသိပဲစပြီးဝေဖန်တော့တာပါပဲဒီတော့ဖတ်ပြီးသားစာတိုင်းကိုအခုအချိန်ကစပြီးပြန်လည်စဉ်းစားဖို့မမေ့ပါနဲ့ကျွန်တော်ရဲ့ဒီစာအုပ်လေးအပါအဝင်ပေါ့ပထမ A ပထမ A က ANALYZE analyze that ဝေဖန်ခွဲခြားစဉ်းစားပါဖတ်ပြီးသားစာတွေကယုတ်တိရောရှိရဲ့လားစာရေးသူကရောဘသူလဲဘယ်နေရာကကိုးကားထားတာလဲယုံကြည်ရပါမလားဘလို့အချိုးကျစူးတွေရလိုက်လဲအဲ့ဒီစာတွေကဘယ်အချက်ကိုမှတ်ထားဖို့လိုမလဲစသဖြင့်အသေးစိတ်ခွဲခြားလေ့လာသင့်ပါတယ်ဖတ်တဲ့များစာတိုင်းညလုံးမှိတ်မယုံသင့်ပါဘူးဒုတိယ A ဒုတိယ A က APPLY apply မှာဒီအဆင့်ကတော့အရေးကြီးဆုံးပါဖတ်ပြီးသမျှစာတွေကိုလက်တွေ့ဘဝမှာတကယ်အသုံးမချရင်အကျိုးမရှိပါဘူးဥပမာမိတ္တပလတီကဖတ်တယ်ဆိုပါစို့ကျွန်တော်အတိအကျွမ်းတွေထဲမှာအပြောအဆိုဘူးတောက်ပြောတတ်သူတယောက်ရှိပါတယ်ကျွန်တော်ကတော့စေရနာနဲ့မိတ္တပလတီကဖတ်ဖူးလားလို့မဖတ်ရသေးရင်ငှားမယ်လို့ပြောတော့သူပြောတာကအဲ့ဒီစာအုပ်ဖတ်ဖူးတာကြာလှပြီတဲ့ကျွန်တော်ပို့ပြီးအံ့ဩသွားပါတယ်လူမှုဆက်ဆံရေးမှာကောင်းမွန်ဖို့အကောင်းဆုံးတွေထဲကစာအုပ်တအုပ်ကိုသူဖတ်ဖူးပါလျက်နဲ့သူပြောလိုက်တဲ့စကားသူလှုပ်လိုက်တဲ့အပြုအမူတွေကသူများတွေအတွက်အနောက်အရှေ့အမြဲဖြစ်နေတာကိုပိုအံ့ဩသွားတာပါ။ဘာကြောင့်ဒီလိုဖြစ်တာပါလဲ။အဖြေကရှင်းပါတယ်။စာအုပ်တော့ကိုအပေါ်ရန်သာဖတ်ကြည့်ပြီး apply မလုပ်တာသိတာပါတယ်။ဒီတော့စာအုပ်ဝယ်လိုက်ရတဲ့ပိုက်ဆံရဲ့စာအုပ်ဖတ်လိုက်ရတဲ့အချိန်ဆုံးရှုံးသွားတာပဲရှိပါတယ်။ဘာအကျိုးကျေးဇူးမှလည်းမရလိုက်ပါဘူး။ဒါကြောင့်ဘယ်စာအုပ်ပဲဖတ်ဖတ်လက်တွေ့ဘဝမှာအသုံးချဖို့မမေ့ပါနဲ့။ဒီစာအုပ်ထဲမှာလည်းတင်းအတွက်အသုံးဝင်တဲ့အချက်တွေပါခဲ့ရင်လက်တွေ့ဘဝမှာပြန်လည်အသုံးချပါစာဖတ်ခြင်းရဲ့အကျိုးကျေးဇူးများနံပါတ်1အုံနှောက်ကျမ်းမာရေးကောင်းမွန်ခြင်းလေးလာမှုတွေအရာစာဖတ်တဲ့သူတွေဟာအသက်ကြီးလာတဲ့အခါမှာအမှတ်ဉာဏ်ဆုံးရှုံးမှုယောဂတွေခံစားရတာနည်းပါတယ်တဲ့အုံနှောက်ဆိုတာမသွေးပဲထားရင်တုံးသွားတတ်ပါတယ်စာဖတ်ခြင်းကအုံနှောက်ကိုအမြဲသွေးပေးနေတယ်လို့ပါပဲနံပါတ်2စိတ်ဖိစီးမှုယောနေခြင်းအလုံးမှာစိတ်ဖိစီးမှုများတာပဲဖြစ်ဖြစ်မိသားစုထဲမှာစိတ်ဖိစီးမှုများတာပဲဖြစ်ဖြစ်စာဖတ်လို့နင်းမျောသွားတဲ့အချိန်မှာတော့အလုံးကိုမေးလျော့သွားတတ်ပါတယ်ဒါကြောင့်စာဖတ်ခြင်းဟာလည်းစိတ်ဖိစီးမှုကိုချော့ချနိုင်တဲ့နည်းလမ်းတစ်ခုပါပဲနံပါတ်3ဘဟုတုတ္တရာခြင်းတင်ဖတ်တဲ့များအရာအလုံးကိုတင့်ရဲ့အုံနှောက်ကတင်ဆဲပါတယ်ထိုဘဟုတုတ္တများစွာဟာတင့်ရဲ့နေစဉ်ဘဝမှာအယံကိုအတုံးဝင်ပါတယ်စာဖတ်ခြင်းကတင့်ကိုပုံမိုရင်းကျက်တဲ့သူတယောက်ဖြစ်လာစေပါတယ်လောကဒဏ်တရားကိုပုံမိုရင်းဆိုင်လာနိုင်အောင်ကူညီပေးပါတယ်တင့်မှာဘဟုတုတ္တတွေများစွာရှိနေတဲ့အတွက်ပြဿနာတွေကိုဖြေရှင်းရမှာလဲအရင်ကထက်ပုံမိုအဆင်ပြေလာမှာအသေးချပါပဲနံပါတ်4မှတ်ဉာဏ်တိုးတက်လာမှုစာဖတ်တဲ့အခါမှာဝတ္ထုတအုပ်ဖတ်အောင်တော့အဲ့ဒီဝတ္ထုတွေကဇက်ကောင်ရဲ့ဇယိုက်ကိုမှတ်ရပါတယ်။ဒါမှသာဆက်ဖတ်လို့အဆင်ပြေမှာဖြစ်ပါတယ်။တကယ်တော့စာဖတ်ခြင်းကမတိမတာနဲ့တင့်ရဲ့မှတ်နိုင်စွမ်းရည်ကိုတိုးတက်အောင်လုပ်ပေးနေပါတယ်။နံပါတ်5စင်ခြင်းချင်းချိန်ညာတိုးတက်လာခြင်းစာအုပ်စာပေများစွာဖတ်တဲ့အတွေ့တစ်စုံတစ်ခုစဉ်းစားပြီးဆိုရင်စာမဖတ်တဲ့သူနဲ့ခွာခြားပါတယ်။ဒေါသကိုလည်းထိန်းချုပ်နိုင်စွမ်းရှိပါတယ်။စင်စာချင်းချိန်နိုင်မှုမှာလဲသူများထက်ပိုတာပါတယ်နံပါတ်6အာယုံဆူးဆိုက်မှုတိုးတက်လာခြင်းစာအုပ်တအုပ်ကိုဖတ်တဲ့အခါထိုစာအုပ်ကိုအာယုံဆူးဆိုက်မှုအပြည့်ထားရပါတယ်ဒါကြောင့်စာဖတ်တာများလာတဲ့အခါအာယုံဆူးဆိုက်မှုအပိုင်းမှာလဲပုံမကောင်းမွန်လာတာကိုတွေ့ရပါလိမ့်မယ်တင့်ရဲ့လက်တွေ့ဘဝမှာလဲအရာရာပိုအာယုံဆိုက်လာနိုင်တာကိုတွေ့ရပါလိမ့်မယ်နံပါတ်8အထီးမကြံမှုစာအုပ်တွေဟာအကောင်းမွန်ဆုံးအဖော်မွင်နေပါပဲသူတို့ကအတင်းကိုအထီးမကြံအောင်ကူညီပေးပါလိမ့်မယ်တကယ်စာအုပ်တအုပ်ထဲစီးမျောသွားရင်ထိုင်ရာကမထချင်တော့ပါဘူးနံပါတ်8အတွေ့အကြုံများကိုရယူနိုင်ခြင်းတချို့စာအုပ်တွေကအချိန်တွေသွေးတွေချွေးတွေရင်းနှီးပြီးမှရထားတာပါတင်ကထိုအတွေ့အကြုံတွေကိုပိုက်ဆံအနေငယ်နဲ့ဝယ်ယူဖတ်ရှုရတာပါဘလောက်များတင်းအတွက်အကျိုးရှိလိုက်တယ်လဲပြန်တွေးကြည့်ပါပန်းနိုင်တစ်ခုကိုတွားခြင်းရဲ့အဲ့ဒီပန်းနိုင်ကိုအရင်ဆုံးရှောက်ဖူးတဲ့သူတွေစီကအတွေ့အကြုံတွေကိုလေ့လာရပါတယ်ဒီလိုရဖို့ကစာအုပ်တွေကိုအားကိုးရမှာပါဒါကြောင့်စာအုပ်ဝယ်ဖို့မှတ်နှမျောပါနဲ့
ဘလို့စာအုပ်တွေဖတ်တင်လဲဒီမေးခွန်းကကျွန်တော်စာဖတ်ပရိသတ်အချို့ Facebook ပေါ်မှာခဏခဏမေးလေရှိတဲ့မေးခွန်းတစ်ခုပါတခါတလေ comment box ထဲမှာမေးတယ်တခါတလေ message box ကနေမေးတယ်ဒါကမေးတင်တဲ့မေးခွန်းတစ်ခုပါသူတို့အရင်ကစာဖတ်တာဝါသနာသိမ့်မပါပေမဲ့အခုဖတ်ချင်လို့အကူတကြီးမေးတာပါကျွန်တော် Facebook page ပါလဲဖြည့်ဘူးပါတယ်အခုလဲဒီစာအုပ်ကိုဖတ်နေတဲ့ပရိသတ်ကြီးထဲမှာဘလို့စာအုပ်တွေဖတ်တင်လဲဆိုတာသိချင်တဲ့သူတွေအတွက်ဖြည့်ပေးလိုက်ပါတယ်အရင်ဆုံးပြောချင်တာကအစိတ်အတောက်မဖြစ်တဲ့စာပေဆိုအကုန်လုံးဖတ်လို့ရပါတယ်အစိတ်အတောက်စာပေဆိုတာကစာဖတ်သူကိုကောင်းကျိုးမဖြစ်စေဘဲဆိုးကျိုးပဲဖြစ်စေတဲ့စာပေမျိုးပါစာဖတ်တာများလာရင်သဘောပေါက်လာပါလိမ့်မယ်တခြားစာအုပ်တွေကတော့အကုန်ဖတ်လို့ရပါတယ်လူတိုင်းဖတ်တဲ့စာအုပ်အမျိုးအစားကတော့နန်းကြီးကျော်တွေရဲ့အထုပ်ပတ်တီတွေပေါ့ဥပမာလင်ကွင်းအိုင်းစတိုင်မဟာတမဂန္ဒီစတဲ့နာမည်ကျော်များအကြောင်းရေးထားတဲ့စာအုပ်တွေပါဒီလိုစာအုပ်တွေကအဖို့မဖြတ်နိုင်တဲ့ဗဟုသုတတွေကိုပေးပါတယ်သူတို့တွေဘလိုမျိုးအောင်မြင်အောင်လုပ်ခဲ့လဲသို့မဟုတ်ဘလိုဘဝမျိုးကိုဖြတ်တန်းခဲ့တယ်လဲဆိုတာကိုကွက်ကွက်ကွင်းကွင်းမြင်နိုင်တယ်လို့တင်ကိုယ်တိုင်ကလည်းဘဝမှာအောင်မြင်ခြင်းနဲ့သူတယောက်ဖြစ်ချင်လာပါလိမ့်မယ်ဒီလိုစာအုပ်မျိုးတွေကတကယ်ကောင်းတဲ့စာအုပ်ကြီးတွေဆိုရင်ဈေးတော်နည်းနည်းကြီးတတ်ပါတယ်ဥပမာဈေးကတော့ 5,000 6,000 လောက်တော့ရှိတတ်ပါတယ်ဒါကလည်းတင်ဖုံးဖေဖြည့်တာလောက်ပဲရှိပါတယ်စာအုပ်အသေးလေးတွေကိုမဆိုလိုပါပိုက်ဆံမတက်နိုင်လို့စာအုပ်အသေးလေးတွေဖတ်ရင်လည်းဖတ်နိုင်ပါတယ်ဒါပေမဲ့တကယ်ကောင်းတာကအပြည့်အစုံရေးထားတဲ့စာအုပ်ကြီးတွေပါနောက်တစ်မျိုးကစိတ်တက်တက်ကြွစေတဲ့စာအုပ်မျိုးတွေပါတက်ကြမ်းလို့တော့အများကခေါ်ကြပါတယ်ဒါပေမဲ့အဲ့ဒီလိုစာအုပ်မျိုးတွေအများကြီးတော့မဖတ်စေချင်ပါဘူးတချို့ကအများကြီးသာဖတ်တာတခုမှလည်းမလိုက်နာဘူးဒီတော့ကိုအကြိုက်ဆုံးစာအုပ်တွေ့တဲ့နေ့အဲ့ဒီစာအုပ်ကိုပဲခဏခဏပြန်ဖတ်ပါအဲ့ဒီထဲကအချက်တွေကိုစရင်ထုတ်ပါပြီးရင်တစ်ချက်ချင်းစီစူးစမ်းပါနောက်တစ်မျိုးကအသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့စာအုပ်မျိုးပါသင်ကဒီဇိုင်နာဖြစ်ချင်ရင်ဒီဇိုင်းနဲ့ပတ်သက်တဲ့စာအုပ်မျိုးပေါ့သင်အသက်မွေးဝမ်းကြောင်းနဲ့ပတ်သက်တဲ့စာအုပ်မျိုးတွေဖတ်ပါနောက်တစ်မျိုးကဘာသာစကားနဲ့ပတ်သက်တဲ့စာအုပ်မျိုးပါကောင်းတော့ရာရာတငယ်ချင်းတွေလမ်းညွှန်တာတွေဝယ်ဖတ်ပါမဝယ်နိုင်ရင်စာကြည့်တိုက်မှာအသင်းဝင်ထားပါကျွန်တော်အင်္ဂလိပ်စာလေးလာတုန်းကတော့စာအုပ်တွေတော်တော်များများဖတ်ခဲ့ပါတယ်ဒါပေမဲ့အခုမေးရင်တော့ကျွန်တော်စာအုပ်နာမည်တွေမမှတ်မိပါဘူးစာကြည့်တိုက်မှာတွေ့သမျှအကုန်ဖတ်ပါတယ်လမ်းဘေးမှာကောင်းတော့ရာရာဝယ်ဖတ်ပါတယ်ဒီတော့အတိအကျတော့လမ်းမညွန်တတ်တော့ပါဘူးကိုယ့်ဘာသာရှာဖွေပြီးဖတ်ဖို့တိုက်တွန်းချင်ပါတယ်အထက်ပါစာအုပ်အမျိုးအစားတွေအပြင်အခြားစိတ်ဝင်စားတဲ့စာအုပ်မျိုးတွေလည်းဖတ်လို့ရပါတယ်အထက်ပါစာအုပ်တွေကတော့လူတိုင်းနဲ့တင့်တော်တဲ့စာအုပ်မျိုးတွေဖြစ်ပါတယ်အားလုံးပဲအခုအချိန်ကစပြီးစိတ်အာဟာရကိုစာဖတ်ခြင်းဖြင့်ဖြည့်ဆွတ်ဖို့တိုက်တွန်းလိုက်ပါတယ်ခုအချိန်ထိဒီစာအုပ်လေးရဲ့ audio အတန်ဖိုင်ကိုနားဆင်ပေးခဲ့သူတူတယောက်ချင်းစီကိုတကယ်ပဲလှိုက်လိုက်လှဲတဲ့နဲ့ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစာအုပ်ရဲ့စာရေးသူဘာသာပြန်စာရေးဆရာမိုးရှင်းရဲ့အထုပ်ပတ်တီကိုလည်းနောက်ဆုံးအနေနဲ့ဆက်လက်မျှဝေပေးတော့ပါမယ်ခင်ဗျာမိုးရှင်း IMT ကို1992ခုနှစ်ပန်းတနော်မြို့ဘော်ဒီ12ရွာကျေးရွာတွင်မွေးဖွားခဲ့သည်2012ခုနှစ်တွင်တင်မောလိုက်ခဲ့ပြီး2014ခုနှစ်တွင်တမောသားဘဝကိုစွန့်ခွာခဲ့သည်2014ခုနှစ်မှစ၍ vlogger digital marketer content writer အဖြစ်အသက်မွေးခဲ့သည်2015ခုနှစ်တွင်အချိန်ပိုင်းအင်္ဂလိပ်စာဆရာအဖြစ်လည်းလုပ်ကိုင်ခဲ့သည်2016ခုနှစ်တွင်သူစိတ်တက်ကြတိုင်းဖတ်ဖို့စာအုပ်ဖြင့်စာပေလောကတည်းသို့စတင်ဝင်ရောက်ခဲ့သည်အဆိုပါစာအုပ်ဖြင့်စာဖတ်သူများ၏အသိအမှတ်ပြုခြင်းခံခဲ့ရပြီးနောက်အင်္ဂလိပ်စကားအများဆုံးပြောတတ်ဖို့စာအုပ်ကို2016ခုနှစ်တွင်ထုတ်ဝေခဲ့သည်2018ခုနှစ်တွင်လက်ဆောင်စာအုပ်ကိုထုတ်ဝေခဲ့ပြီး2018ခုနှစ်တွင်ပထမဆုံးဘာသာပြန်စာအုပ်အဖြစ် Ferrari လမ်းခွဲစာအုပ်ကိုထုတ်ဝေခဲ့သည်2019ခုနှစ်တွင် The One Page Marketing Plan စာအုပ်ကိုဘာသာပြန်ဆိုခဲ့ပြီး2020ခုနှစ်တွင်A River in Darkness စာအုပ်ကိုဘာသာပြန်ဆိုခဲ့သည်ထွက်ရှိပြီးသည်။စာအုပ်6အုပ်လုံး Bestseller စာရင်းဝင်ခဲ့သည်ဟုတ်ကဲ့ပါခင်ဗျအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျ